ဘသူမှမရှိဘူးမမကိုဟမ်လုံးဝမခေါ်ကြဘူးမမရိုးရလဲအိမ်မိုးဝေယဝစားဟိုလိုလို့ဒီလိုလို့ထွက်ညုံကြပြရနဲ့အခန်းထဲဝင်သွားတာပဲအခန်းထဲမှာနေကြတာပဲမမကိုရဲ့အဲ့ဒါတော့မသိဘူးသိချင်အခန်းထဲဝင်ကြည့်မှသိမှာပေါ့အမလေးနောက်ကစကားတန်ပေါ်လာတာနဲ့ကောင်မလေးလမ်းဖြတ်ကကင်ထားတဲ့ဖုံးပါလှုပ်ကြသွားတယ်လှုပ်ပြလိုက်တယ်လို့လွန့်ထွက်သွားတဲ့ဖုံးကိုဂျန်ကအဖမ်းယူထားလိုက်ကဒီဖုံးဘသူ့ဖုံးလဲဟိုဥစ္စာပြောစမ်းအမလေးဂျန်မျက်နှာကိုမကြည့်ဝမှာအော်လိုက်တာနဲ့မိုးချိုးပြစ်တယ်လို့ဖိမ့်ဖိမ့်တုံနေရင်ဂျန်ဒေါသထွက်လာကဖုံးကိုနှံရံနဲ့ပေါက်ခွဲပြစ်လိုက်တယ်ကြောက်ပြနေလိုက်တာဒီကောင်ကနေရှိသည်မကျိန်မောင်းနေဆက်နေတဲ့အတိုင်းပြီးတော့တားမြစ်ထားတာကိုပဲတခုခုမဟုတ်တခုလုပ်တယ်သူအပြင်ကနေပြန်လာပြီးအိမ်ထဲဝင်လိုက်တာနဲ့လေကားကြီးတစ်ဖက်ကမှန်နေရနဲ့ကြွယ်ပြီးတော့ပြောနေတဲ့အတိုင်းကိုကြားလိုက်ရလို့ဖြစ်တယ်ဒီကမှလေလူကနှံ့ကြုတ်ကြုတ်ပင်ရှိရှိအလုံးလုံးနေလေတခြားသူတွေကိုတော်ရုံနဲ့လူရှိမှထွက်လုလာတယ်ဆိုတာသိမတွေ့ရပါတွားမင်းခုထွက်သွားဟုတ်ဒီညမဟုတ်ဘူးဒီအိမ်ကနေခိုးချက်ချင်းထွက်ရှင်ဟေးဘသူမှမရှိဘူးလားတေကုန်ကြပြီလားလာစမ်းနေကိုတိုက်ခန်းတစ်ခုလုံးပွင့်ထွက်သွားလောက်တဲ့အတိုင်းကဟိမ့်နေတယ်။အိမ်မှာအခုခေါ်ထားတဲ့မင်းကလေးညနဲ့သူ့ဝယ်ရဝေးစားလှုပ်ပေးတဲ့နေဝင်းမှာအလှနဲ့ချထွက်လာကြတယ်။ယူကအချန်ထဲကတက်လာတာဖြစ်ကဂျန်ရဲ့ကြောနောက်မှာရက်နေတယ်။ပြီးတော့ကွဲကျင်နေတဲ့ဟန်ဆက်အစားအနာတွေပြန်ကျန်းနေရကိုကြည့်နေစေ။သူ့ပြည့်စည်တွေတွားထုတ်လာခဲ့။တခုမှမကြံစင်နဲ့နော်။ပြီးရင်သူ့ဘာချန်ပြင်းဆွဲထုတ်။လူကိုချန်ပြင်းဆွဲထုတ်ရအောင်။သူကဘာတွေလှုပ်ထားလို့လဲရိုးရဲတန်ကြောင့်ဂျမ်းမျက်နှာတင်းသွားပါတယ်ပြီးတော့ဖြတ်ကနေနှောက်လေကဘာတွေလှုပ်ထားသလဲသိချင်တော့သိရအောင်နေရတယ်အိမ်ပေါ်မှာတသိန်းတွေခေါ်တင်ထားပြီးတော့နေရလဲနေတာတယ်လို့နေငါလည်းနေတာတယ်လို့နေမယ်ဆိုတာမျိုးမရအောင်အဲ့ဒီဟာလေးဘာလှုပ်နေသလဲခမားသိချင်သေးလားရိုးပါမှမပြောနိုင်ပဲကောင်မလေးကိုလမ်းကြည့်လိုက်ပါတယ်ကောင်မလေးကိုအေးသိမ့်ကြီးလို့ခေါ်တင်ကြတယ်ဒီမှာရှိသမျှမိန်းကလေးတွေကိုသူမမရင်းနှီးပါရင်းနှီးခြင်းစိတ်ကိုမရှိခဲ့တာဆိုပုံမှန်ပါလိမ့်မယ်ကိုယ်အတွက်သူစီစဉ်ထားခဲ့တာချွေရန်သင်းမင်းတွေဆိုတဲ့အတိကဘသူ့ကမှမခိုင်းခြင်းစကားဟဟလေးမပြောခြင်းရဲ့အထိအေးတင်ကြီးကိစ္စကိုခိုင်းတဲ့အတိုင်းစူစူတို့ကအပြေးလွှားလုံနေကြတာဂျန်ကတောက်တခါခေါင်းနဲ့ဘယ်ဟိုဖုန်းခေါ်ရမသိပါဟယ်လိုမင်းတန်ကြားချင်လို့ခေါ်တာမဟုတ်ဘူးအခုမင်းရဲ့စပိုင်ကိုမောင်းထုတ်ပြလိုက်ပြီဒီအိမ်ကြောင်ဘာသိချင်တာလဲအခုတိုက်ရိုက်မေးလို့ရပြီမေးစမ်းကိုလူကလေတင်ကလေးကအရန်ကြောက်တဲ့လို့သူ့ကိုတာကြောင်မှကြောင်လေးမေးတာပါဟိတ်ဒေါ်စမ်းကြာနယ်ယိုးရိုးချင်လန်တုတ်သွားပါလေကျက်စီရထမိန်ပြားနဲ့လိမ်ပေါ်ရောင်ဖြောလက်ကလက်ပြတ်ဆွဲတာလေးကိုထပ်ဝစ်ထားတယ်စပင်းတို့နှစ်ဖူးကတိမ့်နိုင်ပြောနောက်မှရိုးရိုးလေးဖြန့်ချထားတာသူမှမျက်ကွန်ကျဲပေမဲ့မို့ချင်းခြိုက်ချင်းမရှိပဲပြေးပြစ်တယ်မြေခုံးအစုံကဇီယောတောင်ပုံမလို့အဖျားနာရီပင်တက်နေလို့နောက်ကိုမြတ်တောင်ဖျားတို့ဆင်းပြီးပြန်လဲကြည့်လိုက်ပုံကကပြဆန်ချင်အောင်လှနေတယ်။ကြည့်နေပြီးမှဂျမ်းမျက်လုံးတခြားလွဲသွားကခမများမနှင်းညနေရတယောက်တည်းပြင်ထွက်သွားပြီးဘာလုပ်နေလဲ။ဒိုးပါသာဘာလုပ်လို့မရဘူးလား။ဘာပြောတယ်။ဂျမ်းရဲ့ဒေါသကြောင့်အိမ်မှာရှိသမျှလူတွေအားလုံးဘယ်စီပြေပုံကြကုန်လဲမသိပါ။အနာကိုရောက်လာတော့ရိုးမျက်နှာလွှဲထားမိကမင်းပါခိုင်းစရာရှိလို့လေ။ဟာလေဘောင်မေးရလေအဲ့ဒီတုန်းကခိုင်းစရာရှိနေတာကိုလားအခုရှိနေရကိုလားခမားကိုတခုခုခိုင်းဖို့အတွက်ကျုပ်ကခမားလာမယ့်အချိန်ကိုငို့တို့ထိုင်ဆောင်နေရတယ်ပေါ့မရှိရင်ငါဘာလုပ်နေနေမင်းလိုက်ပြောမနေနဲ့ပေါ့ဘာအလုပ်နေနေလှုပ်မထားကြလို့ခမားကိုကျုပ်ယူထားတာအဲ့ဒီလိုလမ်းမိုးထားဖို့အတွက်လက်တက်ထားတာခမားဖြစ်ချင်တာဘာမှမဖြစ်ရအောင်ဘာမှလည်းထင်းတယ်လို့လုပ်ခဲ့မရှိဘူးကျုပ်လိုအန်လိုက်တော့အစင်းသိရှိနေရမယ်ကျုပ်ကသွားဆိုရင်ဘယ်ဖြစ်ဖြစ်သွားကျုပ်ခိုင်းတာပါမစို့လို့ခမားအတွက်ကျုပ်ရဲ့စီရင်ချက်တရားခမားကိုအဲ့လိုမောင်းနေဖို့ပဲဒါဖြင့်မမကူတို့လက်ထပ်ထားတာကရောဘသူကလက်ထပ်တာလဲရိုးဆက်ကနေကောင်းခါပြတ်လိုက်ကထားလိုက်ကြမှာသူတို့သိမ့်ပိုက်ပြောဟိုမရောက်တီမရောက်ဘွားနဲ့ထားတာရောအဲ့ဒါဟာဘာညိုးနဲ့လဲခမားကိုညိုးတဲ့အညိုပဲမျက်လုံးချင်းစုံသွားကြပါတယ်ဌာဝန်နဲ့ဖြစ်သွားတယ်ဒေါသကြောင့်သူ့နှုတ်ဖြားကထွက်သက်လေတို့ထိခတ်လာမှမျက်နှချင်းဆိုင်ဘလောက်နီးခဲ့သွားမယ်တတိယရီရိုးကမျက်နှာလွဲပြတယ်။ကျန်ကသူမမိဖြားလေးကနေဖန်းကင်ထားလိုက်ပြောမျက်နှချင်းဆိုင်ပြန်လဲယူကခမားညီမတွေဖြစ်နေတဲ့အတွက်အားလုံးကိုချိန်ချင်တာ။ဒါမဲ့ကျုပ်ဒေါသက
ိမ့်ပိုက်ထားခဲ့တာမိမဆိုတာရှုံစရာတရဝါတွေပဲပြောနေရင်ဘာလို့ဂျင်းနဲ့အားရသွားတယ်မသိပဲနဲ့ခံမဲမဲ့ရဲလိုက်ပြီးတော့သူတို့ကတော့ကျုံနဲ့ထိချင်ညှိချင်ကြတဲ့ပုံပဲခမ ्या ဝါသနာပိုင်တော့မေးကြည့်လေသူတို့ကသူတို့တိမ့်ပိုက်ခံရလို့ကြည်ကွဲနေကြလားဂျင်းနဲ့နေကြလားဆိုတာရုံနှုတ်ခမ်းမဖွင့်ပဲတောက်ခမိကသူကင်ထားတဲ့လက်ကိုပုတ်ချပြလိုက်တယ်ပြော်သူ့ရဲ့မက်ကြီးကိုပါတွန်းချပြလိုက်လို့လေကားပေါ်ပြေးတက်ဖို့ပြန်နေ။ကျန်အားပက်ကနေရိုင်သွားပြီမဲ့လက်ကမြန်ပါတယ်။ငကိုရီကဒေါသမကင်းတဲ့စိတ်ကရိုးဘက်ကဆက်ဆက်ခါဖြစ်သွားတာနဲ့တအားလဲဖက်ပြလိုက်ပြီ။ဘာဖြစ်သွားလဲလှုပ်စမ်းပါ။ခမရကဘာဖြစ်တာလဲ။ကျန်းတော်မင်းကောလွတ်။လေကားထစ်တွေပေါ်မှာရုံးနေပြီမဲ့ထိန်းနေရတယ်။ကျန်းကရိုးရဲ့ခါးလေးကနေတိမ့်ဖက်ထားကလက်ထက်ဘက်ကိုပါကျောနောက်မှာကဲချုပ်ထားလို့သူရင်ွယ်ထဲမှာရင်ချင်းကလည်းအနေထားကနေလုံမြောက်ဖွယ်မမြင်။ဒါပြင်သူမရဲ့နှဖူးပြပြလေးမှာသူ့နှုတ်ခမ်းမထီတည်းကက်လက်ကျုပ်ကိုယ်စုံမိမတွေထီချင်လွန်လို့အိမ်ရီတောင်မဆောင်နိုင်ကြဘူး။အဲ့ဒီထဲမှာခမားရဲ့သွေးစိမ့်ညင်အမတွေလည်းပါတယ်။ဖသူရီဘလို့ဖြစ်နေနေအဲ့ဒီထဲမှာငါမပါဘူး။ဖဲလွတ်စမ်း။မင်းပြောတော့မိမတွေကိုယုံနေဆို။ဘာလို့ငါ့ကိုထီနေရလဲ။ခမားကတော့ထီတာမကြိုက်ဘူးမို့လား။ခမားမကြိုက်တာကိုလှုပ်ချက်နာနောက်တစ်ခါလူကိုရွှန်တယ်လို့ရှာတယ်လို့လာမလို့နဲ့ခမ ्या ဘဝပြတ်သွားလိမ့်မယ်ပြတ်နေပြီးသားပါမင်းကြောင့်လေမင်းကငါစားတွေ့ရကြရမင်းပေးရဲ့ဒုက္ခနဲ့ငါဘဝပြတ်ခဲ့ရတာအဲ့ဒီနောက်ပိုင်းမှာဖေကြီးရဲ့ခရူးဆိုင်ဆောက်ရှောက်မှုတွေတော်ဝင်ဆိုင်အရဲ့တမင်းအငယ်ဆုံးဆိုတဲ့လုံခြုံတဲ့အရေးတွေဘာမှငါမှမရှိတော့ရိုးမျက်ရည်တွေဝေးလေပြေးသိနေလေမချီတီပြောနေတဲ့စကားတန်လေးတွေလည်းတုံ့ရင်နေတယ်ဒါပေမဲ့ဂျန်ရဲ့မျက်နှာမှာနူးညံ့မှုဆိုတာရှိမလာခဲ့ပါဟုတ်လားအဲ့ဒီတော့ခမ ्या အသက်20လောက်ထင်တယ်အဲ့ဒီချိန်မှာသူမအသက်18နှစ်ပဲရှိပါသေးတယ်ဒီသမီးကိုပဲရွှေလိုဥထားတယ်လို့တွေ့လို့စကားတွေကြောင့်သာဖေကြီးကတာဝန်တရက်ဖြစ်ပေးခဲ့လိုက်တာဖြစ်ပါတယ်တာဝန်ကြီးပေမဲ့သူမအဲ့ဒီနေရာလို့သာအတိတ်ဆောင်မဖြစ်ခဲ့ဘူးဆိုရင်တော့ဘာပြဿနာမှဖြစ်လာဖို့မရှိပါဒါပြင်ဖေကြီးကိုယ်တိုင်ကသူလွဲအပ်ထားခဲ့တဲ့လူယုံတွေအပေါ်စိတ်ချနေခဲ့တဲ့ဖြစ်ရာဟုတ်တယ်မို့လားဒေါ်ကြနဲ့ရောခမ ्या အသက်20လောက်ကြာမှာအရေးမဲ့ခဲ့ရတာအေးအရေးမဲ့တယ်လို့ဖြစ်ရတာပါကျုပ်ကလူမမဲ့အရွယ်ကလေးကမိဘအမီးနဲ့ရှိုးတက်နေတာဒီတိုင်းကြည့်နေရတဲ့ကောင်မိဘမဲ့အိမ်ယာမဲ့ဖြစ်လာခဲ့ရတာငါးနှစ်တော့အရွယ်တွေကယူသူမျက်နှာကိုကြည့်ရင်လည်းညင်သက်သွားပါတယ်မိဘမဲ့လေးမန်းတီးခဲ့ပြီမဲ့ဟမ်ခမ ्या ဖေဆိုတဲ့ပုဂ္ဂိုလ်ဟာဖေရင်းမှမဟုတ်တာမိန်းကလေးနဲ့မတန်တာတွေခိုင်းမတန်တဲ့အပြစ်တွေပေးရပါအဲ့နေရာကျုပ်ပြန်ထည့်ပေးလိုက်လို့သားခမားဖေနောက်ထက်10နှစ်လောက်ရက်တည်နေနိုင်တာမောရီနာခုလောက်ဆိုခွက်ဆွဲတောင်းစားနေရပြီမင်းခမားလည်းတောင်းစားသမီးပေါ်မရိုင်းလာကြည်လားမင်းဖဲစမ်းငါ့ကိုလွတ်ရင်းရင်းနေစမ်းပါအဲ့လူတွေသားသူတို့နဲ့စားချုပ်နဲ့သူတို့ရဲ့လက်မှတ်ပါစားရွက်စားရမ်းတွေကိုပြန်မရသွားခဲ့ရင်ခမားတီထက်အဖြစ်ဆုံးနေပြီဒါပေမဲ့စေတနာရှင်လုံးလို့ကျုပ်ကကူညီလိုက်တာမဟုတ်ဘူးမတရားခံရတဲ့လူတွေဘက်ကမခံရနိုင်လို့အဲ့အရာတွေငါသိခဲ့တာမဟုတ်ဘူးမိဘစီးပွားရှာတယ်တာသမီးကတက်နိုင်တဲ့ဘက်ကဝင်ကူပေးတယ်ဒါကြောင့်ဖေးခိုင်းတဲ့အတိုင်းလုပ်ခဲ့တာမင်းကငါထက်အသက်အများကြီးငယ်တယ်မတက်မရတွေတွေးပြီးဆက်ဆက်ဆူဆူဝင်ပါခဲ့တာမင်းကြောင့်ငါစိတ်ဆင်းရဲခဲ့ရတာတွေပဲဒါဆိုခုပို့ဆိုးပြီလို့မှတ်လိုက်တော့မှတ်ပါတယ်မင်းလောက်ရက်ကိုတခါခံစားလိုက်ကြရမင်းစိတ်တက်ဘလောက်ကြမ်းတမ်းနှိမ့်ချတယ်ဆိုတာငါသိတယ်မင်းပြောသလိုပဲငါရုံမထွက်နိုင်ပါဘူးကြိုက်တယ်လို့နှိမ့်ဆက်လို့ရတယ်ဟမ်ဒါပေမဲ့ချွင်းချက်ရှိရယ်ကျုပ်ဘက်ကတော့မရှိဘူးခမားလိုချင်တာဘာမှမပေးဘူးပြစ်ချင်တာမန်တမ ्या ကအားလုံးပြတ်ရမယ်အမြဲတမ်းမင်းမနိုင်ပါဘူးငါကလေငါဘက်ကပေးဆက်ဖို့ပြင်ဆင်ထားပေမဲ့အတိုင်းတာရှိတယ်ကျုပ်ကခမားစီကဘလောက်ပေးနိုင်တယ်လဲခံမန်းနေတာမဟုတ်ဘူးဒေါ်ကြနယ်ယူကျုပ်လိုချင်တဲ့လောက်ရအောင်ပြန်ယူမယ်အတိုင်းတာဆိုတာကျုပ်ရဲ့ကျေနပ်မှုပေါ်မှာပဲစိန်ခေါ်တဲ့မြတ်ဝန်းတို့စုံစည်းမိပြန်တယ်တယောက်ကိုတယောက်ဖတ်တွေ့ထားကြပေမဲ့နာကြီးမုံတီးတဲ့မြတ်ဝန်းတို့ဟာအပြိုင်ဆူးလက်နေကြလေဘာဖြစ်လို့လဲဟိုလေတတိစားနေကြပဇွန်တန်မြာချင်းဆက်မလောက်ရသေးလို့မမရဲ့တတိကရေချိုးနေပြီမိဖို့ကြောင့်ထဲမှာမင်းလေးတွေခေါင်းမီးတောက်အောင်ပူလောင်နေကြတာနေဝင်းတို့တော့မတွေ့ပါသူ့ဝေယဝစ္စာတွေကိုနေဝင်းလုံနေကြမလားကိုနေဝဲကဖျားနေတာနေရရှိပြီမမအဲ့ဒါကြောင့်ကျမတို့ပဲလှုပ်ပေးရတာပဇုံရှိတယ်ဆိုပြောလေအခုထုတ်ကြည့်လိုက်တော့မှထုတ်တာနောက်ကျပြီတအားခဲနေတော့ဘာမှလုံးမရတော့ဘူး
သူကတခြားဘာမှမစားဘူးလားဟိုကျုပ်ဘာစားတယ်လဲဆိုတာကျုပ်ကိုမေးလို့ရတယ်ပြောပြောဆူဆူနဲ့တခြားကောင်မလေးကိုငဲ့ကြည့်လို့သွားကြဆူဆူတို့ကောင်လေးတွေငုံပြီးတော့ချက်ချင်းထွက်ခွာသွားတယ်ယူကဘာမှမပြောတော့ဘဲဘေးစင်ပေါ်မှာတင်ထားတဲ့ပစွန်နဲ့တခြားအသားဘူးတွေစီသွားကကြက်သားပဲလောလောဆယ်ကြော်လို့ရမှာလုပ်ပေးရမလားမကြိုက်ဘူးမင်းနေ့တိုင်းပစွန်ပဲစားနေရလားဟာလေတီးစင်လို့မေးရလားရွဲရလားနှစ်ခုစလုံးပဲရိုးမျက်နှာလေးတင်းနေတာကိုသုံးချိုးတစ်ချိုးလောက်ပဲမြင်နေရကအဖြူရောင်စကက်ရှည်ကက်ကက်လေးနဲ့တီရှပ်ဖြူအနေစင်ကြားလေးဝတ်ထားတယ်ကိုဟန်ကရိုးတဲမျက်လုံးပြန်လှဲဖို့မေ့နေတဲ့အထိဆွဲဆောင်နေတယ်သူမကိုကြည့်လိုက်မိတိုင်းသူဒီလိုပြည့်ရခြင်းကိုစိတ်တူမိပါတယ်ကိုကူကမချိတ်မရဲဖြစ်လဲကြိတ်လို့စုတ်တမ်းမိတာလေအချိန်ချင်းကောင်းတယ်နှစ်ခုစလုံးပဲဆိုတော့ပြောရတာပူလွယ်သွားပြီနောက်နေ့အစပြီးမသိတာတွေရှိလာရင်တော့ကျုပ်ကိုမေးရွဲချင်ရင်ကျုံမျက်နှာကြည့်ပြီးရွဲလိုက်ကျုံရဲ့ဝေယဝဆအားလုံးခမားပဲလှုပ်ပေးရမယ်လှုပ်ပေးရမယ်ဆိုတာလှုပ်ပေးရမယ်လူကအစီအစဉ်ပေးရတာပဲအဲ့ဒီတော့ငါအစီအစဉ်တဲ့အတိုင်းချက်ပြုတ်တာကိုမင်းစားရမယ်ငါထုတ်ပေးတဲ့ဝဆပဲဝတ်ရမယ်အဲ့ဒါတော့မင်းသိမှာပါမလိုပါဘူးခမားကျုပ်ခိုင်းတာကိုပဲလှုပ်ကျုပ်ကိုခိုင်းဖို့မလိုဘူးဒါဆိုခုလိုမျိုးမင်းစားချင်တာမှလာခိုင်းပါလားသမင်းစပွဲမှာငုတ်တုတ်ထိုင်ပြီးတော့ချက်ပြုတ်ပြီးရဲ့အထိစောင့်နေပါလားဂျမ်းဖာဖြေရမှမသိယူကမလဲပဲပြောနေရကနေပခုံးစုမှာမေးဖြားလေးကတ်သွားတဲ့အထိလှဲ့ကြည့်တယ်အဲဒီခါကော်နက်တဲ့မျက်တောင်တို့ရဲ့ညှို့ငင်ခြင်းဟာသူ့ရင်ထဲကိုဘလို့ဖြစ်သွားစေတယ်မသိပါဂျမ်းမျက်နှာလွဲပြင်းရင်လည်းသမင်းတွေတက်မိပင်တဲ့ရှာမိနေမကြိုက်ရင်မင်းသဘောပဲခမားပါအောင်မကြည်နဲ့ပြီးတော့စောင့်အောင်လုပ်နေရလဲဘာလဲကြည့်မိပြီမှာပြောပြလိုက်ချင်တဲ့စကားတွေကိုပြန်မြို့ချရတယ်။စိတ်ရှိလက်ရှိပြောလိုက်ရရင်လည်းမကောင်းနေရတကမိမမပီတာစမ်းပါနဲ့။ကောက်တာကွေးတာစောင်းအောင်တာတွေကြုံမကြိုက်ဘူး။မင်းအရန်ကိုရန်လိုပါလားကျန်။ဟုတ်တယ်။ကျုပ်ကအဲ့လူလူပဲ။ဒါကြောင့်မိတ်ဆွေထားတာလဲဝါသနာမပေါ့ဘူး။ကောင်းပါလေ။မင်းလည်းရန်လိုငါလည်းဒီလိုပဲပေါ့။မကျေနပ်တာကိုပြောရရင်တော့ဘာမှကိုမကျေနပ်တာ။ကျန်ကမျက်မှောက်ကုန်းနဲ့စိုက်ကြည့်ပါရဲ့။မင်းရဲ့လူနေမှာတော့ငါဘာလို့လို့မင်းကိုရွဲတယ်ကြီးထင်မှာပဲရွဲတယ်လို့ထင်စရာမရှိအောင်ခမားနေရမယ်ကျုံမျက်စိချင်းနားထဲမှာခမားကြောင့်ရှုပ်ရှုပ်ရှက်ရှက်တွေဖြစ်လာရင်ကျုပ်ရဆွေမှာမိမမို့အခွင့်ရေးပေးခဲ့တယ်ဆိုတာမရှိဘူးသိတယ်လို့ထပ်ပြောလိုက်ချင်တယ်ဒါပေမဲ့ကျန်းဆိုတဲ့ယောက်ျားဒီနေ့ဘယ်လိုပုဂ္ဂိုလ်မျိုးဖြစ်နေပါစေစိတ်ဆက်တလောက်နေရတကမှမရင်ကျက်သေးဘူးဆိုတာသိတာနေတယ်မိဘအုပ်ထိန်မှုနဲ့နှီးဆက်စွာမကြည်ပြင်းခဲ့ရခြင်းသောတာကြီးတက်ချင်းဖြင့်ငယ်စဉ်ကလေးအဆုံးရောက်အယူတည်တတ်ခဲ့တဲ့ဇယိုက်တဘာဝကြောင့်ထင်ပါတယ်။ဘာမဆိုတယူတန်ပြောတယူတန်အဆုံးဖြတ်ပြီးတော့နောင်တရရဲဆိုတာလည်းမရှိပါ။ဘာအောင်မှလည်းဂီယူမဆိုင်တတ်တဲ့အဲ့ဒီယောက်ျားဟာလူကြီးမင်းပဲဖြစ်နေတယ်။ရိုးရဲ့မျက်လုံးထဲမှာဂျန်ဟာတခြားပုံစံတစ်မျိုးနဲ့ပေါ်လာတယ်လို့ဘာရဲ့မဟုတ်ပဲသူ့ကိုယူလဲကြည့်လိုက်မိတာပါ။သူပြောလိုက်တဲ့စကားကြောင့်ငင်းခုန်ဖို့ဖြစ်ဖို့လှဲ့လာတဲ့အထင်ကဂျန်ကလည်းကြည့်တယ်ဒါပေမဲ့ရိုးရဲ့မျက်လုံးတွေကရန်လုံနေခြင်းမဟုတ်ပဲတစုံတရာပြောတော့မလို့လို့ကြည်လင်နေသည်ဖြစ်ရာဘာလဲကျန်ရုတ်တဲ့မျက်နှာဘလူထားမှမသိတယ်လို့ကြည်ဖြစ်သွားတယ်ပြီးတော့ပြိုင်တူမျက်နှာလွှဲမိရဲ့ဘာလဲဒီမိမကျန်စိတ်တူသားကစပွဲခုံကိုတုံငနဲ့ထုလိုက်ပြီးပစုံမဲစားကျင်တယ်ညံ့ညံ့လှုပ်ပြီး10မိနစ်အတွင်းပြောလိုက်ပြီးဆိုထွက်လာတဲ့အခြေစရာက10မိနစ်ရိုးတော်သားထွက်သွားတယ်အဲ့ဒီချိန်တဲဦးပေါ်တင်ထားတဲ့ဟင်းမွေတဲ့ဇုံကြီးကရှိုးချသွားလို့ဟာ sorry hey ကာသိန်းလိုက်မှာအတန်ပူထွက်သွားကရိုးလဲပင်လေးကုတ်ပါတယ်ပြောမရွယ်ပဲဂျန်းကိုလဲကြည့်မိပြန်ကမျက်ဝန်းတို့ရဲ့နောက်ထပ်ဆုံရက်တစ်ခုဟာဘာကိစ္စနဲ့လဲတတိလူကြီးမင်းနဲ့တွေ့ကျင်လို့တတိကိုတွေ့တဲ့တိုင်းတွေ့လို့မရဘူး appointment ယူထားရတာရှိလားရောက်လာတဲ့လူကြီးတော့ခံသွားတယ်နောက်မှလည်းကိုလူတွေရှိနေသည်မို့မျက်နှာကြီးလည်းနီနေလျက် appointment ယူထားရအောင်မင်းတို့တတိရဲ့ဖုန်းနံပါတ်မှာကြုတ်တူမသိတာတွေးဆောင်မှုသူလက်ခံသင့်တဲ့လူတွေဆိုရင်တော့သိကြပါတယ်။ဩကျုပ်တို့ကတော့လက်မခံသင့်တဲ့လူတွေပေါ့။လူချင်းမင်းကွန်တိုစားလို့ရေးစီမံကိန်းရှိမှာကားတွေကြက်နေကဂျန်တို့တွေ့ချင်နေတဲ့လူတွေကလည်းအားလုံးအရေးကြီးနေကြတာပဲဖြစ်ကငါ့ကတော့လူချင်းမင်းတွေ့မှာပါ။သူနဲ့အလုပ်ကိစ္စအရေးကြီးတဲ့အပိုင်းတွေပြောဖို့ရှိတယ်။ဒါဆိုကျမတို့လည်းရှိတာပဲလေ။ကျုပ်တို့ကဂျူပွိုင်းအတွက်လာတာနော်။အားပေးမဲ့ကက်စတမာတွေအနှံ့ရဝစ်စုံနေတဲ့မျက်နှာဖြူဖြူလူရဲတွေကသူ့ထက်ကတွေးခွင့်တောင်းနေသူတွေကြောင့်ဆေးရှုပ်တဲ့မျက်နှာတွေမှာအနီရောင်တန်းနေခဲ့လေ
တစုံတရာကိုဖုံးဆက်ကြတယ်။အဲ့ဒီခါဂျန်ရောက်လာတော့မယ်လို့စကားတန်နေအနှဲငယ်တိတ်သွားတယ်။ဒါပေမဲ့အတွင်းကနေပဲထွက်လာတာဖြစ်ကသူတို့မျောလိနေတဲ့လူချင်းမဲမဟုတ်ပဲမိုးချိန်ဖြစ်နေခဲ့လေ။တထရအပြင်ရောက်နေပါတယ်။သူပြန်လာမှပြောနေတော့ဖုံးဝင်လာလို့ထုတ်ကြည့်လိုက်ကဟုတ်အမင်းရှိပါတထေ။ဗျာဖုံးကရင်မိုးချိန်လောလောဆယ်ဆယ်ဖြစ်သွားကကားပါကင်ရှိရလမ်းကြည့်တယ်။ဟုတ်ကဲ့ပါတထေဟုတ်ကဲ့ပါ။တထေကားဝင်လို့မရဘူးဖြစ်နေတယ်ဗျာ။ကားရီကိုအဝင်ဝမှာဒီလိုရက်ထားလို့မရဘူး။လောက်ပါကျေးဇူးပြုပြီးဟိုနောက်တန်းထဲကိုရွှေ့ပြီးကြပါ။ဘာကင်မှာအဆောက်မထားဘူးမလားမိုးချိန်။ရှင်းပေးပါမယ်တထေကျွန်တော်တေချာစီမံပြီးသားပါ။ကားရီခဏနေနဲ့စုပြုံရောက်လာမယ်မယ်မသိလို့ပါဆရာ။ကျွန်တော်တောင်းမှန်ပါတယ်။တောင်းမှန်တာမလုပ်ချင်ဘူးမင်းပြန်တော့။ယူမှန်နေနေချထားလို့အားလုံးကိုကြားနေရတယ်။ဘာကင်ဆောင်ရဲ့မျက်နှာဇီးရွက်လောက်ငယ်ကျသွားကထပ်ပြီးတောင်းပန်နေတာကိုလည်းမြင်နေရတယ်။ဒါပေမဲ့မိုးချိန်ဟာကြောခိုင်သွားပြီဖြစ်ကဆရာတပည့်တွေဒီပုံတွေကြီးပဲလို့ရေရွတ်မိရဲ့။ပြီးတော့အမှန်ကိုရှော့ကနေချလိုက်ကဒီမှာလူချင်းပဲ။လမ်းခေါ်လိုက်တော့ဂျန်ကလှည့်ကြည့်တယ်။အပြင်မှာဆိုဂျန်လို့မခေါ်မင်းအောင်ဆင်ကျင်ရမယ်။မင်းနဲ့ငါနဲ့မပြောမိဖို့ဆင်ကျင်ရတာလည်းမလွယ်ပါ။ဖားလေ။ဂျန်ကအမှန်ချထားတဲ့ပေးမှလာရက်ကကျမဘာလို့ရမှာလဲ။ထိုင်နေခဲ့ရှင်ပြောတော့ဒီဟိုဝင်မှာမပါပါဘူးအခုပါသွားပြီကြာဒီတိုင်းလဲထွက်သွားတယ်ပြီးတော့မိုးချိန်ကိုတခုခုပြောလိုက်ပြီးရိုးကိုတမင်လိုက်ပြန်လဲကြည့်တယ်ပြီးတော့ဆောင်းလဲစားအဆောက်အုံထဲတန်းဝင်သွားလေမိုးချိန်ဟာကောင်းဝင်ထဲဝင်ထိုင်လိုက်ပြီးလမ်းပေါ်ကိုပြန်ဝိုက်ထွက်တယ်ရိုးဟာအဲ့ခံပွဲသွားမယ်ဝတ်စုံလေးနဲ့လိုက်ခဲ့ဆိုလို့လိုက်ခဲ့ရကသွားတော့ဆိုတော့လေဘယ်သူနဲ့ဖြစ်ဖြစ်ဘယ်ကိုခေါ်ခေါ်ကိုဖြစ်ကိုတွေးမိကရှက်လဲရှက်တယ်မျက်ရည်တွေလည်းရှည်ဝိုင်းလာခဲ့တယ်ညနေစာစီစဉ်ပေးခဲ့ပြီးသူမချန်နဲ့ထွက်ထိုင်မလို့ပါ။ဂျန်ရောက်လာပြောအဲ့ကံပွဲသွားဖို့ရှိကြောင်းနဲ့လိုက်ခဲ့ရမယ်အမိတ်ပါချမှတ်သွားခဲ့တယ်။မမရဲ့အဲ့ကံပွဲသွားမှာတော့လက်လာလေးပြန်လိုက်ပါနော်။ဒေါ်သာတထေးအောင်ဒီတိုင်းဆွဲခေါ်သွားလိမ့်မယ်။မမကိုလိုက်ဖို့မခေါ်ခင်ကဖုံးပြောနေတာကျမကြားလိုက်တယ်။ဇနီးမောင်နဲ့အတူတက်လာမယ်လို့ဟိုဘက်ကမာနေတဲ့ပုံပဲမမရဲ့။အမလီမိကြံရဲ့။နေရတထေးဖုံးပြောနေရကိုအနာသွားတယ်ဟုတ်လား။သွားရပါမလားစုစုရဲ့ငါလုံးလုံးနေတဲ့နေရာတထေးကဖြတ်ထွက်သွားတာပါငါဖြစ်တထေးရဲ့ရေမွေးနဲ့ဝေးကြံခဲ့တာတော့ကြောက်လွန်လို့လက်ဖြားတွေပါအေးတယ်သူတို့ချင်းတွန်းထိုးပြောရင်လည်းရင်ဘက်တွေပါတယ်ဖိနေကြတယ်ယူကသူတို့ခက်တန်းတန်းနေပေမဲ့ယူရဲ့မျက်နှာလေးကိုကြည့်ပြီးတော့သူမလေးတွေကရင်းနှီးဖို့ကြိုးစားနေကြတယ်ကျန်းကိုကြောက်ဖို့လန့်ဖို့ရှိလာပြီဆိုလဲယူစီပြေကက်ချင်တဲ့မျက်နှာလေးကတနာစရာပါတခါတလေသူတို့ချင်းကောင်းချင်းရိုက်ပြောညင်းနေတာကိုကြားရသေးတယ်။လာစားလေသူများတွေထဲနှစ်ဆလောက်ပူပီးထားတယ်ဟာ။နောက်ပြီးတတိယအပြောဆိုးပေမဲ့တခြားဆိုးတဲ့အိမ်ရှင်တွေလိုရိုက်ပုံနှိမ့်ဆက်နေရမှာမဟုတ်တာ။ငါတို့ဘာသာကြည့်နေရတော့မှာပဲ။ငါလည်းတတိကားတန်ကြိုင်းတီးထွက်ချင်တယ်လို့အိမ်သာတက်ချင်တယ်လို့တကယ်ပါပဲဟဲ့။လူနဲ့ဒေါသတခြားစီပဲ။တိတ်တိတ်ဆိတ်ဆိတ်ဝေဖန်နေကြသေးရဲ့။ဒါပြန်ရိုးနေတာအဆင်ပြေသွားကြရင်ကျန်းရဲ့ဒေါသတွေလျှော့ပါသွားမလားလို့မျောလင်းနေကြတာလားရှိကအခုလိုအတူတွဲထွက်ကြမဲ့အရေးကြုံလာတာနဲ့အားတက်တရော်ဖြစ်နေတတ်ပါတယ်ညနေပိုင်းဆိုတော့ evening drag ကိုတိချရွေးဝရပါတယ်ရိုးဝမဲ့ပေးတာရောင်ဝတ်စုံကိုမြင်တာနဲ့ပန်းတွေရှာပေးကြစတိုးတွေရင်ထိုးတွေရွေးပေးကြနဲ့ရိုးတီပုံစံဖြစ်လာခဲ့ရတယ်အခုတော့သူမရဲ့ဝတ်စုံနဲ့ make up နှုတ်ခမ်းနေတွေကကျန်းဘယ်လိုလွတ်လွတ်သွားရဖို့လားသူပါပါမပါပါကိုနဲ့တိတိမတိတိလူကြီးမရခိုင်းတာပါဆိုပြီးကြာလူကြခင်မျက်ရည်တွေကိုထိန်းချုပ်ကြည့်ခွင်းနေရင်လည်းရိုးကိုလေးတောင်းမဲ့သွားပါတယ်။ဂျမ်းပါလို့ဒီလိုလွတ်လိုက်တာလဲဆိုတာသူမှတွေးမိလိုက်ပါပြီ။ဒါခလဲစားခြေခံတစ်ခုပဲလား။ပထမဆုံးခေါ်ထုတ်သွားတော့စိန်ဆိုင်ကနေအချုပ်ထဲပို့ခဲ့တဲ့နောက်တစ်ခါကိစ္စရှိလို့ဆိုပြီးကားပေါ်မှာပဲစကားများကြတာလမ်းမှာဒီတိုင်းချထားခဲ့တယ်။နောက်တစ်ခါစားတော့ဆိုင်မှာစားစရာတွေမှထားပြီးမှဖုံးပြောင်းနေထားထွက်ခဲ့တယ်။သူမမှာပက်ဆန်ဆိုလို့တပြားတစ်ချက်မှမပါရယ်။ပလဲလက်ကင်အေးလေးတစ်လုံးပဲပါကဖုံးလဲပါမသွား။တကယ်တော့သူကျွမ်းကျင်နေတယ်ပဲ။သူ့အတိုင်းဝိုင်းတွေထဲမှာကြိုတင်ချိတ်ဆက်ထားပြီးမှသာရိုးကိုအသာလေးချပြီးနေရုပ်တရုပ်လိုအကွက်ရွှေ့သွားခဲ့တယ်။ဒီတစ်ခါပလုပညာပေးနည်းလဲ။ရိုးရင်တွေခုန်လာခဲ့တယ်။အမိန်တိုင်းရှိပါစေတော့လို့စိတ်ကိုတုံတုံချပြီးမှရေကုန်တန်တွေပြန်လာခဲ့တယ်။မိုးချင်းကိုလမ်းကြည့်ရောကားကိုဖြူဆိုင်မောင်းနေရလား။မျက်နှာကိုကတံပဲဆက်ရုပ်လို့တမင်လှုပ်ထားတာလားမသိပါ။ဒါပေမဲ့ဘယ်ကိုသွားခိုင်းလိုက်တာလဲ။ရွှေတောင်ကြားကတထေးမိတ်ဆွေရဲ့မွေးနေ့ပါ။
तू मबा बे जमा जी बे तुआ खाई लाइ डाला हो दे अमा साउ नि बा तथिया मी आउ ला मे लो ब्यो लाइ पारे अमा साउ नि बा सोरे जगा गा नारे मा अजे मी ही तुआ दलो बे गै मन भू रे सा तंग गे लो तू मा गाउ ने मा तरी बे खान ला तान ने मी ला गे रे ते रे मोला ने मु आ आमा खै मया उ नो हो बक गा अमु बे लाइ डा थे ने हे दी मा नौ दा दका सों मी नो ngao u sia kho bo sin sa da no nge jun ji lo kho lai no phaya lo le thu nai ya me de a chou de ya mai ma de su ye chan dan yai pya de zaga tan ni ya na de ma le le set set ji su nya na de lo be di de kha ba lo a phit so ne nei set ma le jai de lo si sian ma lo a shong pe tha de lu o ma min ye sat la ji la yin ne ma nit ni de wan de bi me su nit ni de wedana mya yi ko cha kwe me pe nai aw ma na ne tin khan ni mi de मेन लौ सा मा लो सिन ख बी बी बे येई सा रो को म्यत्ताव शी रो ने पौख तैं सी लो अता वा वा शु लाइ दे हो दे चैन आ ले लु चैन सो रे गां ले को गा बे ले ठाव छ ब्यो फान खान गे रा आई डों आ रे या गा मा त्वा बी ला लो ट्वी गे मी या बे ने ने गे मा गे बी सो रा दा अफी बे जा नय यो मेन ले जा मा म न्वै जा मा ने जाय सांग द लो गा गा मति मता खों लो थु ये त्वा बा रे ने या हा श्वे डां जा लन ट्वै दे याउ नि बी फ्य का ရောင်းနေကမှအကားအလေဘာဖြစ်လို့လဲဟင်မသိဘူးစဉ်းကြည့်လိုက်အောင်မယ်မိုးချိန်ကအောင်စင်းသွားပြီးမှပြန်လဲလို့ရိုးငုံကြည့်ဟာဒီထံမဲမကြချန်လကတော့ဟိုဘက်နာမှာဝင်သွားလိုက်ပါလားရိုးကောင်းခါမိပြီးမှဘာပဲဖြစ်ဖြစ်သူမှသွားရမယ်လမ်းပဲမို့တကားဖွင့်လို့ဆင်းလိုက်ပါတယ်ချန်ရှိမိတိုင်လေးရဲ့လင်းအားကမများပါပဲမိတိုင်အောင်ရောက်နေတဲ့ကားအတွက်တော့လုံလောက်တဲ့အလင်းအောင်ပဲရှိတယ်ရှင်လိုက်ဖို့မလားကျွန်တော်မိုးချိန်ရုတ်တရက်အတန်မထွက်ဘဲနဲ့တိတ်သွားတယ်။အစတော့တော့မိုးချိန်ရတယ်။သူမကိုစကားပြောတာခက်တီတီခက်ကြောကြောပါ။အခုတလောလေးကြမှာမကြလို့ခေါ်ကကျွန်တော်ရီဘာရီဖြစ်သွားတာဖြစ်တယ်။ဘယ်သူမှမပါဘဲနဲ့တော့ကိုနဲ့မသိတဲ့လူတွေတဲ့ဝင်မသွားချင်ဘူး။သူလိုက်လာမှဆိုရင်တော့ဒီရပဲစောင့်တော့မယ်။မိုးချိန်ကနိုင်ကြည့်ပါကောင်းနေတယ်။ပြီးတော့ဘောနက်ကိုဖွင့်တော့ကားပါဖြစ်တယ်လေရှာဖွေနေခဲ့စဉ်ရွာတော့ကြိတ်ပြောဖျားတာနေစေပြောလိုက်ပါကူမိုးချိန်ဒီကနေပဲသူ့ကိုစောင့်နေခဲ့ကြအောင်ဖုံးချသွားပြီခက်တီတီမျက်နှာနဲ့ဖုံးကိုပြားလို့အိတ်ထဲပြန်ထည့်လိုက်တယ်ကြံသူမကိုအထည်လိုက်ပို့ဖို့မခိုင်းခဲ့တာတော့တည်ချသွားလို့စိတ်ချမ်းသာသွားခဲ့တယ်ဒါပေမဲ့အချိန်ဟာဘလောက်မှမကြာလိုက်ဘူးထင်တယ်အနာဖြတ်သွားတဲ့အနဲ့ရောင်ဘာဂျေရိုဟာခြံအဝမှာပဲတူတူတက်ရက်သွားခဲ့ပြီးအထည်ကနေပွဲတက်အဝတ်စားတော့နဲ့ထွက်လာကြတယ်ခေးဆန်ဆန်အမျိုးသမီး၃ယောက်ပြီးတော့နောက်က၅ယောက်၆ယောက်လောက်ထပ်ပါလာသေးတယ်။သူမတို့နဲ့ကားရရလင်များစုံတွေတည်းပူပေါင်းကဒီဘက်ကိုလှမ်းကြည့်ပြီးတခုခုပြောနေကြတာ။ကိုနောက်ကိုပြန်လဲကြည့်မြင်ရင်လည်းကိုပြင်တခြားဘသူမှရှေ့မနေတာကိုသိလိုက်ရကရိုးချက်သည်ဖြန်းကနေထထွားတယ်။အန်ဒီရဲ့ဆိုတဲ့အငွေးသက်ကလူကိုတနည်းအားထွက်ပြေးဖို့တွန်းထိုးလုံးစော်နေသည်နဲ့ဟုတ်တယ်သူပဲ။ကြည်စမ်းဟဲ့ဒီလောက်လလပပလေးနဲ့များသူများယောက်ျားကမှဒီမှာညီအတွက်ဒီလောက်တောင်ရှားသလားဟင်ဟဲ့နေမျက်နှာပြောင်းလာကြည်လားအမကဘာတွေပြောနေရလဲရှေလူမနေပြီနော်ဘောင်မအမလည်းဒီမှာနင်းဖုန်းကိုလဲပြလိုက်တယ်ခဏပဲမြင်လိုက်ရပေမဲ့ရိုးသိလိုက်ပါတယ်ပက်ဆက်မပါပဲစားတော့ပွဲချင်းနဲ့ကြံခဲ့စဉ်သူမကလာကူညီပေးခဲ့တဲ့ဂျမ်းရဲ့မိတ်ဆွေဆိုတာလူအာမနာပါနဲ့ကျွန်တော်ကမကြံရွယ်ရိုးကိုသိပါတယ်အဲ့ဒါငါးယောက်သားငါကသူ့မိမနင်းကတော့အဲ့ဒါကိုစနိုက်ကြော်မလို့အင်တာနက်မှာခေါ်တဲ့အေးရယ်ပညာပေးပလိုက်ဒီမှာဘသူမှမရှိဘူးတယောက်ကမြောက်ပေးလိုက်တာနဲ့မိမတွေရိုးပူညက်ဝိုင်းအောင်လိုက်ကြတယ်နင်းရများငါချက်ရှိသည့်ငါလင်ကိုလာချောင်းနေရတယ်လို့ဒီလောက်တောင်ကဲဟာပါးကိုလဲရိုက်ချလိုက်ပါတယ်ရိုးရှောင်လိုက်ပြီးမဲ့လက်ဖြားစာမိသွားတဲ့လက်တိုင်းမှာနှာကျင်သွားခဲ့တယ်ပြီးတော့သူမကိုဆွဲလဲရိုက်နှက်ချက်တွေစတိုက်အာမတခုံးမှမငြင်းမှုကြည့်စမ်းဟဲ့နေအားနေသလားကောင်မရိုက်ပါကျေနပ်အောင်ရိုက်ကြပါကျမဒီမှာပဲတခါတည်းသိပြစေရိုးနာခြင်းမှုကိုမခံစားနိုင်တော့ပါအသားနာတာထဲအသေးသေးကနာတယ်တရမှာထဲအရှက်တိတ်ခါမရှိတော့ခြင်းအတွက်ဆက်လက်မရှင်သန်လို့တော့ပါသူမဒီလိုအော်ဟစ်လိုက်ရင်ရိုက်ချက်တွေရပ်တန့်သွားတယ်အံ့ဩထိတ်လန့်သွားတဲ့မျက်လုံးတွေနဲ့နောက်ဆုတ်သွားကြပြီးနောက်ထပ်လူတွေပြေးလွှားရောက်ရှိလာကြတယ်သူမတို့ဖြောင်းဖြားဆွဲလဲပြီးပြန်ခေါ်သွားကြကမင်းကလေးမင်းလည်းဒီကနေသွားတော့လေရှက်ကဘာလုပ်နေရလဲသွားတော့လေတကယ်ပါပဲအရှက်ကိုမရှိဘူးအိမ်ရှိတိတော်မှာလာချောင်းတာနော်
ဘလို့မိမတွေလည်းမသိပါဘူးယူအဲ့ဒီညမှာပြေးထွက်ခဲ့ပါလေဖျိုးပြဲပြက်စီးနေတဲ့အင်ဂျီကိုဆွဲမိဆွဲရပြုတ်ပြန်ဆွဲတက်လိုက်ရင်ပုံပြတ်နေတဲ့စပင်တွေကိုကိုဘသာဆွဲဖြုတ်ပြက်လိုက်ပါတယ်ဒီထက်ပိုလို့အရှက်တိတ်ခါကြာစင်းဖို့လည်းမရှိတော့ပါဒီလောက်တောင်မှသွေးပြက်ဖွယ်ကောင်တဲ့အဖြစ်ကိုရင်ဆိုင်ခဲ့ရပြီးမှနောက်ထပ်သွေးပြက်ဖွယ်ကိုတွေးပူနေဖို့လည်းတတိမရတော့ပါတော်လောက်ပြီချမ်းငါဒီထက်ပိုပြီးတော့တိမခတ်နိုင်တော့နေနဲ့ငါဒီနေ့နောက်ဆုံးဘလောက်ဒီပြေးနေမိမှမသိပဲခြေစုံရလိုက်တော့ကိုပိုင်အထက်တန်းအကြောင်းတချောင်းရဲ့ရှေ့မှာဖြစ်ကဘယ်နေရာဆိုတာမသိပါလူလဲတုံရင်မောဟိုက်နေပြီဖြစ်ကစပင်တွေဖိုးရုပ်ဖာရဝတ်စုံဖာဖာနဲ့သူမကိုခွေးနှက်ကောင်ကအင်ချန်ဝန်တစ်ခုတည်းကနေလှမ်းဟောင်းနေတယ်ခွေးဟောင်းလုံးလုံးအင်ရှင်ကခွေးချောက်ရင်ထွက်ကြည့်တယ်တခြားအရာလူတဲ့ချို့လည်းတတိထာမိကောင်ကြတယ်အဲ့ဒီနေရာမှာခွာခဲရပြန်တယ်လမ်းမကြီးဘက်ကိုထွက်ခဲရင်လည်းခြေလမ်းမှန်ဖို့ကြိုးစားတယ်သူမဖေးသွားမလဲဖေးလဲအင်ချင်မဲ့ဘဝရောက်ကသူ့ဘက်မှာနေတယ်ဆိုတာကမှဘသူ့ကိုမှအတိမပေးပဲပြောက်ွက်နေခဲ့တယ်။ကိုပေါ်မှာလည်းတန်ဖိုးကြီးရတနာမှမပါခဲ့လို့ဟိုနားတီနာသွားလာဖို့လမ်းစိတ်တောင်သူ့မမှာမရှိပါ။ထိန်းနေရင်လည်းမျက်ရည်တွေပြည့်တက်လာခဲ့တယ်။မျက်ရည်ကျနေတိုင်းလူတွေသတိထားမိပြီးဝိုင်းကြည့်ကြတာမဟုတ်။မျက်နှာကိုငုံလို့ပခုံးစွန်းနဲ့ပုတ်တိုင်ရင်မျက်ရည်ကိုဖြတ်မိတယ်။လမ်းမကြီးပေါ်ရောက်လာတော့လမ်းသွေးတွေထဲမှာထက်ပိုးပြော့လွတ်လပ်လေးတယ်။သူ့မှာကျန်းဆိုတဲ့မျက်နှာကိုဖြောက်ဖြက်ပြစ်ထားလိုက်ရင်ခန္ဓာတတမန်နားလေလာကအားလုံးကိုခေါင်းထဲအထုတ်ဖို့ကြိုးစားနေမိပါတယ်။ပြီးတော့လမ်းဖြတ်ကူပုံမြင်းချားရှိရာကိုတွားရမလား။သူများတွေလိုပဲရောက်တဲ့နေရာကဖြတ်ရမလားစဉ်းစားနေမိတယ်။အဲ့ဒီချိန်အာလူတိုင်းမိပြီထင်ကနားဆုတ်လိုက်မိတယ်။ဒါပေမဲ့သူမလက်ကိုတစုံတစ်ယောက်ကဖမ်းဆွဲထားလိုက်ကနောက်ကတက်ဂျန်။ဟမ်မဲအောက်ကမျက်လုံးတွေနဲ့ပခုံးအောက်ထိရှိကြနေတဲ့သဘင်တွေကိုသိလိုက်ပါတယ်။ရိုးလက်ကိုအတင်းပြန်ရုံးလို့ထွက်ပြေးဖို့ကြိုးစားတယ်။ဂျန်ဟာဆိုင်ကယ်ပေါ်ကနေသူ့မကိုလေးပါလာအောင်ဆောင်ဆွဲပြလိုက်ပြောသူ့ကိုပေါ်ရိုင်းကြသွားလို့အာတေးပြီ။နေနေလွတ်နော်ငါအော်လိုက်မှာလူရုပ်မှာငါပြုတ်ကြတော့မယ်ဂျန်ခုရက်ပေးရက်ပေးပါ။တေးမှာဆိုရင်တော့မတည်အောင်ကင်ထား။ပြောသမျှစကားလုံးတိုင်းဟာဓာသွားရီပြည့်ဝနေတယ်လို့ပဲ။ရိုးသူ့ရင်ခွင်ထဲမှာပူကက်လျက်အသေးအသေးဖတ်ထားရင်းနဲ့မျက်လုံးမဖွင့်ရဲပါဘယ်နေရာတွေကနေဘလူတွေပတ်မောင်းနေတယ်မသိပဲဟင်ကနေဟာကနေအတန်တွေမိုင်ရိုင်းလိုက်တဲ့ဆိုင်ကယ်တလူပြောတန်တွေအဲ့လိုမိုင်ရိုင်းလို့အဲ့ဒီဆိုင်ကယ်တွေတေးချင်းစိုးနဲ့တေးကြတာဒီလိုဟာတွေကြတော့မဖမ်းကြဘူးတေးဖြစ်တဲ့ဆဲရီတိုင်းထွာတန်တွေဂျိန်ဆဲတန်တွေနားထဲမှာတဝီဝီဖြတ်တန်းနေကြပါတယ်ယိုအန်ကျိတ်ထားမိကဆိုင်ကယ်ရက်သွားတော့မျက်လုံးတွေဖွင့်လိုက်တယ်အိမ်ပြန်ရောက်ပြီဆိုတာသိလိုက်လို့သူ့လက်ကိုတွန်းချပြလိုက်ပြီးတော့ခုန်ဆန်းလိုက်ပါတယ်ဒါပေမဲ့မြေပြင်ပေါ်ခြေချမိလို့သူကရိုင်းကနေဖြစ်သွားတယ်။ကိုကုတ်ကိုထိန်းနေရင်လည်းအရမ်းမိုးသမားလို့လဲပြုံမတက်ဖြစ်နေလို့ဟမ်မက်ကိုတစ်ဖက်ကကင်ထားရင်လည်းဂျန်ကလမ်းဆွဲလိုက်တယ်။ဖဲ့စမ်းသူဆွဲလိုက်တဲ့အချိန်တိုင်းရိုးရဲ့လက်တစ်ဖက်မြောက်တက်သွားခဲ့တယ်။မျက်နာဟမ်မက်ဖြိုးလိုက်တာနဲ့ရိုက်ချက်တစ်ချက်ချက်ချင်းရောက်လာမယ်လို့ထင်မှားခဲ့လို့ဂျန်ရဲ့မျက်နာငဲ့ပါသွားတယ်။ပြီးတော့နောက်ထပ်တစ်ချက်အလင်းငှားတွေပဲလား။ဒီလိုရိုက်ရဲလာမယ်မထင်ခဲ့တာကြောင့်လားပါနှစ်ဖက်စလုံးရိုက်ခန့်ထိသွားတာတောင်မှဂျန်တီတိုင်းရက်နေတယ်။ဒါပြင်ဟမ်မက်ကိုဆိုင်ကယ်မှာချိန်လိုက်တယ်။လူရုပ်မှာဂျန်ထံမှာတောက်ခေါက်တန်တစ်ချက်နဲ့တူလက်ပြန်ရိုက်ချဖို့လွှဲလိုက်တဲ့လက်ကနဲတဲ့အရှိန်မဟုတ်ပါ။ဒါပေမဲ့လှုပ်လေရိုက်စမ်းပါဂျန်ရဲ့။နင်းလောက်ရုပ်မှာတော့မရှိဘူး။နင်းလို့လူစိတ်မရှိရဲ့လူမတွေ့ဘူး။လူရုပ်မှာတရိဆိုင်ကောင်းနင်းကိုမုန်းတယ်။တေလောက်အောင်မုန်းတယ်လူရုပ်မှာရိုးသူ့ကိုကြောက်တဲ့စိနည်းနည်းလေးတောင်မရှိတော့ပဲဘလို့ပဲပြန်လဲတုံ့ပြန်ပါစေနောက်ထပ်ဘလို့တန်ခတ်မှုမျိုးကမှလည်းဘယူးမဆိုင်တော့ပဲစိတ်ရှိလက်ရှိထုနဲ့ငိုနေရင်နဲ့မြင်ကွင်းတွေချာချာလဲလာတယ်တကားလာဖွင့်နေအာအသိနေပုံရတဲ့စွစုနဲ့ဒုမနောက်ကရက်ငဲနေကြတဲ့ပုံရိပ်တွေပြီးတော့မီးရောင်တွေရဲ့ထိန်လင်းလာပနေတဲ့တိုက်ကြီးနဲ့တထောင်းမြင်ကွင်းအားလုံးဟာလူတွေကလွန်ပြန့်နေလိုက်တိုက်ကြီးဟာဇာတ်တိုးဖြစ်သွားလိုက်ပြီးတော့မီးရောင်တွေတစ်ဖက်ဖက်ပြောက်ွယ်သွားခဲ့ပြီးအားလုံးမောင်းဒီကြတယ်။သူမတကော်လုံးမြေပေါ်ပုံချမသွားမီဂျန်ကပွေ့ယူလိုက်ပါတယ်။သပင်တို့ဟာမျက်ရည်နဲ့ချွေးတို့ရောလဲမျက်နှာလေးထက်မှာတချို့တဝက်ကဲ့တွယ်နေကြတာ။သူပွေ့ယူလိုက်တော့မော့မော့လေးပါလာတာငြိမ်ငြိမ်သက်သက်ပါ။ကိုနာအော်ဟေတောင်းကျနေတာသူမမဟုတ်တဲ့အတိုင်းသူပါရီရတော့ခုထိနာနေတော့မှာလူလေးမင်းတော်ပြီလေကွာတကောလုံးဇပွဲပေါ်မှာမှောက်နေတာတော့မပလင်းကိုကင်တော့လားဥပ္ပယသူ့လက်ချောင်းတွေကိုဖြေချကပလင်းကိုအမြင့်တစ်ခုပေါ်
လန်းတင်လိုက်ပါတယ်ဒါပေမဲ့ဥပွားကျန်အားသူ့လက်ထက်ဘက်ကိုအားပြုတ်ဆွဲလိုက်လို့ပလင်းကလိုရာမရောက်လိုက်ပဲဇပွဲပေါ်ပြန်ပြုတ်ကြကမြေပြင်နောက်တစ်ဆင့်လှိမ့်စင်သွားခဲ့တယ်ဥပွားကြီးပလင်းကွဲသွားလို့အလက်တကြားငေါကြည့်မိတော့လေကျန်အားသူ့ကိုဆွဲလို့လဲပြုတ်နေတဲ့ကိုထူမှန်ရင်လေဥပွားကျွန်တော်ယူနေပြီလားတကယ်ယူနေပြီလားမင်းမယူပါဘူးလူလေးရယ်မင်းတကယ်လုံးမှာအတအစိတ်တက်နေတာပါမကောင်းတဲ့အတစိတ်ကအားကြီးလိုက်လူကိုလောင်မြိုက်လာတာပဲမသိတဲ့လူကိုတင်ပေးရလွဲတယ်သိနေတဲ့လူကိုတင်ပေးဖို့ခက်တယ်လူလေးကသိရနဲ့ဇွတ်တိုးနေတာကျွန်တော်မပြောဘူးကျွန်တော်ဘာလို့လဲအောင်ပွဲကြီးရနေတာကိုဘာလို့မပြောရလဲဘဘမတည့်ရနေတဲ့ဥပရဲ့လက်ကိုမျက်နှာနဲ့ဆွဲကပ်ထားရင်းဂျန်ကိုနေရယ်သပင်တွေဖျို့ဖျဲပြန့်ကျနေကနှုတ်ခမ်းမွေးစားစားမိုးစိတ်မွေးကျင်းဆွဲငုံစားတဲ့ပုံစံကလူကျန်းကြီးပါဒါပေမဲ့တက်ဆိုင်ဆိုင်ကိုနေတော့ကလေးငယ်တယောက်လိုသူငိုနေတာကိုပျော်ပျော်ကြီးကြည့်နေချင်တာဘဘရယ်ဟမ်ဥပကြီးဂျန်ရဲ့ခေါင်းပေါ်မှာလက်တင်လိုတက်ပြင်းချပါတယ်ပြီးတော့သပင်တွေကိုဖောက်ဖောက်ပုတ်တက်နေရင်အခုသူငိုတယ်လို့မင်းလဲငိုနေရပြီမို့လားဘာဖြစ်လို့ကိုစိတ်ကိုနားလဲဖို့မကြိုးစားပဲအတ္တနဲ့ဖုံးနေရတာလေမင်းတို့မောင်းနေတာမဟုတ်ဘူးလားလူလေးလူတိုင်းဟာကိုအလေးထားမျက်နှိုးတဲ့သူရဲ့ဥပိ္ပခါကိုကြောက်ကြတယ်ကိုမျက်နှိုးတဲ့လူဟာရဲဆက်ဟန်ပြရင်တခြားလူထူရိုက်နေဆက်တာထက်ပိုနာတယ်မဟုတ်ဘူးကျွန်တော်ပိန်မိမအောင်မှမချစ်ဘူးမမျက်နှိုးရဘူးအလူလေးရယ်ဘာပါပဲစဉ်းစားကြည့်ပါဦးမိမတွေရဲ့ရွံ့မှုကောင်တယ်မိမညံမိမညံတွေသူတို့ပဲတက်တာအဲ့ဒီမိမညံကိုအရန်ဆွဲနေတဲ့တစုံတရာကိုဂျမ်းပလုံမှာဖျောက်ဖျက်ဖို့ကြိုးစားမှမဟုတ်ပါသူမုန်းနေတဲ့မိမညံဆိုတဲ့အဲ့ဒီဟာနဲ့ပတ်သက်တဲ့ပုံရိပ်တွေကိုလည်းဘယ်တော့ခါမှမေးပြောင်းနိုင်မယ်မထင်ပါဒါကြောင့်ဥပါကြီးအချိန်ခါကိုစောင့်နေခဲ့ရတယ်လောကရဲ့ဝင်စင်ရဲခံရသူတွေတောင်ကျွချိန်တန်းမှကျွကြရဲ့ညံစွာဖျားရှင်တွေလည်းကျွထိုက်သူတို့သာချွတ်ခဲ့တာဖြစ်ရာသူကဲတော့ပုတုဇဉ်လူသားတူကတခြားလူတယောက်ရဲ့အတုံးလဲတို့ကိုအချိန်မှန်နေရမယ်ဝင်ရောက်ညင်သက်ပြီးဘာမလဲကူပါဘဘဟေးဘဘကကျွန်တော်ပြောတာကြားနေလားကြားပါတယ်လူလေးရယ်ကြားနယ်ရိုးကလူလေးထင်နေတဲ့မိမမျိုးမဟုတ်ဘူးစွာဥပ္ပါကြီးပြောရဲတယ်ဟုတ်တယ်တိတ်ကိုဟုတ်တယ်အဲ့ဒီမိမဘာပြောသွားလဲဘဘသိလားဒေစီဆိုတဲ့မိမပြောချင်တယ်ပြောပြီသူ့ကိုဆဲဆူထုတ်ရိုက်နေတာအဲ့ဒါကို तू ကသူ့ကိုရိုက်ပါအပြစ်ပေးပါနဲ့ပြောနေရင်လည်းတောက်ခောက်ပါတယ်ပြီးတော့ဖန်ခွက်ကိုပါလက်နဲ့ရိုက်ချပြလိုက်လို့ဖန်ခွက်ကဖောင်းကနေကွဲထွက်သွားကကွဲစားတွေဖြင့်လွင့်စင်ထွက်ကုန်တယ်အဲ့ဒါပြောစရာဘာလို့လို့လဲ तू မဟုတ်ပဲနဲ့ဘာလို့ဝင်ခံတာလဲအဲ့ဒါဘာလို့တာလဲလူလေးဥပ္ပါကြီးစိုးရိမ်လာလို့ပြောင်းပြဖို့ကြိုးစားမိပါတယ်ကျန်ဟာသူ့ကိုအကင်မခံတော့ပဲဇပွဲကိုထုတ်ပြလိုက်ပြောခေါင်းကစိုက်ကနေငိုင်ကြသွားတယ်။ကျန်လူလေးဆွဲထူဖို့ကင်လိုက်တော့ကျန်ကလက်ကနေပြီးတော့မျက်နှာမှာမော့မလာပဲ။သူများရိုက်ပုတ်နေတာလဲခံခဲ့သေးတယ်။မဟုတ်တာကိုလည်းဝင့်ခံလို့ဟမ်ရွှဲတာအဲကျွန်တော်ကိုရွှဲတာတော်တော်အကျင့်ကောင်းတဲ့မိမမင်းလည်းအဲ့လိုဖြစ်စေချင်တာပဲမို့လား။အဲ့ဒါတွေမင်းအကွက်ချလှုပ်ကြံတာပဲမင်း။သူတိနေမှာတော့ရှုံးနေတဲ့သူဟာရေနိုင်ပါ့မလားလူလေးရယ်ဟာကျမ်းမျက်နှာကြီးမော့လာပါတယ်ဥပါရသူ့ဘက်ကလားဒီမိမကိုမတန်နာနိုင်တော့ဘဘပဲစဉ်းစားကြည့်ကျွန်တော်မိမလှုပ်နေပြီးတော့သူဟာလူကြီးမင်းရဲ့မိမဖြစ်နေတာနဲ့သူများလှုပ်တာကိုခံစရာလားမင်းဖြစ်စေချင်တဲ့အတိုင်းသူဖြစ်ပေးခဲ့တာပဲမဟုတ်ဘူးကျွန်တော်ကိုသူအိမ်ရှိမှသူပဲဘာတွေကြံ့နေပါတယ်ဘလို့ပဲပုံချင်းချောက်ပါတယ်နဲ့အဲ့လိုတိုင်ခဲ့တာလေလူကျန်းကခံနေတာမဟုတ်လို့လားလုံးဝပဲစွဆွဲခံရပြီဆိုခေါင်းခါရမယ်လူတိုင်းသိတယ်အဲ့မိမငတုံးဖြစ်ရပြန်ပြီငတုံးခုနကပြောတော့မိမညံတွေသုံးနေပါတဲ့ကျန်းရင်ထဲမှာဆွဲခဲ့နေခဲ့တဲ့မိမညံဆိုရင်ရွံ့စရာအဖြစ်တနဲ့လီစဲမှုတွေဘယ်တော့မှပါလျာပြောက်ကွယ်မှာလေ तू ကရွက်နေတာ तू ကြောင့်ကျွန်တော်ပြောရမယ့်အစားငိုချင်နေတယ်လကမိမကျန်းကိုတန်တွေပါလာပြန်တယ်ပြောမျက်နှာမောက်ကြသွားလဲ तू อ่ะကျွန်တော်မုန်းနေတဲ့ဘယ်သူอ่ะချစ်ခိုင်းနေလို့လဲမုန်းတော့ရော तू မုန်းတော့ဘယ်သူอ่ะဂီယူဆိုင်မှာမို့လဲ
Sao tao thả lại bà kèm đi dấu này hả? Sao quay ấy trông khám bù chào. Mẹo không lấy biểu cầu này. Ư bòi gắn khám mì lì đấy. Cái yu mà xài lù đi lào. Cái yu xài mẹo xài nó phần áo để chạy bảo đá này gặp áp dụ này này. Dô dài này lấy mà khám á. Kê, tao xài lại mà xì đồ. Sao xài lại gâu nì bì. Ê đồ lù lì à. Thả thả. Mà bèn chèn lại đi mà về ế lại nó. Lù lì đòi ế à bì mì bì. Hả? Thả. À thế hồi mẹ lù. Hồi như mà ưu. Biolo mà bì đều. Khu mà ế. Biol nè nè lạc của bình lù nài gù. Biu bè chì nè lè. Phá bà. Phá nà nài thú bì lè. Hế? Hế. Ê chèn yào nì ra rô. Tì thả rè quà. Mà bèn chèn nòi nè đi mà về ế lì. À thế mà mê đòi bì mì thả rè. Mê hì chèn mà ưu. Mê chèn lại thả. Nhân nà nè bì. Nhân nà bì là. Hế xù. À ra chào. Phá nà nài lè lù. Ồ. Xem phải nè nè bì hò. Trang xin yên mà yào rì bì hò nè nè. Sao quay khổ mò mò chả tỏa yên lì. Ư bà yì sao quay hù. À yên xin nè mì gà. À mẹ tè mẹ tè mì yào nè. Chè mẹ nà hù tè chè. Hùi tỏa chè. Mẹ tàm phá rù mà lè gà nè phía tỏa ra. Tà thì thả mì lại lù. Lè nè à tà lì tù chì mì bà lì. À rì khả lè mà. Sù sù lạ rè mẹ yì rù chào. Tà bìên chà mì bà lì. Trò rò bìên thả nè à tà mì bà lạ. À chè hà. Mà nè lì nà tì tì ai phun bì lo ăn đẹp chứ gì ở đâu sau này này về cao thế này này cố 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 cho ta thế này mi vậy, tụi má bà đẹp chứ cái lo đi lao động tận nhà luôn gì, ai cho anh cái này, nên đi lao động cho anh này đó là cha nuôi yêu, lưu chỉ mi lo tơ hoa u, sáng chỉ mu, sông phía trái bì má, đi lao cho anh nó đi lưu này này, bà lo đại khai mày, mu ra, chỉ chân lo phía lại, phong mô lấy toái nào mà đi ở cái này mà bia mà thay mu, tụi em bia mà, bà hoa này, tơ sẽ gan đào mà thay mày này nó. Lâu xa lại đôi vị lưỡi khả nị để xem video của cái lên này phía từ lầu cao kẹt nhà thả lại biểu ở vui giáo rồi nè xong là về thay lại bài anh chị sư sư điểm nhà lâu để bố tay nè ấy cho nị hạ gani lưu lệ tha gì á hả tụi mà anh nị nào của cả khen được cả nam mà gần lại baby ấy cái hà này từ đi chỉ thang cái làm một anh chị mi nô là làm mà thay toàn bộ biến sinh nị để chú mi nào này phải ra tạm mi á mama bao lâu nè này mama mà lâu bao này mama ấy mama thua đoàn cho mà rồi đi vì đi mà suy nghĩ cho cái thua trả bỏ em ơi giờ sao lại đã mình lâu bạn này cho mà rồi bạn mi đã suy cho yêu chi à lì chơi mà mình lâu này mà cái này giàu mama ấy anh nghe lấy nhau cả khu mà anh lấy ra mà anh bên này mày à nhau rồi anh lâu này này yoga cả tới đi ba cho mà đi hồi à la già lau già đi anh lâu nhiều này thay hộ đoàn nào mà cha mà không lâu bạn hổ số à ấy cứ xe xe bên này này lấy gì à lá già rồi nãy sao đông già bị thà bị lúc mà xem xóa nay nén này đâu phải lúc đi khen nhà mà lấy sưu lúc xem mà đấy tới thì à cho mà rồi cho mình nay nén này làm hậu bảo nào bị lấy tới thế lúc lúc nhớ gì mà lâu lâu giờ à cho mà rồi bỏ lâu cho mà đấy cho nào bây lúc về đi khen nhà bà mama ở thằng mà đó gì lúc đi ra mà thà là mama ấy mama thuê đoàn rồi cho mà rồi lâu biểu bị chiều sinh nhật đoàn bài đi bỏ lâu biểu bị thuê đoàn nhà mà là mình đã nảy nở của sư chủ ấy, xem mà cao mà vừa lù, cho mọi nét đẹp biểu tỏa mà là, từ mà rồi tỏa ở tỏa mà phía cả, sư à phải, hả? Để thấy chàng tỏa bi mà sư chủ à, sư ye khá là cố, uyên phải trả lại biểu, mà tỏa hoàn này mà mày, cho mà rồi chú ở trại gì về mà hậu bảo, ta thấy à mà mày cứu sai bài ấy, mà mày này ta thấy rồi, cho cái mà quế gì trên à mà mày ấy, hồi đấy, mà mày tu ba rồi nào rồi sai phía trả à mà mày ta thấy lệ tỏa rồi. Tôi yên ổn bây giờ khá bì. Đó rồi. Hả? Mà mà thật đó mẹ. Lưu đeo yếp bà hồ nên ổn bà áo mê nha lê. Ngã dạo nên ổn bà hóa bây giờ mẹ xuyên lê. Cái yếu mà xa nàng bù lưu bà bìa chè mẹ mẹ. Bà lưu lê mà thật bà. Đà mẹ mẹ. Chà nè tù bà chào. Tù rù rì bà tì lù lê. Chà bà lưu lưu xa lê xa ra. Tù mà chà bà tù bù tì nàng lê. Đà chào. Bà sù bìa xem bù rì ngao điều mà huynh xoay vụ xem cái này phải chăng? Ở bên lại đó đông yên lâu bị xe đua chạy, trong bên mẹ khen mà bỏ lại cái gì chăng? Tụi mà chỉ lên trung đại, trên à trung cái anh chị mà bảo cái cô bà mà cô anh chị này bây thay quần thay à, lão hòa cái cô biết được lâu xoay điện thoại, sau bên xe lia đi đan bên trang này bên mẹ, nào mà phi tê thay thay lâu, khác biệt bên mà hàng này phụ này mà hàng sản này, huynh sản này thay bông chăng? Bất lâu về bây giờ tôi khai bây giờ phải xin đi bao gì? Đi đến này đây đây, tụi mình luôn, tụi nó khen đi chăng, yêu cháu bị đại, tụi mình lại khen cả, thiên này lẹ đã,
တဲ့ပေမဲ့အတွင်းစိတ်ကတော့နည်းနည်းလေးမှယောက်ျားမပြီးသားလွန်စွာအညိုကြည့်ပြီးတွေးအေးရက်ဆက်တက်သူဖြစ်ကဖယ်ပြီယူဟာပြောလဲပြောထွက်လဲထွက်ဖို့သူ့ကိုတချမ်းကိုတိုးတိုက်သွားတယ်ဂျန်ဟာဖြက်ကနေဖမ်းဆွဲထားကခမရအဲ့လိုတွားလို့မရအောင်ကျုပ်ကလက်ထပ်ယူထားတယ်ယူဟာသူ့ကိုထူးရယုံနေလဲငါကြောင့်နေပဲနှခါနစ်နာခဲ့ရတယ်လေနင်းကြောင့်ငါနစ်နာခဲ့ရတာနင်းတို့တရဝါကိုလက်ထပ်လိုက်ရတဲ့ဟာလေအဲ့ဒါတွေခုထိမပြီးသေးဘူးလားနေခရရဲ့ခြင်ရွေအတွက်ထဲငါဘလောက်ထိပြန်ပေးစားမှာလဲကျုပ်ကိုယ်တိုင်ခမရကိုလက်မလို့မချင်ဘာပြောရဲဟေးဂုံထွက်စမ်းဟုတ်ကဲ့ပါထွက်ပါမယ်ထွက်ပါပြီထွက်ပြီသူ့ကိုမြင်လိုက်တဲ့အားပြေးကြည့်ပေါ်ပါတကောင်မှာပြဿနာတက်နေကြမှုမိန်းကလေးတွေပြေးပမားနေကြတာဖြစ်တယ်ရိုးဆွဲချုပ်ပြီးဂျန်အခန်းထဲကိုဝင်လိုက်ကမှစူစူတို့တကားစီအလုရဲ့ပြေးကြတာနောက်ကျခြေထောက်တစ်ဆက်ပါတပိမဲ့နောက်ကမိုးချိန်တိုင်ကဲသို့တကားပိတ်လိုက်တိုင်ကြောင့်သုံးယောက်သာခြေလှမ်းတုံသွားကြတယ်။နောက်လဲကြည့်လိုက်တော့အခန်းရှိရာထွက်လာတဲ့ဂျန်းကိုမြင်ကရုတ်တရက်ကြက်တီတီတလို့ခြေထောက်တွေမရွှေ့နိုင်ပဲကြောက်ချပြီးဖြစ်သွားခဲ့တယ်။ gain กว่าဂျန်းဟာမြင်မြင်ရပစ္စည်းတို့ကိုရိုက်ချကန်ကြောက်သွားရာဂျန်းအပြင်ထွက်သွားပြီမဲ့ဖန်မှန်ကျွေးစားခဲ့တဲ့တော့ကွဲကျင်နေသည်တို့တို့မတို့အနည်းပဝင်ချက်မှပြိုလဲပြန့်ကျဲလျက်ရှိတယ်။စူစူဟမ်ငါရှူးရှူးတွေထွက်ကုန်ပြီယူမွေးရပေါ်မှာပလက်ကလေးကျန်ရခဲ့လဲဖင်းညစ်ကျင်းမသွားတဲ့လက်မျိုးကိုကန်လို့ချောင်းနေစိုးနေပါတယ်ပြီးတော့နာကျင်တဲ့ဝေဒနာကစိုးရွားစွာတေပါစီငါတေပြစီခမည်းထွက်သွားကြည့်လိုက်သွေးသားမတော်ဆက်ပြီမဲ့ခမည်းအဖေနဲ့ခမည်းအမတွေတေမာတော့စိုးတယ်မို့လားကျုပ်ကလက်ထက်ယူထားပြီးခမည်းမှာလှုပ်ချင်တယ်လို့လှုပ်ဖို့အခွင့်အရေးတွေရှိနေသေးတယ်ဆိုရင်စမ်းကြည့်လိုက်ခမည်းလင်နေနဲ့တားခွင့်မရှိတာကိုခမည်းတို့မိသားစုရဲ့ဂန်ဆက်စရာအဖြစ်နဲ့တားမယ်လူစရာကိုကူကူသားအချစ်ဆုံးပဲကျန်းမင်းမကြောက်လားဒါဆိုကျေးဇူးတင်ရမှာပေါ့ခမည်းကိုကူကူချစ်တယ်ဆိုတာသိရပြီကျုပ်ကလည်းမကြင်ညာပဲမတိုက်ပါဘူးခမည်းတို့မိသားစုရဲ့ဂန်ဆက်စရာပြီမဲ့ကျုပ်ကစင်ရဲ့ချမ်းသာရီပေးဖို့ပညာပြနေမဲ့ဂန်ဆက်စရာမဟုတ်ဘူးဝိညာဉ်ကိုတန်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 ရရဆက်ဆက်ဆွဲနှုတ်မဲ့တေမင်းကျိန်းဝါနေတာမထင်ရအောင်ခမည်းကိုအရင်ဆုံးတတ်မယ်ဒီခြံနဲ့အပြင်ကိုတလက်မလောက်ကျူးကြော်ကြည့်လိုက်တယ်လို့ပြောပါတယ်ရုံးငုံနေနဲ့အန်ကျိမိပါတယ်ပြီးတော့မျက်ရည်တွေတုပ်ပြင်းနေမျက်နှာလေးမော့လိုက်တယ်မင်းကိုလည်းကျေးဇူးတင်တယ်ကျန်ငါ့ကိုအရင်တတ်မယ်ဆိုတာပြောပြသွားလို့ရင်ထဲကစကားတွေဆိုမိရင်လည်းမွေးရစုံကိုအားပြုတ်ပြီးတော့ထားရလိုက်ပါတယ်လေချောင်းကလှုပ်ခတ်မှုရှိတိုင်းနာနေတာကြောင့်သူ့ကိုပြန်လဲစင်ခေါ်ဖို့အာရင်တွေဖြစ်နေရတယ်။ကိုတည်ပြီးမှတော့ဘသူအတွက်ပူနေရမှာလဲ။ဖေးရဲ့ကျေးဇူးကိုငါအတိခံပြီးတော့ပေးဆက်သွားမယ်။ငါမရှိတော့ရင်မမကူတို့လည်းလွတ်မြောက်မှာပါ။အားလုံးကိုတက်ပြရအောင်။ဒါမင်းမဲ့တိုင်းမိမှာမဟုတ်တာ။နောက်ထပ်တစ်ခါပြန်ထရက်မိစဉ်ကိုကုတ်ကဘာစရေးဖို့ဝင်မလေးအောင်ဖြစ်နေတဲ့စိတ်ကဘာအောင်မှလည်းထုတ်ပိုးတဲ့ယူခြင်းစိတ်မဖြစ်တော့ပါ။ဒါကြောင့်သူလဲကံပြလိုက်တဲ့အိတ်ကိုတစ်ချက်ငုံကြည့်ပြီးဒီတိုင်းပဲထွက်လာခဲ့တယ်။သူမရဲ့မခုံးမှာဇလင်းပတ်လေးနဲ့ကိုပေါ်မှာဝှစ်စုံအပြင်အပေါ်ထက်အင်းကြီးလေးတစ်ထည်ပဲပါတယ်။အပြင်ထွက်လာတော့စူးစူးတို့ကိုလည်းမတွေ့ပါ။ရှိနေကြနေရာမှာမြင်နေကြအတုံးဆောင်ပရိဘောကအလားပါတွေလည်းမရှိပဲလေကားထိတ်ထိပြောင်းရှင်းနေပါတယ်။ဂျမ်းပြန်ထွက်သွားတဲ့အခိုက်မှာကြားရတဲ့ပြိုလဲပြက်စည်းတန်တွေကြောင့်အားလုံးကုန်ပြီဆိုတာသိလိုက်ပါတယ်။မနက်လင်းရောက်နေပြုတ်ပြီးပင်မဲ့လောကတခွင်ကအလင်းရောင်မပေးပြန်သေးပါရိုးပါအောင်မှလိုက်ကြည့်မနေတော့ပဲဂျန်ဝန်တရားလုံမြောက်ဖို့သာရည်ရွယ်လို့ထွက်ခဲ့ပါတယ်ဒါပေမဲ့အိမ်ပြန်ထွက်ပြီးမှတော့ပြန်ခတ်ပြီးပြိတ်နေချင်းဘာအတွက်တော့ပြန်ခတ်နေရလဲမိန်းကလေးဘသူဝင်ဝင်ဘသူခိုးခိုးစိတ်ပူစရာမှမလိုတော့တာနောက်ကစကားတန်ကြောင်းရိုးလဲကြည့်လိုက်ပါတယ်သူမနဲ့စကားမပြောဆိုဘူးပြင်မဲ့ဂျန်နဲ့အလုံးရင်းနေတဲ့ခြံဆောင်ဥပကြီးမျက်နှာတီနေပြီမဲ့ညံဝန်တွေပါဂူနာရိတ်တွေရှိနေပါတယ်တဲမှာဆူရဲနေတဲ့ထင်ရတဲ့မျက်လုံးအစုံဟာတကယ်တော့တိုးရှိုးတောင်းပန်နေတာဖြစ်ပါတယ်။မသွားပါနဲ့လို့ဦးဤတိုင်းတမိတစ်ချက်တော့တွေ့ဝေသွားမယ်လို့ထင်ခဲ့တာ။ကျွန်မသူနဲ့ရင်မဆိုင်မိခင်သွားမှဖြစ်မှာ။ဘာဖြစ်လို့လဲ။သွားကိုသွားမှမလို့ပါ။ယူဟာယတိပြက်ပြောပြီးမှအန်လေးကြိတ်လိုက်ရင်လည်းအဲ့ဒါကြောင့်သူနဲ့ဒီတစ်ခါရင်ဆိုင်မိရင်သူကျွန်မကိုတစ်ခါနဲ့ရိုက်တက်ပြီးတော့တားမှရမယ်။ဦးရှိမှာတက်တာတေးတာတွေကိုဦးမမြင်ချင်းဘူးဆိုရင်မတားပါနဲ့မင်းတို့သူမတက်ပါဘူး
မဲမမဲဆွဲလန်းခဲ့တဲ့ကလေးတယောက်ကသူ့ရဲ့ဆွဲလန်းမှုကိုခေါင်းစဉ်တက်မားနေတာမင်းနဲ့သူအကြီးတန်တဲ့ဖြစ်ရတွေနဲ့စုံစည်းကွဲကွာခဲ့တဲ့အတွက်ခေါင်းစဉ်မားသွားတာပဲဦးဤပြောတာကိုမဲမယုံရင်တောင်မှဦးဤပြောတာကိုနားထောင်ပြီးပါကျွန်မဘက်ကဘယ်တော့မှသူ့မင်းခွန့်လွတ်တာမခွန့်လွတ်တာမင်းရဲ့ပိုင်းသူ့ကိုလည်းဦးဤနားမချဘူးဒါပေမဲ့မင်းတို့ချင်းဘလို့ပတ်သက်မှုတွေရှိနေနေမင်းတို့တောင်တခြားသူတွေထိခိုက်ပျက်စီးရတယ်။အခုတေးသေးပျက်စီးတဲ့အထီးဖြစ်နေပြီဆိုရင်မင်းစိတ်ဝင်စားနိုင်မလား။ရိုးမျက်မှောင်လေးကုတ်သွားနဲ့မိကုံးတွေရှာပေါ်မှာပြေးတက်လာကြတယ်။ဒါပေမဲ့အလေးရောက်ပြေးပြန်လာတဲ့နန်းနန်းကင်းကိုတတိထားမိလိုက်ကကျမကိုနားလိုက်ပေးပါ။ကျမသွားမှဖြစ်မယ်။နေပါဦး။မဖြစ်ဘူး။သူ့ကိုကျမဆက်ပြီးတီးခတ်မနေနိုင်ဘူး။သူ့ကိုမတရားပြုတဲ့မိရာတွေရှိနေအောင်။အဲ့ဒီထက်မကကျမပြန်ပြီးခဲ့ပြီးပြီ။ထပ်ပြီးလူလေးပြောလေအခုဘယ်မှာလဲကျွန်တော်ကသူ့ကိုဆေးရုံပို့ပေးမယ်သူပါခင်ဗျာဟေးလမ်းစုံတစ်ခုမှာသူ့ဆိုင်ကနေကားနဲ့အက်ဆီဒန့်ဖြစ်လို့အခုဝိတူရီယာဆေးရုံကိုသွားနေပါတယ်တန်ရပြင်းနေခင်ဗျာသူ့ဖုန်းတရဒီဖုန်းနံပါတ်ပဲအနည်းဆုံးတွေ့လို့ဆက်လိုက်တာပါဥကဘသူဖြစ်ဖြစ်သူ့ကိုတိတယ်ဆိုရင်တော့သူနဲ့ပတ်သက်သူတွေကိုအချောင်းကြားပြီးပါဥပရဲ့ရုတ်တရက်ကြောင်းတောင်းရမ်းနေမိပါတယ်သူဘယ်လိုယုံရမလဲဂျင်းအမှုမပြေသေးရလားတမင်လုံးပြစ်တာလားအဲ့ကျဲမူတူမောင်းထွက်သွားလို့ဒီလိုဖြစ်ရတာတော့ဘလုံးမှမဟုတ်နိုင်ပါလူကျန်းဆိုတဲ့ကောင်လေးဘွားမှာအဲ့ကျဲမူတူဖြစ်နေတဲ့အချင်းဆိုတာသူမမြင်ဘူးခဲ့ပါလမ်းကြည့်လိုက်တော့ယောဟာချမ်းဝါထီရောက်နေပြီဖြစ်လို့ကြာနေယောတမီဥပ္ပယာကတုံကရင်လမ်းခေါ်မိကသူတည်ရနဲ့လှုပ်တာသူထွက်သွားရင်ဘာဖြစ်မယ်ဆိုတာသိတယ်သူမမူးပါဘူးအေးရင်မွားတာလည်းမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဘဝကိုနှင်းညခွဲထားတဲ့လူမဟုတ်ဘူးသူအတွက်ရေးကြီးဆုံးဟာကြီးပွားရေးပဲငွေရှာဖို့အတွက်အိတ်နေတဲ့ချိန်တွေကိုစတေးရတာသူမုန်းတယ်အိမ်မောကြနေတယ်ဆိုတာမရှိဘူးဘုံတန်ကြောင့်ပဝင်းကျင်ကြောင့်ဘာကြောင့်ဖြစ်ဖြစ်အိတ်မရလို့ဒေါသထွက်တာမရှိဘူးဒါကြောင့်ဦးကြီးတီချာပြောနိုင်တယ်ဒီလိုဖြစ်မဲ့လမ်းကိုသူတမင်သွားခဲ့တာတမင်နဲ့နီးစပ်မှုရှိနေတဲ့ဘဲအချိန်ဘဲနေရာမဆိုသူသိချင်ရင်သိလို့ရတယ်မြင်ချင်ကြုံမြင်နိုင်တယ်သူဘာလုပ်သွားတာလဲဆိုတာနားမလည်နိုင်တော့သမီးကိုသူနှိမ့်ဆက်ကလူပြုတ်မှုနေပြီမယ်သူမပြောပါဘူးကွယ်ညာတညာလုံးဦးကြီးနားမှာသူငိုနေခဲ့တာသမီးကိုသူနာကြည့်မှုနဲ့တက်ပြစ်ချင်အောင်ဒေါသထွက်နေတယ်သူမတိစိတ်ကတွေးတာနေခဲ့တယ်သမီးပေါ်မှာထင်တယ်လို့မပေါက်ကွဲပဲသူဘဝင်းကျမှာလူဟာလူချမ်းကြီးဖြစ်နေတယ်မိမတွေနဲ့ပတ်သက်ရင်တော့ဘယ်တော့မှအညာအတာမရှိခဲ့ဘူးအဲဒါကြောင့်သူ့ကိုလူတွေကအမျိုးမျိုးဝေဖန်ကြတယ်ပါရီပြောနေနေသူကလည်းဂရုမစိုက်ဘူးဦးကြီးပြောပြခဲ့တာရီတမင်စဉ်းစားကြည့်ကြပါကိုဖေနဲ့အတော်အဲ့လိုပုံစံနဲ့မြင်ခဲ့ရတယ်ပြီးတော့လှုပ်ကြံမှုတွေဇက်တိုက်ကြုံခဲ့ရတယ်လေမိပါမဲ့တဲ့ဘဝအိမ်ကြီးမဲ့တဲ့ဘဝကိုသူရောက်ခဲ့တာဘလို့အကြောင်းနေနဲ့လဲသူ့ရွယ်လေးနဲ့ကြုံခဲ့ရတာရီသူတောက်တယ်ရင်ဆိုင်ခဲ့ရတဲ့လောကဒဏ်ရဲ့အကြမ်းတမ်းမှုတွေအဲ့ဒါရီအားလုံးတဲမှာတမင်နဲ့တွေ့တဲ့အထိသူ့မှာယုံကြည်အားကိုးချင်တဲ့စိတ်လေးရှိနေတော့မယ်ဒါကြောင့်လေတမီးတို့ပတ်သက်ခဲ့ကြတယ်။ဒါပေမဲ့အဖြစ်ဆိုးတွေနဲ့မုန်းခဲ့ကြတယ်။မုန်းခဲ့ကြတဲ့အဖြစ်ဆိုးတွေကလေသူမုန်းခဲ့တဲ့အတိတ်ကပုံရိပ်တွေနဲ့ဆက်ဆက်နေတော့အာဥပါယီရှင်းပြခဲ့တဲ့ဂျမ်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြန်တွေးနေမျောနေမိချင်းလူဂျမ်းရဲ့ညီးတန်တဲ့တဲ့ကြောင့်လှည့်ကြည့်လိုက်မိရဲ့။အာဂျမ်းတရီမေးနေတာ24နာရီကျော်ပြီမို့အနားကိုချက်ချင်းကတ်သွားမိကကျန်တရိယပြီလားကျန်လူနာတရိယနေပြီလားတာဝန်ကျဆရာမလေးကကျန်တရိယနေရကိုမျက်နာနေတကားဝအနေချက်ချက်လဲထွက်သွားကဆရာဝန်ကိုအကြောင်းကြားလိုက်ပါတယ်ဒါပေမဲ့ဆရာဝန်နေဆရာမတွေဝိုင်းအောင်ရောက်လာတဲ့အချိန်မှာကျန်ကပြန်လဲမိမျောခဲ့တယ်ဥပ္ပယာလည်းဖုန်းခဏခဏဆက်နေကကျန်ရဲ့ကောင်လေးလည်းလူနာကြည့်လိုက်ဖုန်းထွက်ပြောလိုက်မမကြီးအကိုတတိပြန်လာတော့မှဆိုတော့အကိုအတွက်လိုအပ်မယ်ထင်တာရီကျွန်တော်ပြန်ယူလိုက်အောင်မယ်နော်ဘာလို့အဲ့လိုလဲကျန်သတိမိနေတဲ့တရက်တာမှာကိုဘာသာတွေးတော့စီစဉ်ပြီးသူပဲတစ်ခေါက်ပြီးတစ်ခေါက်ပြန်တယ်နေတာသူမှမြင်နေတာပဲယူကလဲကြည့်ပြီးဘာမှမပြောတော့နေဝင်ကောက်ကုတ်လိုက်ရင်ဟုတ်ကဲ့ပါမမကြီးမလို့အပ်ဘူးထင်ရင်လဲမပြန်တော့ပါဘူးဦးကြီးခေါ်တာမို့လားပြန်ဟုတ်ကဲ့ဆွဲချင်းတရားစားတော့ဖွေရီကိုချထားခဲ့ပြီးဆွဲချင်းတစ်လုံးနဲ့နေဝင်ပြန်သွားခဲ့တယ်ယူသူ့ပြီးမှပဲထိုင်နေမိတာကိုကုတ်ကိုဘာတွေလုပ်နေမိသလဲဆိုတာပြန်တွေးမိလာတယ်။မနေ့တုန်းကဒီယောက်ျားရဲ့ဇက်ကွင်းကထွက်ဖို့အတွက်အသေးပဲထွက်ရ
အသက်ရှင်လည်းဖြစ်ဖြစ်ဆုံးဖြတ်ချက်ဒုံနှုတ်ချပြီးထွက်လာခဲ့တယ်။ဒီနေ့တော့ဒီလူရဲ့ထွက်သက်ဝင်သက်ကိုစိုးရိမ်စိတ်တို့နဲ့ငုတ်တုတ်ထိုင်ဆောင်ကြည့်နေရတယ်။ဒါရီဟာဥပ္ပါယီဖြည့်ရှင်ပေးခဲ့တဲ့အကြောင်းပြချက်တွေအပေါ်ယုံကြည်ခဲ့လို့လား။ဒါမှမဟုတ်သူကျွလွန်နေတဲ့လောက်ရက်တွေကိုဒါစီပေးချင်တဲ့သူမရဲ့တကယ်စီနာအရင်ခံနေလား။ဒါရီမဟုတ်ဘူးဆိုရင်ရောသူမပါအတွက်ဒီလိုဆုံးဖြတ်ခဲ့ရလေ။နည်းနည်းလေးမှကို့ပေါ်မဆာနာခဲ့တဲ့အညိုကြီးသူအပေါ်သူမပါဖြစ်လို့အလွယ်တကူညံ့တက်ခဲ့ရလေဥပ္ပါယီပြောတာကြောင့်လားဟုတ်ရင်ပါလေဘလို့အဖြေထုတ်ထုတ်သူမမပြောညံ့သိမ့်ဘူးဆိုရဲအဖြေပဲထွက်နေပါတယ်တမ်းမဲ့သူမသူ့ဘေးကိုရောက်နေခဲ့တယ်သူသတိရလိုက်ရောကိုရှိနေတာကိုသူပါပြောမလဲရှုပ်ထွေးမှုတွေကနေအဖြေတစ်ခုစီဆွဲခေါ်နေတယ်လို့ခံစားနေရတယ်အဲ့ဒီအဖြေဟာအာနာတယ်နေဝင်ဟုတ်ကောအာလာစမ်းဂျန်ခေါ်ဖို့တုံဆိုင်နေပြီးမှခေါ်လိုက်မိပါတယ်။ကျန်းတန်တိတ်သွားတယ်။အသက်ရှူမန်းနေပုံကိုတေချာကြည့်မိဟာသတိလက်သွားတာလား။ကိုယ်တန်ကိုကြားလို့မလိုလားစွာငြိမ်သက်နေရလား။လူနာမကြခင်သတိရတော့မှာပါ။တိတ်စိတ်မှုပူပါနဲ့။ဒေဇူဆာဝင်ကပြောပါတယ်။ဒါဆိုတစ်ချက်သတိရလာသေးတယ်ဆိုတာအကြောင်းကြားထားဖို့လိုလိမ့်မယ်။အဲ့ဒီချိန်ဖုန်းမြေတန်ကအလိုက်ကန်းစိုးမသိပေါ်လာခဲ့တယ်။သူဖုန်းတွေဘယ်နှလုံးရှိမှမသိ။လာသည်မအလုပ်ကိစ္စဖုန်းတွေကိုနေဝင်းတိုင်ခန့်ဖြစ်နေရတာသူမမြင်ပါတယ်ဒီဖုန်းကဘယ်အထမြင်နေရလဲဖုန်းမြေတန်ကိုရှာရင်းနဲ့ရေချိုးခန်းထဲကိုရောက်လာမှဆေးရုံရောက်လာမယ်မနက်ကအက်ဆီဒန့်ဖြစ်ထားတဲ့ဝိစုံကိုတွေ့လိုက်ပါတယ်လူနာကိုစိတ်ပူနေကြတာနဲ့ဒါဟုဘသူမှသတိမရပြီခွဲစိတ်ခန်းကပြီးတဲ့အတိုင်းနေဝင်းကစုလုံးပြီးတော့ဂျောဘွေးအိတ်ထဲထည့်ထားခဲ့တယ်တန်ရှင်ဝင်တော့လေအိတ်အကောင်စားကြီးဒီတိုင်းချထားတယ်ပဲထင်ကရှောင်းလဲသွားကြပုံပေါ်တယ်ဖုန်းတန်ကတိတ်သွားလိုက်ပြန်မြင်လိုက်နဲ့ဒေါ့ရှောက်ခေါ်နေခဲ့တာအိတ်ကိုဖွင့်လိုက်ပါတယ်အထဲမှာသူဝတ်ထားတဲ့ကုန်းအင်းကြီးနဲ့ပြာရောင်ကိုလည်းတွေ့ရတယ်ဒီတရားဖုံးမြင်နေကြမယ်လေသိပေမဲ့သူကိုနဲ့မကွာဆောင်ထားတဲ့ဖုံးမှန်သိလိုက်တော့ကံရမှာလက်တွေ့နေမိပါတယ်ဘလို့ဖြစ်ရတာလဲလူချင်းပဲစိန်ခေါ်ပြီးမှထွက်ပြေးနေရလားလောင်ကစားလှုပ်ကြတာကွာကိုကုတ်ကိုဝိစာလိုလိုဇော်ကြီးလိုလိုဟမ်းအုံဖွားမန်းလိုက်ရုံနဲ့ပွဲသိမ့်မလို့လို့ဒီမှာကို့လူမင်းလောက်ကောင်ကိုစောအနာမကြားရပဲကြောက်လိမ့်မယ်။ဦးမြရောင်ထုံးစွာသူများကိုအလူပေးနိုင်သလိုဘဲဘက်ကတဆုပ်ကျင်းညာဘက်ကတလွဲဝင်အောင်လေလုံနိုင်တယ်ကွ။မင်းကရွှေဆူရွှေငွေဆူငွေအသက်ချင်းဆိုလေမင်းကတသက်ဆိုငါတို့ကနှစ်သက်လောင်းရဲတယ်။ဖယားဖယားဒါဦးကြီးပြောတဲ့ဘာသာရေးကိုင်းဆိုင်ကြတဲ့မိသားစုဆိုတာများလား။အတန်အရာဦးမြရောင်ထုံးကိုယ်တိုင်တော့ဟုတ်ပုံမရပါဘူး။မိဘဖះတရားသမားဖြစ်ပေမဲ့သားသမီးကအယက်သမားဖဲသမားဖြစ်နေတာတွေလည်းရှိတယ်ဆိုတာရိုးခုမှပဲလက်တွေ့သိတော့တယ်။ကြာနယ်ရိုးဟမ်ရိုးတဲခေါ်တန်းထွက်ပေါ်လာလို့ရိုးလက်တဲကဖုန်လို့ကြမတဲ့ထိတ်လန့်သွားရင်ဂျန်တရီရနေပါပြီ။ခင်ဗျားပါလို့နေရလဲ။သူများပြောနေတာကိုရောရောင်နားထောင်နေရလား။ယူလာခဲ့အဲ့ဒီဖုန်။ဟိုဘယ်နဲ့ဇုတိယထနေတာတော့ကျုပ်ဘာမှမဖြစ်ဘူး။ဘာမှဖြစ်တာမဖြစ်တာဟုတ်ဆရာဝန်နေဆုံးဖြတ်မှာမင်းကိုမင်းကိုခံစားနေရတာကိုတက်ဘသူကပိုသိမှာလဲဆရာဝန်လဲလူနာကပြောမှာတည်ရမတိတဲ့ဆရာဝန်တွေကမတိဘူးပိုရီလာပြောမနေနဲ့ပေးဖုန်းပေးမှာပါမင်းခုဘာပြန်ဖြေမှာလဲဘာဖြေဖြေခမည်းကိစ္စပါသလားငါကိစ္စပါတာမပါတာလဲမင်းကိစ္စမဟုတ်ပါဘူးအခုမင်းကလူနာငါကလူနာဆောင်ဘာကိစ္စဖြေဖြေမင်းမကြမ်းပါပဲနဲ့ဟာကွာပေးစမ်းပါအဲ့ဒီဖုန်းမင်းအာဒေးဗီအာဖုန်းကိုလဲဆွဲတာတန်ရာရီကြောင့်ဂရင်ဘွားကနေတလိတ်ောက်ခွေကျသွားပါလေရိုးအသေးတန်ဝင်ထိမ့်ပေမဲ့သူ့ကိုကြီးကိုမနိုင်ပဲညွတ်ပါသွားကသူမကအောက်ကဂျန်ရအပေါ်ကသူကလုံကြီးတော့ရိုးကိုဝေဒနာကိုမိတ်သွားကသူ့ကိုပဲစိတ်စောနေတယ်ဘယ်ထိသွားရလဲဂျန်ဂျန်သတိမိတ်သွားပြီလားဒုက္ခပါပဲဘာလို့မိတ်ရမှာလဲအာဒေးဗီလက်ကိုဆွဲမထားနဲ့လေဟုတ်လားမသိဘူးမင်းကိုထူပေးမလို့နေရတဲ့ဒုက္ခတွေများနေခဲ့လေဂျန်ကရင်ပေါ်ပြန်ရောက်အောင်သူဘလို့မှမတက်နိုင်ပါခဏလေးခဏလေးအဲ့ဒီတိုင်းနေနော်ရိုးကောင်းမှဇပင်စီးထားတဲ့လက်ကင်ဘွားဟာဘယ်စီရောက်သွားမှမသိတော့ပါဇပင်တွေပြန်ကျဲကုန်တာတတိမရပဲကရင်တစ်ဖက်ကိုသွားကရမုတ်ယူလိုက်ပါတယ်ပြီးတော့ဆ iam မတွေလှုပ်တဲ့အတိုင်းကရင်ကိုနှိမ့်ချသွားအောင်ဖိချလိုက်ပြီးရပြီနေဦးရမုကိုနေရာမှာပြန်ထားကဂရင်ဘေးကျမ်းမြုံမှာရှုံးမဲ့ညင်းနေတဲ့ဂျန်းကိုပြန်ဆွဲထုတ်လိုက်ပါတယ်အ
အရိခါအနေထိုင်မစင်ကြံလို့နာကျင်နေတဲ့လူနာနဲ့မနိုင်မနှင်းထူမနေရတဲ့ရိုးရဲ့အပြက်မှာပါချင်းကပ်မိလိုက်နှုတ်ခမ်းချင်းပုတ်သွားလိုက်ထိလိုက်မိလို့ရှောင်တယ်ရှောင်မှတဲ့တဲ့ထိတယ်ကြံဟာလူနာကလေးပေါ်ထိုင်လိုက်မိတဲ့အထိရိုးကိုဖတ်ထားလို့သူထိုင်တဲ့အတိုင်းရိုးကုန်းကုန်းကွက်ကွက်ရိုင်သွားလေသူမှပြန်ယုံထပါပဲကြံဟာမလွတ်တာကြောင့်ထိကပ်မတဲ့မျက်နှာနဲ့ခုမှမျက်ဝန်းတို့ဆွဲငင်သွားခဲ့တယ်စုံမမရှိတဲ့နေနေညလိုပဲခြံဝါမှာကာနေစီယာအထွက်နဲ့အဝင်ပေါက်ချင်းဆိုင်ကနေရွက်ချိန်မတက်ရက်တန့်သွားကြတယ်ပြီးတော့အမှန်တွေအသေးသေးချလိုက်ကြကဟမ်ကြည်စမ်းမိကူကိုတိုင်မောင်းတဲ့ကူဟာမျက်မှန်လေးပင်လို့လလလပပပလေးကြည့်ပြီးမဲ့ပြုံးနဲ့ကလိပါတယ်ဒရိုင်ဘာမောင်းတဲ့ကောင်ကိုလိုက်စီးတဲ့မေရှင်ကတော့ကားနောက်ခံအားနေမချိန်မရဲတွေဖြစ်ရတာမထွက်နဲ့နေဦးနင်းတကယ်လာတယ်တကယ်လာမှတကယ်ရောက်မှာပေါ့ဟာလေကူလာနေမယ့်အကြောင်းရိုးကိုတင်းလာပြရလားဟုတ်တယ်မေရှင်ကတဲတဲကြည့်ပြီးတော့ခေါင်းညိပါတယ်ပြီးတော့အားမလို့အားမရနဲ့ကိုရဲ့ကားရကားကိုဆွဲခွင့်နဲ့တကားမပွင့်တော့လက်ဝါးနဲ့တစ်ဖက်ဖက်ပုတ်နေရင်နဲ့ဒီကနေလာခွင့်ရှိတယ်ဆိုလဲဟုတ်တယ်လာခွင့်မရှိဘူးလို့လဲပြောလို့ရတယ်ဒါရိုးနဲ့နေဖို့ကိုမင်းကသွားစမ်းပါဟာရီအိမ်တွင် decoration တွေဖျက်ချပြင်ဆင်နေကြရကူကိုလက်ထက်เอ๊ะตูต้องอยู่เกราดําแม่เนเนยะลุล่ะเนลุဆိုရင်တော့ငါပူပြောလို့ရတယ်ငါ့ကိုတီးတိုက်ကြီး PC မှာလက်ထက်ကိုကရဲလိုက်ပြီးတော့တကားဖွင့်มาတယ်ดําแม่ซင်းလာတာမဟုတ်ပဲကိုရှင်มาခံမဲမိမီးလိုက်ရင်လည်းเนอ่ะလေရုပ်ရည်အားဖြင့်မရှင်းနိုင်တော့နှလုံးအေးဖို့အတွက်အရှုံးပေးဖို့စဉ်းစားတယ်အဲ့ဒါလေလုံအောင်ကိုမျောလင်းချက်မရှိတော့မှန်းတိလို့လေဘာလို့တိတ်သွားလဲအမှန်တွေတိတ်သွားလို့လားငါသိနေပါပြီ။နင်းကိုလည်းသိစေချင်တာ။ရိုးကငါတို့ထက်ကံကောင်းတယ်ထင်ရပေမဲ့အကြောင်းကြောင့်ဒုက္ခရောက်ခဲ့ရတာ။ဘဝတက်လျှောက်လုံးပါပဲကူးရဲ့။အခုထိလည်းကံမကောင်းသေးပါဘူး။နင်းကရိုးကိုကိုမင်းကလိုလားနေတယ်လို့ပြောခဲ့ပေမဲ့အဲ့ဒါတွေဘာမှမဟုတ်ဘူးဆိုတာငါသိရဲ့။သိတော့နင်းကောင်းကိုစော်ရီကြရစီးပြင်ထွက်စီချင်နေတာပိုရှင်းသွားတာပေါ့။ရှမ်းရဲ့။အဲ့ဒါနင်းကိုပြောမထွက်လို့တနာတဲ့ဖြစ်အသားလေးပုတ်ထုတ်ပြီးလိုက်တာပါတကယ်ဆိုကိုပါလှုပ်တဲ့နေဆိုတာနေအစောကြီးတွေကသိရမှာကဲပါအခုနေကားပြင်ရအောင်ထွက်လိုက်ကြမှာငါကခါတိသွားရင်ဒုက္ခနေလို့ကားစုပ်စည်းတာမဟုတ်ဘူးမေရှန်ကကားလဲဖို့စိတ်ကူးပြီးမှအဲ့ဒီဘက်ဆန်နဲ့ဖေးရို့ကတော့လိုက်တာဖြစ်ပါတယ်သူ့မမလူချင်းမင်းလားစာထည့်ပေးထားတဲ့ဘန်အမုံဖို့အပြင်ဘာဝင်ဝေးမှမရှိပါကူကတော့အပေါင်းသေးနေပဲရလာပြီဆိုတဲ့ဟာအယောင်းဝယ်လို့လို့ပွဲစားလို့လို့ပြီးတော့လေလောင်ကစားလုပ်ရင်လည်းမျိုးမျိုးမြက်မြက်လေးရတတ်မှန်းသိတော့သူမပဲဆရာမကြီးဟိုးရင်ကညီမသုံးယောက်ထဲမှာသူမသာထင်ပေါ်စုံဖြစ်ချင်ခဲ့သူမို့အခုလိုတန်းတန်းစီခွဲထွက်ကြတာနဲ့သူမရဲ့စိတ်ရင်းမှန်တွေကကွက်ကွက်ကွင်းကွင်းနင်းသွားလဲကိုမင်းကအိမ်ကိုပြန်မရောက်သေးဘူးသိတာပဲတမဲ့ဒီနေ့ပြန်အောင်မသိရဲစင်းဝါပြန်မှာမဟုတ်ဘူးကူစင်းဝါနဲ့သူဟာသူစင်းသွားပြီအလုတ်ကိစ္စခီးထွက်သွားတာဆရာဝန်ကအခြေအနေမကောင်းသေးဘူးလို့စင်ခွင့်မပေးတာ ਉ ကဲပါရှမ်းရဲ့နင်းသေးရဲ့သတင်းစာတွေဖတ်ပြမနေစမ်းပါနဲ့ကိုလူနဲ့ပတ်သက်တဲ့များငါးနားတွေကအင်တာနက်ထက်မြန့်နေယုံလားယုံပါတယ်လို့ပြောမိမတတ်ပါဒါပေမဲ့ကာနစီအေးစင်းရှင်မောင်းသွားလို့ရတယ်ခြံဝေဝမှာတကားသူမတို့ကာနစီမလွတ်တာမကင်းတာဖြစ်နေတဲ့အခြေအနေကြီးနဲ့တိတ်ဆိတ်နေတာတော့မှလွတ်လပ်သွားအောင်တကားလာဖွင့်ပေးမဲ့သူရှိလို့လားဟုံးတန်တဲ့သူကခြံဝါတဲ့တဲ့ကိုခေါင်းတိုးဝင်လာလျက်သူမတို့ကားနစီနဲ့တွေးကံပုံမကြတဲ့ကြမှာရက်သွားခဲ့ပြီအဲ့ဒါဘာဖြစ်နေကြလဲကူကခိုးမှလာတာပါသူကပြန်ထွက်လာတာလေအဲ့ဒါသူကကားလာပြန်ပြောနေလို့တယ်လို့ဦးအောင်တိုင်ပါတယ်ခြံကလည်းငကိုတဲ့ကတင်းနေတတ်တဲ့မျက်နှာမှာစိတ်မရှိခြင်းတွေအပူဆောင်းနေခဲ့ပြီးတော့ကားကိုနောက်ဆုပ်ပြစ်လိုက်တာဝေါ်ကနေပါကိုလူကိုပဲစုပ်ပေးပါမယ်မဟုတ်ပါဘူးငါကပြန်မဲ့သူပါသူမတို့ပြပြတည်းလှူရှားလိုက်ကြတော့လေဂျန်နဲ့ကားကမင်းရှင်ရဲ့ဘေးဘက်ကိုကွေးဝိုက်သွားတယ်ကြီးလိုက်တော့ဘေးတကားတစ်ချက်ကိုခြံဆောင်ကဖွင့်ထားပေးနေတာဖြစ်ကသူမတို့ဂျန်ဘက်ကိုအာရုံရောက်နေခဲ့လို့မသိလိုက်ပါဒီခြံဆောင်ကြီးဒါကြောင့်သူမတို့ခြံဝါမှာမပြီးဆုံးနိုင်ဖြစ်နေတဲ့ပြဿနာကိုဘာမှမမေးမြန်းမကူညီပဲရက်ကြည့်နေခဲ့တာဖြစ်တယ်ဂျန်ကတော့ကိုယ်တိုင်မောင်းရတဲ့အနေထားမှာတရားတန်ချက်တွေအကင်းမတည်သေးတဲ့အချိန်နဲ့ဒေါသကရှည်ရင်ဆွဲထက်အစများစွာ
ပုံမကြီးမနေရတယ်။ဘော်ဒီကိုအောက်မှာကားအကြံပရင်ရက်သွားတယ်။အထက်ကနေဝင်ပြေးထွက်လာတာတကားဖွင့်ပြီးရင်အကိုနေမကောင်းလား။ဘာဖြစ်လာလဲ။ကျွန်တော်ကိုတွေ့ရတယ်။အကိုအခန်းထဲခဏဝင်လာလိုက်ပါလား။ကျွန်တော်အကိုစားဖို့တခုခုနေပါစေ။ကြံရွယ်ရိုးပမာလေး။မမကြီးခုနကပဲတက်သွားတာ။ကျွန်တော်သွားခေါ်လိုက်မယ်။မခေါ်နဲ့။ရင်ဝါကိုလည်းနဲ့ဖိထားရင်လည်းဆိုဖာမှာကြောပြန်ကပ်လိုက်တဲ့ခရီးဖန်ထားတဲ့မျက်နှာကဖြူဖက်ဖြူရော့ဖြစ်နေပါတယ်။ကိုဟာကျန်းကိုမျက်နှာနဲ့အစိုးရနေချင်းရှက်သွားလဲ။ကိုလူတခုခုဖြစ်လာရလားယင်။ကိုလည်းကိုလူအက်ဆီဒန့်ဖြစ်တော့ဘကိုးရောက်နေတာရှင်းရလည်းမသိဘူးတဲ့။တီးလို့လာမယ်ဆိုတော့လေကိုလူဟာစိမ်းဟွာစိမ်းခွဲမပြုတ်ပဲစင်းသွားတယ်ဆိုတော့တကွန်းတွေဟမ်မင်းပါလာလောက်တာလေကိုလူကိုပြုစုဖို့ပါဒီလိုအချိန်မှာမင်းတို့ငါလိုအပ်နေပါတယ်လို့တယောက်ယောက်ကဖုန်းဆက်လိုက်တာလားအပေါ်ရီလာလုံးမနေနဲ့အနားမှာလက်တပြင်းပြင်းနဲ့ဝိုင်းဝိုင်းနေနေရမကြိုက်လို့စေးရုံကဆင်းလာခဲ့တာအဲ့ဒါကကိုလူရဲ့အခုလောလောဆယ်မင်းနေရပြောင်းထိုင်လိုက်ကိုလူစကားပြောတာအရင်ကိုရင်သိရပဲကိုတို့ဟာကိုလူအောင်ငေါ့နိုင်စားဖို့တန်ပတ်ပေးထားတဲ့စက်ရုပ်တွေလားအဲ့ဒါမင်းကိုမင်းပြန်မေးငါနိုင်စားနေတယ်ထင်ရဲ့ရှေ့ကိုမလာနဲ့ဒါဆိုကိုနဲ့ချန်ကကိုလင်းနဲ့ဘာမှမတက်ဆိုင်တော့တဲ့လူတွေလားစိတ်တဲရှိတဲ့အတိုင်းပြောလိုက်ရင်ဘလို့မှကြားကောက်မှမဟုတ်ပါဒါကြောင့်ကိုပဲရှောင်ထွက်သွားဖို့နေရာမှာထားရလိုက်လို့အာအကိုကိုလူနေဝင်းချေလန်ပြင်ယုံရှိပါသေးရဲ့ကိုဟာကျန်ရဲ့လက်ကိုဝင်တွဲထားလိုက်ပြီဖြစ်ကကိုလူရဲ့ဖဲဖဲဘာဖြစ်လို့လဲကိုလူကိုဘာသာလဲမဟန်နိုင်ပဲနဲ့ဟေးမင်းဝေးဝေးနေပြောတာမကြိုက်တော့အပြောမခံရအောင်နေရတယ်ပြောပြောခက်ကြီးကြီးတောက်ခေါက်ကမိမတွေမြန်လိုက်ရရင်တော့ဒီပုံစံတွေကြီးပဲနေဝင်းကမရေတရေရှိတိုးလာပြောတွဲကူဖို့ပြင်နေမလို့သူပါလို့မှလည်းမေးပြီးရင်တော့ပြန်လွတ်လိုက်ကိုဟာခဏလာလဲတာမဟုတ်ဘူးကိုလူနေကောင်းမှပြန်မှာကြံချေလန်းတုံသွားပါတယ်ဇူတီကိုလိုချင်နေတယ်လိုချင်ပြီဆိုမိမဆိုတဲ့အိမ်တွေတိတ်ခါလည်းမရှိပါမရှိဘူးပြောလည်းမရှက်ပါမြလုံးထဲမှာမာကြီးဆိုတဲ့မိမရဲ့တပတ်ွယ်ထားတဲ့မလုံးတလုံးရိတ်နေရွှေစရာစကားတန်တွေကိုပြန်တရိယလာတော့တောက်ခေါမိတာဘယ်နှခါမှမသိပါသူ့ဘဝဝင်ချက်မှာလဲဒီလုံမိမတွေကြီးဖြစ်နေခဲ့တာဘလို့အကျိုးပေးမျိုးလဲဘယ်ဆံဝေါ်မှမလို့ကိုခန္ဓာကိုကိုယ်တိုင်ကုလို့ရတယ်အသက်ရှိုက်လိုက်တိုင်းရင်အောင်နေလို့ဒေါသတွေလည်းမျိုးသိမ့်ထားရတယ်နေရတကကိုကမနေနိုင်မထိုင်နိုင်ဝင်ပြောမိပေမဲ့ကိုတို့တော့လဲတာမကြည့်ပဲအိမ်ပေါ်တန်းတက်သွားတယ်ခေါင်းကြောမာတာကတော့တည်တည်ကိုကိုမဟုတ်ပါဒီလောက်တောင်ခေါင်းမာရလားဆိုပြီးကလေးသာဆိုနေရဆွဲဖင်လန်းထိုင်ခမ်းမိမှာပဲဈေးထိုးဖို့ကိုပါကိုတွေးထဲမှာတွေးရင်လည်းကိုဘာသာဖြည့်ရှင်းနေမိကဒီဘက်လဲလိုက်တော့အိမ်အကူမင်းကလေးတွေကခေါင်းကျဲဆိုင်ပြီးသူမကိုကြည့်နေတာမြင်လိုက်ရလို့နင်းတို့ကအမြဲတမ်းတပူးတရွဲ့နေပါလားရှင်အလလုတာကိုနှစ်ယောက်ပေါင်းပြီးလုပ်နေရင်တော့ဒီအလုပ်ပဲတော့မှပြီးမှလဲခုလုပ်မလုပ်ပါနှစ်ယောက်စလုံးပြောပြောကံမကံလက်ထွက်သွားကြတယ်ဒီမိမတွေသူမရှိကိုဆိုသိမလာကြပါခေါ်ခိုင်းရင်တော့မှရှောင်ဖဲဖဲနဲ့စူးစူးနဲ့ကြိုင်တို့ကတော့ကွယ်ရာရောက်ကမှရင်မက်တွေဖိလို့တက်ပြင်းကိုစီအမလီဟဲခုလောက်ဆိုဒီမိမလေးငါတို့ကသူတွင်းပေးလို့ရတာဂျေဇူးကန်ရဲ့လို့တွေးချင်တွေးနေမှာငါတော့မတက်နိုင်ဘူးသူကအေးတင်ကြီးကိုခေါ်တယ်သုံးယောက်လို့ခေါ်တယ်လို့အေးတင်ကငါတို့ကိုခေါ်ခဲ့တယ်ငါတို့ကျေးဇူးတင်ရမှာအေးတင်ကြီးပဲဟုတ်တယ်မမရဲ့အမသာဆိုရင်တော့ညီမရင်းတွေမဟုတ်တာတအားတိတာတာပဲစိတ်ကလည်းပုတ်ပါအဲ့ဒါပဲလူတယောက်ကိုအပေါ်ရန်ကြည့်ယုံနေစိတ်တက်မသိဘူးစွာသွားတော့သွားတော့ဒီတခါငါတို့ပူးနေတာထက်မြင်တော့စုခံထိနေဦးမယ်ပြောလို့မရဘူးစွဲလုတ်ချင်လုံပါအပေါ်တဲ့လေကားထဲရောက်နေကမှလေကအောက်ကမိန်းကလေးနှစ်ယောက်ပြောနေကြတာလေးကိုကြမ်းအားလုံးကြားနေရတယ်။ဘသူကြောင့်ဖြစ်ဖြစ်ကွဲရမှာအထင်အဖျင်ပြောတာသူမကြိုက်ပါ။တမ်းမဲ့ကွဲရစကားဆိုတာနားထောင်မိလို့ကြားတာပဲမို့။ဥပိ္ပခါထားပြီးဆက်လျှောက်လာခဲ့မိရဲ့။လေကတက်လိုက်ပြီးဆိုရင်ဝါအောင့်တာတင်မကပဲ။တမ်းပြစ်တာတဲ့ခြေထောက်တစ်ဖက်ကပါကိုက်ခဲလာတတ်တယ်။ဒါပေမဲ့အိရပေါ်လဲအိပ်ပြီးရောဈေးကူးခံနေရမယ့်အလုပ်ကိုသူအမုန်းဆုံးမှာထူပါတွဲပါဈေးတော့ပါဆိုတာရီပြောဆရာဝန်ဆရာမတွေမေးသည်မဖြစ်ဟိုကိုင်းဒီကိုင်းဟိုကိုင်းဒီကိုင်းကိုဘာသာတမထနဲ့ယောဂကျင့်စဉ်တစ်ခုခုအားကိုးခဲ့တဲ့စိတ်ကခန္ဓာကိုယ်အတွက်ဆေးဝါးလိုအပ်တယ်ဆိုတာကိုလက်မခံနိုင်ပါဒါပေမဲ့
तू योगा चेने अखेंसी मिया के ठीक है टाऊ माँ युवा खुएचे कोंबो डेलो अपुखें म्याना जगो जोड़े छाने बालों नीरे मती बा तू शाला रागो ले जी बियो अपुखु बे ते जी में जी लेंटो नीरे जगे आ मजी से लाओ अपांगे लेगो नयो गांव टोले ने बेसो नीरा पिटे ठीक बाओ लिया जो पाओ नीरे अपाओ सोइनो जो डेगो सा मिया के बे ठा बो लूरे जो काले नयो गांव को मा चैटा पिटे जे छे लेंटो द्वारे तू म्याना छे मा दोशे ही दिछाने गाले फेट ठा लाइटे युवा तू मोजी लाइटो डोगो युबो ठाडो बे लाइगा ना नीरे मला डोने ठाउ द्वा लाइ जे म्याना नी द्वारे युवा खोंबा मसे मेरे तू ओ नौजी नीले मेओ तू म्या ट्वें हिले मचाइ बु मला अकुना बे लेगा ठे मा कोंग्वा ना निया दिए अरे बोआ से बलो लुजा ओ फिफि को ओ नौजी ब्यो जगा ब्यो रा मचाइ बु दाजा युये खा ओ सेकने पुइ यु ब्यो स्वेय छा ब्यो लाइ दे अथे सिया नि डोडे छांग गान बे यिने हनजी बनजी पोसन ने ब्यो नीले शु मा डो को ले मलो बे ने छे काया लक काया पा त्वा गे बि मेन बलो लौटा ले खम्या बो रे लौ नि लो नि जा मा ओ जौ म्या सि ने लौ पुइ ना रे या खम्या ओ से ओ मा ट्वै लाइ दा मेन मकान दे ये तबो बो दमे आन ओ सिया गाउ नि रे खम्या बा लो ठ्वा मा त्वा ले मेन ओ जाउ लान बियो नि नि दे थिन लो ला मा हु बु लो ब्यो मा बे सोरा ति यो जो बलो ठेना अये म पाओ बा जा फि फि जो ब्यो चिन ना खम्या म्या लौ नि थे मा म्यन नि या रे जो को ताइ खै छिन नि रा रे मेन आ जो ति यों दे मा गाउ म्या लौ दे आ सा हो बा फट दत दा बे ဝင်ခဲနာလားဟုတ်တယ်ငါရှိနေတာမင်းကြောင့်ဒါမဲ့မင်းကိုငါခမစိတ်ကူးတာတွေဘာမှဖြစ်လာမှာမဟုတ်ဘူးယူအားမဲ့ပါတယ်ဇန်အားအဲ့ဒီမျက်နှာကိုစိုက်ကြည့်နေလေမင်းထင်လို့ပါယူရဲ့မျက်ဝန်းလေးတွေကစူးစူးရဲရဲဖြစ်နေပါတယ်အပြောကြည့်လို့မောင်မလုံးနဲ့ယောက်ျားတယောက်ဆိုတဲ့အကြည့်တော့အမောတရားတွေပါယောနောနေလေဇန်ကိုတဲတဲစိုက်ကြည့်ရင်လေအဲ့ဒီဘဝပြက်ခဲ့တဲ့ယောက်ျားတွေထဲမှာမင်းဖေလည်းပါတယ်ဟာအရာရီခမည်းကိုဘသူပြောရလဲဘသူပြောရလဲလို့ရိုဒီယံအနိုင်လူပြောလိုက်ပြီးမှရိုးဖြေရကြက်သွားပါတယ်။ဘာဖြစ်လို့လဲပြောတဲ့လူကိုလက်သီးနဲ့ပြေးထုံးမလို့လားမင်းပါအောင်မှဂယူမဆိုင်ဘူးဆိုရင်ငါတိလာတာဘယ်ကကြားကြားဘသူပြောပြောငါရည်ကျင်ပဲမင်းရဲ့ဘေးမှာပြိုင်ဘက်ကောင်တယောက်ရှိနေပြီဆိုရင်မင်းပြောတာမှပြောရအောင်ပါ။အိုကေလေကျုပ်ရဲ့မခံချင်စိတ်ကိုနိုးစွပြောနေပေမဲ့ခမည်းရဲ့တားကက်မှန်တယ်ပြောလိုက်တာတဲတဲထိပါတယ်ဟမ်စောင့်ကြည့်ပေါ့ရိုးရင်တည်းဟာစိုးရင်လုံးကြီးကြသွားကသူ့လိုပဲပြုံးပြီးလဲထွက်သွားရပါတယ်ဂျင်ဟာလက်ကိုဖမ်းဆွဲလိုက်ပြီးထက်ရှိတည်းပြောပြောသူ့ရဲ့မျက်နှာချင်းဆိုင်ဆွဲလဲယူလိုက်ပါတယ်မျက်လုံးချင်းဆိုအောင်ကြည့်ပြီးမှကျုပ်ရဆွဲမှာဘလို့ပြိုင်ဘက်ကိုမှမညာခဲ့ဘူးပြိုင်ဘက်ဟုတ်မဟုတ်ဟုတ်မင်းရဲ့တည်းမှာငဲ့ညာစာနာမှုမရှိပါခံစားမှုပြည့်နဲ့ခွန်းတုတ်ပြိုင်သူလက်ကိုခါတုပ်ပြလိုက်ကလူတိုင်းမှာကိုယ်မှန်တရားနဲ့ကိုရှိတယ်တချို့ဟာအမှန်တရားအတွက်တိုက်ပွဲဝင်တယ်တချို့ကတော့အမှန်တရားကြောင့်ကြာရှုံးခဲ့တယ်ငိုခဲ့တယ်အမှန်တရားဘယ်လောက်ထိခါသီးတယ်လဲဆိုတာမင်းသိဆုံးဖြစ်မှာပါမင်းလက်ထဲမှာကြာရှုံးခဲ့ရတဲ့ငါရဲ့အမှန်တရားကိုငါရအောင်ပြန်ယူမယ်ဟမ်ခင်ဗျာကျုပ်တဲ့အသက်ကြီးပဲဘာမှမသိသေးဘူးပဲလောကကြီးကိုမူသားတွေနဲ့အလားဆင်ထားတာမူသားတွေမရှိခဲ့ရင်ကဘာကြီးလုံသလားပြားသလားတော့ဘသူမှတိမမှာဘူးအမှန်တရားဆိုတာမရှိဘူးရှိခဲ့တောင်မှဘယ်နေရာမှာဖြစ်ဖြစ်အလွယ်တကူပြောင်းဆုံးသွားနိုင်တဲ့ဘာမှအရေးမပါတဲ့အရာပဲနင်လဲမာယာတွေသုံးနေရပဲရိုးရယ်မထင်ရဘူးနော်မမကူဘာပြောရလဲကူကရဲတောင်းနေတဲ့ဝတ်စုံနဲ့ကူမျက်နှာလေးကပန်းရင်ရောင်ဖြစ်နေပါတယ်ပြီးတော့လှုပ်ရမ်းနေတဲ့အနီရောင်နှက်ကွင်းလေးတွေကအသက်ထက်ပိုလို့နှုတ်ငယ်စေခဲ့လေဘာပြောရလဲဟုတ်လားရှမ်းကိုနေရိုက်သွင်းလိုက်တဲ့စကားတွေလေငါတို့အတူအေးရအေးချောင်းနေပါစီတော့လို့အဆင်ပြေတယ်လို့ပြောခဲ့တယ်။နင်ကတော့တနာစရာတရဝလေးလို့ငိုပြလိုက်တယ်။အခုပါတွေဖြစ်နေလို့လေကို့လူကနင်းကိုပဲအာယုံဆိုင်အောင်ငါတို့တွေနောက်ဆုတ်ကြံခဲ့စီချင်တာလေမမရှမ်းအမေတို့သူမေးတာကိုပဲရိုးဖြေခဲ့တာပါထားလိုက်ပါရှမ်းကအစကတည်းကသူ့ကိုယ်သူယုံကြည်မှုနဲတဲ့သူဟိုလူပြောရင်နားထောင်ဒီလူပြောရင်ဟုံနုံနုံထဲအဲ့ဒါသူ့အချက်ပဲဒါမဲ့နင်ကတော့အဲ့လိုမဟုတ်ဘူးဆိုတာငါကောင်းကောင်းသိတယ်နင်ကလိုချင်တာကိုတိတ်တိတ်ကြိတ်ကြံပြီးတော့ရအောင်ယူတယ်အထဲတစ်မျိုးအပြင်တစ်မျိုးနဲ့တိတ်ကြောက်စရာကောင်းတဲ့အုံပုံတော်ပြီလားမမကူရိုးသူမြောက်မစော်ကားခဲ့ဘူး
သူများနဲ့ခုချိန်ထိငယ်ရုံးကနေမှလာမစော်ကားဘူးအချုပ်ကြတဲ့တုန်းကတော့အဲ့ဒီအချုပ်ထဲကရုပ်ညံ့အောင်ပတ်ဝန်းကျင်ကမိမတွေပြောတဲ့စကားမမကူပြောလိုက်တဲ့စကားလုံးတွေလောက်မကြမ်းပါဘူးဟမ်ကိုမျက်နှာတဆဆတင်းမာလာလေအသက်ရှူတွေပါပြင်းလာခဲ့တယ်ဟုတ်ပါပါအဲ့ဒီမိမတွေလည်းမမကူလို့ပြောတတ်ပေမဲ့ပြောလို့မထွက်တာဖြစ်မယ်ဖြိုးနေနေငါ့ကိုလက်လာပပလေးတိုက်ခိုက်နေရပေါ့ဟုတ်လားနေစကားတွေကခွေးကြိုက်ခံတာတည်းဆိုးတယ်နားလည်ရလားရိုးမခွေးကြိုက်မခံဘူးလားကြည့်စမ်းတင်ရလူကြီးမင်းနဲ့အတူတူနေခွင့်ရတာနဲ့အမှန်တွေတက်နေတာရိုးနေရရှမ်းလိုဟိုနိုင်ငံတိနိုင်ငံအပန်းဖြေခီးထွက်တယ်လို့နဲ့ရှောင်ပြေးသွားမဲ့မိမမျိုးလို့ငါ့ကိုထင်နေလို့လားမထင်ပါဘူးမမရန်ခီးသွားတော့မှလို့ပြောသွားတာလေဘာကြောင့်လဲလို့မမေးလိုက်မိဘူးမမကုနဲ့မမရှမ်းတို့ဘယ်မှာနေနေဘလို့သွားသွားရိုးစိတ်လည်းမဝင်စားဘူးလူတိုင်းကကိုဟာနေကိုလူတိုင်းကဟုတ်ချင်ဟုတ်မယ်ငါတို့ကတော့မဟုတ်ဘူးနေရဲ့ငါရဲ့ရှမ်းရဲ့ကဒရိကန်တစ်ခုရဲ့မျက်နှာစာသုံးဖက်ပဲအဲ့ဒါကြောင့်ကိုဘွားနဲ့ကိုတို့ပြောလို့မရဘူးငါတို့သုံးယောက်ကညင်ညွတ်ရင်လည်းဒရိကန်အတွင်တော့စောင်းနေအောင်ပါပဲဘာလို့လဲဆိုတော့ငါတို့မသိတဲ့တစုံတစ်ယောက်ကငါတို့အနားမညီတဲ့ဒရိကန်တစ်ခုဖြစ်စီခဲ့ရလေဒါဆိုလေကိုမမရန်ဘက်ကနှုတ်ထွက်သွားပြီဆိုတော့တရိကံပုံပြက်ပြီးစောင်းဝိုင်းပုံဖြစ်သွားတယ်။ Okay ဒါလူချင်းမင်းပိုင်နဲ့ဂျာနွယ်ရိုးကစောင်းဝိုင်းရဲ့ပဟုပဲ။ဘာ Sorry ပဲမမကူဖြစ်ချိန်တိုင်းလို့ဖြစ်တယ်။ပြက်ချိန်တိုင်းပြက်မယ်။မမကူကညီမလိုမဆက်ဆံဘူးဆိုရင်တော့မမကူနဲ့ရိုးညီမဆက်ဆံရေးခုပြက်သွားပြီ။ဘာပြောရဲဂျာနွယ်ရိုး။နင်ကဟုတ်လားငါကလည်းနင်းမျက်နှာကိုမြင်ကျင်လို့လာတာမဟုတ်ဘူးဘသူမျက်နှာကြောင့်မှလာခွင့်မရှိဘူးလို့ရိုးကပြောလို့ရတယ်နော်မမကူအများကြီးပြောဖို့မလိုတက်ခွန်းပဲကူအန်ကျိတ်လဲလက်သီးလေးနှစ်ဖက်ဆုပ်ပါတယ်မပူပါနဲ့မမကူကိုစည်းကိုကန်းနဲ့သာနေပါရိုးကဆွဲမထုတ်ပါတော်ပါတယ်ငါဒီလောက်ထိတွေးမထားခဲ့တော့အငိုက်မိသွားတာပေါ့ဒါပဲမဲ့ဇဝိုင်းရဲ့ပဟုမတ်ဆိုတာဖြံမြင်းတွေအများကြီးကျူးကျော်ဖြတ်တန်းလို့ရတယ်။အဲ့ဒါမမေ့နဲ့။မမေ့ပါဘူး။တိုးတက်နေတဲ့နိုင်ငံတွေမှာလည်းကျူးကျော်နေထိုင်မှုတွေရှိနေကြတာပဲ။ဘာပဲဖြစ်ဖြစ်ပဟုဖြတ်ပြီးတော့ဆွဲသမျှမြင်းနိုင်ကစောင်းဝိုင်းကိုနှစ်ပိုင်းဖြစ်စေတဲ့မြင်းတွေကြီးပဲ။အဲ့ဒီနှစ်ပိုင်းကလူကြီးမင်းနဲ့ကြာနယ်ယူပဲ။နောက်ထပ်တယောက်မပါဘူး။အနိုင်မယူခြင်းပေမဲ့အရှုံးမပေးနိုင်။ကို့ဘော်တမင်တကအနိုင်ယူထိုးနှက်ဖို့ရည်ရွယ်နေတာသိရတဲ့သွေးသားလည်းမတော်စက်ဘယ်တော့မှလည်းမကောင်းခဲ့တဲ့သူ့ပေါ်အခါခါအရှုံးမပေးနိုင်ပါကိုကပုံမြင်တဲ့အဆင်တွဲလာလည်းမဟုတ်ပါဘာလို့လဲမင်းနဲ့ပြောဖို့ရှိတယ်ခဏထွက်ခဲ့လူချင်းမင်းမွေးရပေါ်မှာစိတ်ပြလိုက်ပြလဲရင်လည်းအကြံထုတ်နေစဲမှာဂျမ်းအတန်ကြာရနေကူငေါကနေထထိုင်လိုက်တယ်လောလောဆယ်ရှိထားတဲ့စိတ်ကူးစိတ်တန်းတွေတိုင်းစိတ်ထားတဲ့ညာဝတ်အင်ကြီးအပါကိုပြေးယူလိုက်ပြီးရေချိုးကန်းဘက်မှာသွားရက်လိုက်ကတိတ်နေမကောင်းလို့ကိုလူရဲ့ကိုလက်တန်းစင်ပြောအိတ်တော်မလို့ကိုလူဘာကိစ္စရှိလို့လဲ။သူ့တန်ကိုနားဆွရင်လည်းဒူတောင်းတဲ့စိတ်ကူးတွေခေါင်းထဲထက်ထက်နေမိပါတယ်။ဂျမ်းထက်မှာစိတ်မရှိတဲ့ဟာမင်းပါပြလို့ဒီအခန်းထဲဝင်နေရတဲ့တကူးနွေ။ဒါငါအလုတ်ခံ။ဩကိုလူကလည်းကိုလူအလုတ်ခံဘက်ကိုကူကမသွားပါဘူး။ဝရဏာလေးကဒီဘက်ချမ်းကလှလို့အဲ့ဒါအခုငါအလုတ်လုဆရာရှိတယ်အပြင်ထွက်။စိတ်တူလာတဲ့စကားတိုင်းကအမိန့်ဆန်လာကဟာကိုလူကလုတ်ပြီတခန်းစီဥစားကိုလူဝင်လာလို့ရတာပဲအဲ့မှာဂူလော့ချမထားဘူးဂျမ်းပါလုတ်ဖို့တကားလာခောင်းမှန်းသိလိုက်တာနဲ့ကိုဘွားညာဝင်းအင်ကြီးအထူကိုချွတ်ချပြလိုက်ပြီးယူထုတ်ခဲ့တဲ့အင်ကြီးကိုမြင်မြန်ချွတ်ချလိုက်တယ်အခုညာအင်ကြီးကရင်ခွဲဖြစ်ကဒီအင်ကြီးကလက်ပြဲရှည်တော်နဲ့ချင်တာလို့အင်ကြီးမျိုးဖြစ်တယ်ဒါပြင်မသိရင်တော့ဇာချင်တော်ချထားတယ်လို့မုံမုံဝဝလေးမို့ဟမ်ကိုဘသာငုံကြည့်ပြောပါးစပ်ပိတ်ချင်မိတယ်အလာပါကိုလုံးကိုတဲ့ဘာမှပြောစရာမရှိအောင်လာပါတဲ့မိမတယောက်ကသူ့အတွက်အစအစအရာရာလိုက်လျောနေပြီဆိုရင်ဘယ်ယောက်ျားခံနိုင်ပါလဲကူးတိတယ်လူချင်းမင်းရှင်ယောက်ျားပီတာတဲ့လူပါဒီညာရှင်ရဲ့မာနာရီမောက်မာမှုရီအားလုံးကူးရဲ့ချိန်ရင်မှာကူးချေစီဖို့ရေပွက်အိုင်ဖြစ်ပြီးရတော့မယ်စိတ်ကူးတွေနဲ့ရှင်တွေတိတ်တိတ်ခုံလာမိရဲ့အဲ့ဒီချိန်တကားဖွင့်လိုက်တိုင်ကြောင်းကူးရေချိုးခန်းထဲပြန်ဝင်ပြီးတော့ညင်နေလိုက်တယ်သူတင်တိုင်းဖြတ်ကျော်ပြောအခန်းထဲဝင်သွားလို့မရဘူးဆိုတော့သိနေတဲ့အတိုင်းဟာဒီကဒိုးလောတော့ပဲမှာလဲလာပြီကိုလူနေလျာအဲ့ဒီဘေးမှာဗ
ပကြီးပုံလေးချိတ်ချင်လို့လာထားကြည့်ဟာအဲ့ဒီတော့နဲ့မလွတ်တာနဲ့သူမထွက်လာတော့သူစိတ်တူနေသည်မို့လဲမကြည့်မိပါအခန်းအားအနောက်တော့နှခမ်းလုံးကိုတခမ်းနဲ့လှုပ်ထားတာဖြစ်ကဝရဏားလည်းအလားဆုံးပဲဖြစ်ပါတယ်လာလို့တမင်ရွေးထားတာမဟုတ်ပေမဲ့ကိုတယောက်တည်းနေတော့နေဟာဒီထဲမှာနေခဲ့တာမို့ရော့ကိုလူတော့ကိုလူမပွင့်တပွင့်ခေါ်ရင်နဲ့ရှက်တယ်လို့မျက်နှာလေးငုံချသွားတယ်ပြီးတော့စပင်တက်ရင်နဲ့လက်ပင်ပုတ်လိုက်နဲ့ကိုလူတခုခုပြောချင်တာရှိလို့လားပြောလေရှိတယ်မင်းအဲ့လိုဝတ်ထားတာငါလာမယ်မင်းကျူတွက်ထားလို့တော့မဖြစ်နိုင်ဘူးသိဖြစ်နိုင်တာပေါ့ကိုလူရဲ့ကျူတွက်နေခဲ့တာကအချိန်တိုင်းပဲဆိုတော့ရှင်းတန်ချလိုက်တာနဲ့ချက်ချင်းအကောင့်တွေပေါ်ခဲ့တာလीအခုတော့ရှင်ရင်ခုန်သွားပြီမို့လားစိတ်ထဲကနေရင်တွင်းစကားတွေဆိုနေပေမဲ့ကိုမျက်နှာလေးကမလိမ်မောမလိမ်မမျက်ဝန်းလေးတွေနဲ့ဘာဖြစ်လို့လဲရင်ညာရိတ်ကနေဝတ်ထားရင်ငါ့အင်ကြီးပဲပေါ့ကုတီလိုပဲဝတ်နေကြပါမင်းကောရှော့တွက်နေတဲ့ပုံပဲဟမ်ဘာလို့လဲကုလူငါမိမမမြင်ဘူးတဲ့အကောင်မဟုတ်ဘူး16နှစ်သားတွေကကဘာပတ်လာတာတမဲငါလိုအဲ့ချက်တိုင်းမှာဘယ်တော့မှမိမမပါခဲ့ဘူးမင်းကားစီကဘာလို့ကျင်နေရလဲကိုကိုအဲ့လိုမပြောပါနဲ့ဘယ်လိုပြောစေချင်တယ်လဲပြောကုလူကလူရသွေးမဆက်ဆံခဲ့ပေမဲ့ကိုကကိုလူကိုကိုယောက်ကြလို့ပဲတတ်မှတ်ခဲ့တာအဲ့ဒါကြောင့်ဒီလိုဝတ်ပြီးတော့စူးစမ်းရလားဟုတ်တယ်ဆိုရင်တော့မိမတယောက်ကခြေလန်းစနေတာကိုလူဘယ်လောက်ထိစိတ်ကားနေအောင်ပါလဲကိုလူအတွက်ဆိုရင်ဘယ်လိုတဘာဝမကြတဲ့လူရက်ကိုပဲဖြစ်ဖြစ်ကိုလက်ခံရတယ်ကိုလူထားသလိုနေနိုင်တယ်ပေးတက်လောက်နဲ့ခြေနဲ့မယ်အဲ့ဒါကိုလူစီဟာအကျဉ်းနာကိုပြောတာပါဘာဖြစ်ဖြစ်ကိုလူနဲ့ပဲအတူတူနေရမယ်ဆိုရင်လေတော်လောက်ပြီမင်းကကိုလိုချင်တာကိုပြောရတဲ့မိမမျိုးပဲဒါပေမဲ့ဒီတက်ပူပြောခွင့်မပေးနိုင်ဘူးသွားလိုက်တော့တွန်းထုတ်လိုက်လို့ကူးပြိုင်လည်းမတက်ရင်းထိုးသွားလဲကိုလိုအရန်ကိုရက်ဆက်လုံးနဲ့တိလာကူကအဲ့လိုဆက်ဆန့်ခံရမယ့်မိမမဟုတ်ဘူးဒါဆိုဘာလုပ်မလဲမင်းအကြံမအောင်မြင်ဘူးဆိုတော့ဘယ်လိုလက်ပြောမလဲပြောကြည့်ရှဲကိုယောက်ျားမဟုတ်ရလားလို့ပဲမေးချင်တာပါဟာဟာဟာကျန်ကကိုရလက်ကိုထိကပ်ခဲ့တဲ့ရင်ဘက်ကိုဂျက်ကန်နဲ့ပိုးတုပ်နေရင်ရေကငါယောက်ျားဟုတ်တယ်လားမဟုတ်ဘူးလားသိချင်တာလားမင်းတိလို့ဖျားယောက်နေရတာလားဟာဟာဟာရေစရတော့မကောင်းဘူးကွာမိမတက်ကိုငါမတနာတက်ဘူးတမဲငါကုံသိခောက်တဲ့ဒီကိစ္စကိုမေးလိုက်မယ်ငါနဲ့ပတ်သက်မှုရှိနေချင်တယ်ဆိုရင်တော့ရိုးစရာတွေထပ်မလုပ်နဲ့ကိုလူပုံကြီးချဲ့ပြောနေတာအဲ့ဒါကိုနဲ့ကိုလူအားလင်မယားဟေးမင်းပါဇက်မပိတ်ဘူးလားဒီမှာဆက်နေချင်သေးရင်တော့ငါကိုယ်တိုင်ချန်ပြင်ဆွဲထုတ်ရတဲ့အထိမဖြစ်စေနဲ့ဒီခန်းဖြစ်စေငါရှိနေတဲ့အခန်းနဲ့ဘယ်နေရာဖြစ်ဖြစ်ရှေ့ရတော့ဖျက်မရှောင်နဲ့နောက်ထပ်ဒီလိုအဝတ်တွေဝတ်ထားတာမြင်တော့ငါ့အိမ်မှာရှိတဲ့ယောက်ျားတွေရှေ့မှာမင်းကိုကခိုင်းမယ်ဘာကိုလီကူမမိမညံနေနဲ့ငါ့ကိုလာမဆန်းနဲ့အဲ့ဒါမျိုးမင်းမပြတ်ထက်ယွန်းနေဟမ်ဖေးကြီးပြောတာတကယ်လားယင်အဲ့လိုဖြစ်အောင်ဖေးကြီးဖေးရွယ်ခဲ့တယ်ဒါမဲ့တကယ်လုပ်ဖို့မဟုတ်ပါဒါပေမဲ့ဖြစ်သွားပြီလူကြီးမင်းနဲ့ပတ်သက်သမျှသတင်းတွေကိုတမီခြံဆိုင်ခဲ့တဲ့ရွာကရွာသားတယောက်ကနေအဆရခဲ့တာအဲ့ဒါကိုစိတ်ဝင်စားပြီးတော့သတင်းနောက်လိုက်ဖို့ကိုချန့်ကိုဖေးကြီးတောင်းဝန်ပေးခဲ့တာရွာသမျှသတင်းတွေကိုဦးချန့်ကမက်ဆေ့ချ်နဲ့ရောအတန်မက်ဆေ့ချ်နဲ့ပါဆုံးအောင်ပို့ထားခဲ့တယ်ဒါတွေကိုဦးချန့်မူလဲမတဲ့လမ်းဘေးမှာအဖြစ်ဆိုးနေတာကိုမြင်ပြီးကူဟာဦးချန်ကိုကားပေါ်ခေါ်တင်သွားရကဖုန်းကြောင့်ပဲတိခဲ့ရပါတယ်။ဦးချန်ကိုစီကံပြပြီးသူ့အလုပ်ထဲထိလိုက်ပို့ပြင်းကားပေါ်မှာဖုန်းကြံခဲ့တော့အစာစီနာရီကဝေဒနာတွေဖြစ်သွားခဲ့တယ်။ဖေးကြီးတိကိစ္စတွေကိုကိုလူကိုထုံမေးလိုက်ပြီလား။တလုံမေးလာခဲ့ပါတယ်။ဦးတီလာအောင်ကိုရောင်ဖြောက်နေခဲ့တာတောင်မှကူဟာရောင်အောင်လာခဲ့ပြီ။မမေးလောက်ဘူးဆိုတာသိပါတယ်။မေးလိုက်ရင်လူကြီးမရရှက်ရမ်းရမ်းမယ်။အဲ့လိုဆိုရင်တော့ဖေးသမီးလေးထိခိုက်ပါလေဟမ်ဦးတီလာအောင်စဉ်းစားနေရကိုရိုးမကြားနိုင်တော့လေစကားသံတို့ရဲ့တုန်ခါနှုန်းကြောင့်အထူးစိတ်မကောင်းဖြစ်နေပြီဆိုတာခံမှန်းလိုက်မိရဲ့စိတ်မစင်းရဲပါနဲ့ဖေးရဲ့အမှန်တရားရှိပြီးသားပါအခုလိုမဟုတ်ရင်လည်းတနေ့နေမှာတော့တနေ့နည်းနဲ့တော့တည်သွားကြမှာပဲညီရောအိမ်တော်ကြီးအဆင်ပြေရလားရိုးပါဖြစ်ရမှန်းမသိဖုန်းကန်ရင်လည်းအပြေလွှာစဉ်းစားမိပြီမယ်သူမတို့အိမ်တော်ကြီးတွေဖြစ်လာခဲ့ပုံကဖေးကြီးစီစဉ်ပေးကြတာမို့ထိန်ချန်ဖို့မလိုဘူးထင်ပါတယ်ရိုးတွေဖေးကြီးစိတ်မပူပါနဲ့ရိုးနဲ့သူကလက်ထပ်ထားတာမိမတယောက်အနေနဲ့ဖြစ်ဖြစ်သူဇနီးအနေနဲ့ဖြစ်ဖြစ်ဒ
ဒီအိမ်တော်ရဲ့ကိုမပြည့်စည်အောင်တတ်နိုင်ဆုံးကြိုးစားမှာပါ။သူစိတ်ကူးနဲ့ဘလို့ပဲပုံဖော်ခဲ့ပါစေ။ရိုးကမိမ့်မသား။ဒါပေမဲ့တမီးရဲ့ဒီကောင်ကလူကောင်မဟုတ်ဘူး။ဖေးလည်းလူကောင်မဟုတ်ပေမဲ့သူ့ကိုတော့မမိဘူး။ရီးတို့ရွယ်ချက်ရှိရှိနဲ့တမင်အရာယူခဲ့မယ်သိပြီတဲ့။ဖေးဘလို့မှမငြိမ်းချမ်းနိုင်ဘူး။ဒါလာဦးတီလာအောင်သိခဲ့တဲ့ဂျမ်းရဲ့ငယ်ဘဝမှာရိုးနဲ့ပတ်သက်ထိစပ်ခဲ့ပူတဲ့အပိုင်းတွေကိုဘာမှမသိခဲ့ပါဒီကောင်လှုပ်တဲ့ပုံဟာရံညိုတစ်ခုကိုနဲ့ကြံစည်နေသလိုပဲတလုံးဆက်ပြောတော့ရိုးရင်မောသွားမိပါတယ်ဒါဆိုကျန်းတီလိုလှုပ်ရက်တွေအပေါ်အမြင်စားထိုးနဲ့ကြီးပြန်းလာခဲ့တာသူမနဲ့ပတ်သက်နေသလားဖိအင်းနဲ့ပတ်သက်ခဲ့တာမမရှမ်းတို့ကိုတိမ့်ပိုက်ခဲ့တာတွေ့ရရောသူမတို့ကိုကြောင့်ကန်ဆိုးခဲ့ကြတာလားကျန်းအဲလူကြီးမင်းမှာဘလို့အကျန်စီတင်းနဲ့ပဲရှိနေနေခုဖိအင်းမြင်နေရတဲ့အခြေအနေထက်ပိုဆိုးရွားတာတွေသူထက်လှုပ်မှာမဟုတ်ပါဘူးညီမကိုအဲ့လောက်တောင်မှရှော့မတက်နဲ့သမီးကူကလဲတယ်ဦးဆောင်ချင်တယ်လူကြီးမင်းနဲ့ပတ်သက်မိတဲ့အကြောင်းကစပြီးတော့အဲ့ဒီကောင်ဘလောက်ချမ်းသာတယ်လဲဆိုတာဘယ်သူမှမခံမနိုင်မိမယ်သူကအမြဲတမ်းခံမနေဒါတို့ပြဖို့စ조사တယ်ဒါမဲ့ဖေးကြီးတို့စီကလေဝက်ချက်ကိုသူရသွားတာတော့မထင်မဲ့ပဲနဲ့မို့လားသူဘာမှမလုပ်တော့ပါဘူးမလုပ်ရင်တော့ကောင်းတာပေါ့သူ့အတိုင်းဝိုင်းကလေကောင်းတဲ့လူတွေကများတော့စိုးရင်လေဖေးလည်းမလိုလားပါဘူးဒါပေမဲ့တမီးရဲ့ခင်မုံဖြစ်လာတော့မတော်ချင်တော့မရအောင်လေကောင်းကျိုးဖြစ်လာတာပဲကောင်းပါတယ်တေလိုအတိတရားရခဲ့ချိန်မှာကိုကခုလိုထားဖြစ်တာဖေးတမီးတွက်ဆိုဖေးအားလုံးစွန့်လွတ်နိုင်တယ်မို့လားတေလိုမိကွန်းတွေထမေးပြောထင်ငော့ခဲ့ပါတယ်ငါစွန့်လွတ်တာမဟုတ်ဘူးကူရိုးကြီးပဲစွန့်လွတ်ခဲ့တာလည်းမဟုတ်ဘူးညီတို့သုံးယောက်စလုံးကငါအတွက်နဲ့အရာအားလုံးကိုစွန့်လွတ်အနစ်နာခံခဲ့ကြတာအဲ့ဒါကြောင့်ညီတို့သုံးယောက်စလုံးကဖေးသမီးပဲမဟိတီဖြစ်ခဲ့တာဒီလိုသူ့စကားကိုဖြတ်ပြောပါတယ်ဘယ်တော့မှကိုယ်စကားကိုလွန်ကျူပြီးပြန်ခံမပြောရဲခဲ့တဲ့သမီးတွေကကြားဟုတော့မလေးဆိုတဲ့စကားတိုင်းမိဘရဲ့ကြားစင်းမှုများစွာပေါ်မယုတ်သေးမလေးစားမှုနဲ့ပြစ်ပေါက်စော်ကားခဲ့ရတယ်ဒါမှမဟုတ်ဗီဇာစိတ်တွေပေါ်လာတာကိုပြောရမလားဖေးစိုးရိမ်တာကသူ့ရဲ့လူအင်တစ်ခုအတွက်နဲ့ဘသူ့မှာအကျိုးမရှိတဲ့ကိစ္စတွေထားလုပ်လိုက်မှာဘယ်လူကြီးများအသီးခံတတ်တဲ့လူမဟုတ်ဘူးမနိုင်ပဲနဲ့သွားဆိုင်တော့သူ့ကိုတင်မကောင်းညီနဲ့မေရှမ်းမှာဒုက္ခရောက်ကြမှာဒါပြင်ဒီကောင်လေးမီးရှို့လူတက်ခဲ့တဲ့အဖြစ်တွေဖြစ်ပွားခဲ့စဉ်ကိုပြန်တွက်ကြည့်တော့လူကြီးမင်းဟာရိုးထက်တာမှာအသက်ငယ်သေးတယ်ပြီးတော့မိဘမဲ့အတိုင်းဝဲမဲ့ဘွားနဲ့ဒီအခြေအနေရောက်အောင်ကြိုးစားလာခဲ့တာငွေရဖို့တက်ကောင်းမှုမကောင်းမှုဘာဖြစ်ဖြစ်မတွတ်မယွတ်လုပ်ခဲ့တဲ့သူကိုအတွက်ကတော့လူကြီးမင်းကသူ့မနဲ့လိုက်ဖက်ဆုံးသူလို့ထင်မှဖြစ်တယ်တမီးဟုတ်တမီးနားထောင်နေတယ်ဖေကြီးလူမိုက်လောက်ဒေဘေးနီးတာမရှိဘူးသူ့ကိုတက်ချင်ဖြတ်ချင်တဲ့လူတွေလဲလူတရာမှာ80လောက်ရှိနေမှာအဲ့ဒီတော့သူ့ကိုငါတို့မစိုးရင်တော့ညီရသူ့ဇနီးဖြစ်နေတဲ့အတွက်သူ့ကြောင့်ညီမအန်တယ်ရှိလာလိမ့်မယ်ဟုတ်ကဲ့ပါဖေလဲကျမ်းမာရေးစိတ်မရှိတော့ဘူးအဲ့လောက်ထိစကားတန်တဲ့သူဂျန်ဟာသူ့မနာမှာထားရလိုက်လို့ရိုးဖုံးချရင်တန်တော်လဲကြည့်မိတယ်ကိုနောက်ကခွန်တန်းမှာလာထိုင်နေတာတောင်တတိမထားမိခဲ့မဲပယ်တော့ရောက်နေရလဲခမရပြောတာတွေအကုန်ကြားတယ်အဲ့ဒါရိုင်းပြတဲ့ပြုတ်မှုတွေကျုပ်ကလူချမ်းလူကြီးမင်းအနေနဲ့တော့မင်းခံစားသင့်တယ်ကျုပ်အတွက်ကျုပ်ပဲဘသူအတွက်ဘလို့နေထိုင်ပြောဆိုမယ်ဆိုတာမရှိဘူးခမရရဲ့တကူးနေဘလို့မိမဖြစ်နေနေဘာတွေကြံကြံကျုပ်ယူမဆိုင်ဘူးယူကသူ့ဘက်ကိုမျက်နှာချင်းဆိုင်လှဲလိုက်ရင်လည်းသူ့အားလုံးကြားခဲ့တာကိုတွေးမိတာလူဆိုင်ကောင်းတော်တော်များများလူယုံတက်လို့သိကြတာပဲမင်းတို့လူဆိုင်ကောင်းကြီးလို့တော့မထင်ပါဘူးထမဲ့လူတယောက်မှာအသက်ထက်အရေးကြီးနေရာတွေရှိတယ်ကျုပ်မှမရှိဘူးသိရှိတာပေါ့ရှိလို့ပဲငါမင်းအဖေအကြောင်းစလိုက်တာနဲ့မင်းပါဖြစ်သွားလဲဂျမ်းမျက်နှာတင်းသွားပါတယ်ယောဟာမျက်နှာလွှဲလိုက်ရင်လည်းခုန်တန်းလေးမှဝင်ထိုင်လိုက်ပြီမမကူကကလေးဆန်တယ်မတက်မရနိုင်မနေစမ်းမနဲ့အေး तू ကမင်းကိုအချိန်မရွေးဘူးဒေါ်ကြနဲ့ယူကျန်းတံမှာစိတ်မချခြင်းဟာဒီကဲသို့စကန့်အနည်းငယ်အတွင်းမှာပဲမြင်မြန်ဆန်ဆန်ပြောင်းဆုံးသွားတတ်ပြီးကြိုခမားစီဟာဩဝါဒခံယူဖို့ဖုံးပြောပြီးအောင်လာဆောင်နေရမဟုတ်ဘူးသူများပြောနေတာကိုသိချာထိုင်နားထောင်နေရတော့သိကြတယ်မို့လားဒီညတင်တာလုပ်မယ်ဖမလဲအိမ်ထဲမှာပဲအိမ်မှာဟုတ်တယ်တကယ်တော့မဖြစ်မနေတားဆုံနေတဲ့လုပ်ငန်းပါတနာတအူးကြောင့်ဆိုတာထဲမပြောပြခဲ့အားလုံးကသူလက်ထက်ထားတဲ့အဖြစ်ကိုအံ့ဩနေကြတာ
Dazang, you do it in Zalo, let up with Daddy attainment, you never, boy look be with down so get up yet, eh? Set out your down. You may look a wine dane, yamia. Ella unga. Come now, tap your boo, kindly am hubble. Ah, logo, hot day am ma vida. Eh? Ama be a same beta whoop yora. Dozano you. Young I thought I go side the yard, though I can't make younger. Dibwema come out the cuckoo being a bean I know, my dreamy ula. Many masolo the ribia. Joga luma gemma gero. Say le ma a kebe. Come ya anaya nida, javi. Melo luna ninida. Na, a made your shinny bamla. Huh, Navalu can't zamale. Duinia, I'm hobuja. Meo balu bian bean I malays or ale barri. Lowly. The changing ball. You are letter dying. Jan le dumanoga. Lipa lara. Nazi no come ya lebuka nizo, the zodiago. Car these are lekay ali me. You chillendo da mari. Jan do my beau yang lari. Say shall daro, a do do shin shang need to pier dogaby. Dina ne. Dina egg and boil le come ya, mamma tenny pier dolly me. Do me now you second and moji lay in a chillen, shed dogare, be all. Saito mudaima. Do need a piece of moody sheet as raw. May they are namely de luva. A kung up your alley may nale, mam hubble. Nazi moot ain't doing ama. Gulen ne nego. Yantida, book I get it. You may met a yanama. A bionity, jason doggery. Arika, dumyanaha, biomalu, numalu, numa nigele. Take as Obama namely like we may. Do my years a galone in a day. Daya, a nadiari pitan kelly. Penny amas ramatiba. Jamadre, Pazi Mamalu. Digaza de Kuluat, Jamane Beruama, Beruama Matasa and Busuri, a Pitikube, Lujane. Brain Bagani, Duma, Makwana, Divi. Jue Lujimi, a Dushin Drebio, ain't there when Dorago, Nyalayare Tima. Mule, you a Kedemia, de Pio Pio. Deep yet, Biasun Dwagere. Now te Pitti Laraga, Sung Pieta, a Ditta Yeda, Piakabi. Lujimi, Sore Lu, Bobia Langjan Dore, a tea, Pitane. Demu, Bian Pobi. A so you are so pure dawood, dawin you look beba. Digation better day, di dari, kube jama booby lime. Nazi need a goyen bago, a mew mew do, Nazi murine, PC toy, Jijin and Nabion like bari. Bio di bella lilo, a canaga, kaha, puini kele, shoo. Canaga shima, you are yenile. Gua miendama, the gao don't win bio, winaga. Masare made the net, but da, shoo mari, luyaba. Mama gulo, mingling you are. Pelo mingle pipi, salon tatabe. Nea good alo jama, bayoni, willa zila. Tala binyago, toya, debo, mabo. Mama gune drain, taribe, pioni am, gomao. Kuna mangu pomionida, you alo niva zari. Hola. Dobbio lily, neo jao. Na do jao, uchi uma agon dita bibilo. Mama gua lumai manga de wusuina. Mama gu dita ane. A bay yuri pianine. Tabi me. Dozama, Zanre, you. Nga dumia the nalu, began so yezao. Gausame, maimala, dita diza. Beat out, you raga, the nalu beat up, pipi. My beating may beat up, pipi. Ta, you shamari. So yezalo, tainle. Mama guma gobby ni luyai. Dumia ba gulumia. Deppy, ninzi, pita, a shanlone. Luna ba gusayamale. Bojan, you'll be laome. Dumia gausalo miaam hobu. Nick out Sanque Michel, did that season tara, shemila. Mama gooper do nest settle like dally. And I with yours, Emma. Now, as you mani la, Zanre you. Huh? Nila me, pure woo. Na, ties on yala. A queen yet a cushide. Dina denama. Now, do the nip ye. Let him take that queen. Eh? Ay, Lodo, chamam hobau. Nay, shall ne lie, yabby. Pelule, a bay you the bobble. Shoe em yawma and ore sapia de a tiri pila kele. Mama goobaluri senaniale. Now yamma miza mane. Dilua tadigo nga de matage we me. Dari badula te yawni de sura di no. Sham ye te no. Sha di abo. Ludimia nanga ye ta pipi. Sham de samyo name. Neale de town tama. Bione ne la ba yega. Pale. Ne never sign with tinny lula. Nea, do the nili. Tabi me. Nele could he see on ye galama she did it or all. Do that ye don't I know. Neoba called Abua, Matita Umula. That's out Nele go nico hane, bony yamabe. Nalo jena did a nareba, yatabari. Erry say goobio, mamma goop, he da need a soile.
ဆက်ပြီးတော့စိတ်ကူးရင်လိုက်ပေါ့ဒင်းညတင်နာမှာလေသူ့ဇနီးအနေနဲ့ဖြစ်ဖြစ်တကူးຫນွေအဖြစ်ပဲနင်းနင်းမမကူအဆင်ပြေတယ်လို့ပေါ့ဒါပဲမဲအဲ့ဒါမမကူရဲ့အခွင့်အရေးပဲအပေးယူမဟုတ်ဘူးယိုနင်းဘာပြောသွားလဲငါပြောတာကိုသဘောမတူဘူးလားမမကူကယိုနဲ့ဇနီးမောင်နဲ့လောက်ရမှာမှမဟုတ်ပဲငါပြောတာနင်းအဲ့ပွဲကိုမတက်ဘူးပဲတက်ချင်တက်မယ်မတက်ချင်မတက်ဘူးတကယ်လို့ယိုမတက်ဖြစ်ခဲ့ရင်လေအဲ့ဒါမမကူနဲ့အပေးယူလောက်တာမဟုတ်တဲ့အတွက်မမကူစီကဘာမှပြန်ပေးဖို့မလိုဘူးဖာလေဒီလိုခက်ကြောကြောပြောရဖို့အတွက်နဲ့အခွင့်အရေးကိုဆုံးရှုံးခံလိုက်တာလားယိုပြန်ထွက်သွားတော့ကိုမချစ်မရဲ့အတွေ့တွေနဲ့ကြံရိတ်ခဲ့တယ်ကိုစီကဘာမှမပေးရဘူးဆိုရင်တော့သူ့စီကလည်းကိုလိုချင်တာရပွဲမမြင်ပါနောက်ဆိုပို့ပြီးအဆင်မပြေဖြစ်လာဖွယ်တွေရှိနေလိမ့်မယ်လူကြီးမင်းနဲ့သူမဒီလိုညမှာမှရွှေလက်တဲခွင့်မရခဲ့ရင်တော့မျောလင်းဖို့မရှိတော့ပါတကယ်လို့ဒီညသာရိုးပြောက်ွယ်သွားခဲ့ရင်အဲ့တဲ့တွေရှေ့မှာဟန်ဆောင်ပြိုးနေရမယ့်ဖြစ်ကြောင့်သူမလူရဆွေးပြောသွားလို့ရတယ်ဘာရီပြောနေနေလူကြီးမင်းညင်းပယ်မှလည်းမဟုတ်ညင်းလို့လည်းမရတယ်သူမနဲ့လူကြီးမင်းရဲ့အခြေအနေကိုဒီညတီချချပြချင်တယ်တကယ်ဆိုဖြစ်တဲ့နာကကိုသာသူ့ရဲ့မဟေသည်လူတွေစုံတလောက်ရှိနေပြီရောသူခုထိမတွေ့ရသေး။သူမပါလုံနေရလဲ။ဒညာတင်နာသူနဲ့သူမရဲ့လက်ထက်ချင်းနဲ့သာသက်ဆိုင်နေဆိုတာမပြောလိုက်မိလို့မဆိုင်တယ်လို့နေရလား။ဟိုမှာဧည့်သည်တွေလာတယ်လေကိုလူ။အနာရောက်လာတဲ့ကူကြောင့်စိတ်ရှုပ်နေရကပုံရှုပ်သွားတယ်။သူဝထားတာကလက်ကက်ဆွဲတာအဖြူနဲ့ကောင်းရင်ကြည်အနဲ့ဖောင်းပြီရှည်အနဲ့နဲ့ကူကလေစားအနဲ့ကိုမတင့်တော်တဲ့နေရာလေးတွေမှာအထုခန့်ကလက်ရှည်ပေးမဲ့လက်ဘင်းဟိုက်တာကပခုံးစွန့်ထိကျဲပါတယ်။ဒါပြင်ခါဆက်ကခြေနဲ့အထက်မှာပဲအစုံသက်ကဘလောက်စကက်အကြံနဲ့အင်းကြီးခါဆက်ကလက်သုံးလုံးလောက်ကွာနေပါတယ်။ဟဲ့ဟိုမှာဧည့်သည်ကိုသူထွက်ကြူနေရကြည့်စမ်း။ဟုတ်ပါ။တတိယထိုင်အားမထနေနေတာကို။ तू လည်းကို့ဘာသာနေပါလား။အဲကြားလား။ तू ကပဲတတိယရဲ့မိမလူလူပြောလိုက်တာကြားလား။အေးနော်ဟုတ်တော့တယ်။ငါမကြားလိုက်ဘူး။မျက်နာချိုအီးနေရပဲဟဲ့။လာချက်ကတော့နိုင်လောက်ရှိတယ်။မမလာရင်တော့သူကြံခဲ့မှာပါမမတော့လုံးဝမိမှာမဟုတ်ပါဘူးမိန်းကလေးတွေကအလားချင်းပြိုင်လို့ရိုးကိုမျောနေကြပေမဲ့ဂျန်ရဲ့စိတ်ကကူးစီမှလည်းမရှိဒီဘွဲကိုလည်းစိတ်ဝင်စားပဲစကားပြောနေတဲ့မျက်လုံးကအပေါ်ထက်ကိုမကြခဏရောက်နေခဲ့တယ်သူမှရှောင်ပြေးနေရလားပြောတော့ကတော့ရှောင်တိမ့်မဲ့ပုံလုံးဝမရှိတာမို့အခုလည်းသူမလာမှာပဲလို့စိတ်ကထင်နေတယ်ဒါပေမဲ့အခုထိပေါ်မလားကဲဘယ်လိုလဲလူချင်းမင်းစားတော့ပွဲလည်းစနေပြီလှုပ်လေဗျာမိတ်ဆက်ပေးပါဦးကျိုးတို့ကတော့တီးပြီးပြီဗျ။အဲ့တဲ့ကိုကို့လူကမဖော်ရွေပေမဲ့ဖော်ရွေတဲ့လူဟာဝတရားကြည့်တော့ကို့ဘာသာတကားဝမာတဲ့ကမိတ်ဆက်ခဲတာ။ဟမ်ဘယ်မှာလဲကိုထေတချို့ကရိုးကိုမမြင်ဘူးပေမဲ့ကို့လို့လည်းမထင်ကြပေဘူး။ဂျန်ရဲ့စိတ်နေစိတ်ထားအရာဒီလိုပုံစံမျိုးကိုသဘောကျတတ်ခဲ့ရင်လူချင်းမင်းဆိုတဲ့နာမည်တောင်လူသိများခဲ့မှာမဟုတ်ပါ။ကို့ကထိုင်ကြည့်နေချင်းလားအောင်လာနေတယ်။တပိမဲ့ပုံစံရတော့လူကြီးမယားလက်ထက်ရလောက်အောင်မဟုတ်သေးပါဘူးလို့တွဲကြတာမျိုးဖြစ်တော့လေပြောတဲ့လူတွေကတော့ပြောနေတယ်။သူမလည်းချစ်စပွဲရေပြိုးလေးနဲ့ဝန်ခံနေတယ်။ကဲကိုဇနီးကိုခေါ်လေကိုလူရာကြည့်ရတာမင်းရဲ့လေဒီဟာအခေါ်ဆောင်နေတာထင်တယ်ကွာ။ခေါ်လဲလာမှာမဟုတ်ဘူးကိုလူရဲ့။သူ့ကပွဲမတက်ချင်တာ။ तू မလို့ဘူးတဲ့ဟမ်သူမမဟုတ်မှန်းသိသွားကြပြီနောက်ထပ်တစ်ယောက်ကိုအာယုံစိုက်နေကြကမှဒီစကားကြောင့်မျက်နာတွေသူမစီပြန်လဲရောက်လာကြတယ်။သူလောသူလောနဲ့ဂျန်းကိုကြည့်လိုက်။ကူးစီရောက်လိုက်။မဖြစ်ဘူးကျွန်တော်ပဲသွားခေါ်လိုက်မယ်။တွေ့လား။အဲ့ဒါကိုများ Uber အတင်တွေလုပ်နေတာဒီလူ။ကဲပါသွားခေါ်ပါစေ။ဒီမှာစားစရာတွေကုန်တော့မယ်။ခုထိဆိုပြပြမရှိဘူး။တချို့ကဂျန်းပြောတဲ့စကားတွေပဲအာယုံစိုက်ကြတာတချို့တော့ကူးကိုတနာတယ်လို့ကြွက်ကြီးကြွက်ကြီးနဲ့ဒီဘွဲမှာစီးပွားရေးသမားတွေပါတယ်လို့အလွာဆုံးလူဆုံးလည်းဖြစ်ပါတယ်။ဒါပေမဲ့အားလုံးတူညီတဲ့တစ်ချက်ကဇုံတွဲလာတာတယောက်မှမရှိပါ။တွားမှတော့လက်ဆွဲထွက်လာမှာပဲမြင်ကျင်တယ်ဗျ။ကိုလူရေရဲကျဲကျဲမျက်နှာချိုးလေးနဲ့ပြန်ထွက်မလာနဲ့နော်။မပါလို့မဖြစ်ပါဘူး။ကျွန်တော်ဒီဘွဲကသူ့အတွက်ပဲ။သူရှိမှပြည့်စုံမှာ။လက်ခုတ်တန်တွေကတောင်းတဖြဖြထွက်ပေါ်လာတယ်ယောက်ျားတယောက်ရဲ့တနာကျင်နာစွာမသိမသာကြည်သာတဲ့မျက်လုံးတွေကြောင့်ကိုးခံခက်နာကြည့်သွားမိပါတယ်။ဒီမိမနေရာဝင်ယူတာမရရှာဘူးဆိုတဲ့မျက်လုံးတွေကိုကဒီဒီညပဲအေးချမ်းကျင်တာပါ။ရှဲမှာပြေးရလိုက်ပြီးပြောပုံကဘာစကားလဲ
အတော်တန်မျိုးချထားတဲ့အရက်ရှင်ဟာသူမရဲ့စကားရောပုံစံအားပါအကြီးတန်နေခဲ့တယ်။ဂျန်ဟာမျက်မှောက်ကိုလည်းသူမကိုစူးစမ်းကြည့်ဟာဘာလို့လာပြောနေရလဲ။ဒီညမင်းငိမ့်ချမ်းအောင်ဘယ်သူကလှုပ်ပေးရမှာလဲ။သွားရေခဲတွေကန်တယ်ပြစ်ထက်ပြီးတော့ရေစင်လိုက်။ကိုလူဟေးကိုဟာဆေးလိုက်မှန်ပါလက်ကိုလမ်းဆွဲတယ်။ဂျန်ဟာထိမခံပဲလွဲချောင်လိုက်ကသူမလက်ကိုပါပုတ်ထုတ်ပြစ်ပါတယ်။ရှေ့ရဖယ်စမ်း။ဒီဘွဲကိုရှေ့ကူးနဲ့တွဲမတက်ဘူးဆိုရင်မနေ့ပြန်နောင်နာရီနဲ့နေ့နေရလိမ့်မယ်။ဘာ?ယူကအဲ့ဒါတိလို့စင်းမလာတာ။ဘာပြောတယ်?ကျမ်းမျက်လုံးတွေစူးစူးရဲရဲဖြစ်သွားတယ်။သူနဲ့ကူးနဲ့အဘေးယူလှုပ်ခဲ့လို့ဒီတိုင်းပြန်ကြနေတဲ့သပင်တွေကိုတချက်တက်ရင်နဲ့တောက်ခောက်ပါတယ်။ကူးကိုပါတခုံးမှမမေးတော့ပဲလေကားပေါ်ပြေးတက်လာခဲ့တယ်။ဒါပေမဲ့လေကားတော့မရောက်မီသူခြေလမ်းတွေရက်သွားတယ်။နတယောင်ဆွေသားကိုချက်လေးနဲ့ယူဟာခြေပြားပေါ်မှာပုံကျနေတဲ့ကာဝန်အစလေးတွေကိုတဖက်မှပြီးတလန်ချင်းစမ်းလာတယ်။ကာဝန်ဟာခြေသလုံးလောက်ကျမှဒီလေးပိတ်ထားသလိုအတွန်းဖက်လေးတွေနဲ့ပုံကျသွားတာဖြစ်ကအင်းကြီးသားမပါတဲ့ရှင်ဖက်နဲ့ပခုံးသားလေးတွေပေါ်မှာငွေရောင်ကျိုးမြန်လေးတွေတွေ့တန်းရောရှက်ထားလို့မယိုင်းနဲ့ပြင်နန်းဆန်နေသေးတယ်။ပြီးတော့ဘက်ဖက်ခါးဆက်ကနေတင်သားလေးတွေပေါ်မှာလည်းငွေကြိုးလေးတွေလှုပ်လဲကျနေသေးတယ်။ရိုးတရက်ကြည့်ရင်တော့ဝှထားတဲ့နသားယောင်ဟာအသားယောင်နဲ့ရောတဲ့ပြောက်ွယ်နေလဲငွေကြိုးလေးတွေလှက်နေတာပဲပေါ်လွင်နေပါတယ်။သူမရဲ့ခြေအဆုံနဲ့ကာဝန်စကလေးပေါ်လာကြတယ်။ဇပွဲကအတန်တွေတိတ်ကြသွားရပြီးတော့သူမနဲ့ဂျန်တို့လေကတထက်စာအကွာမှရမ်းမိကြတော့တမိတမောကြည့်နေကြပါတယ်။ဂျန်ရဲ့ပခုံးတွေကုတ်ကျသွားလိုက်ပြေးသွားလိုက်နဲ့မျက်ဝန်းတွေဟာစကားပြောနေသလိုစူးရဲနေကြပါတယ်။ဘလို့လုံးလိုက်တာလဲလင်ကြခမားနဲ့ကူးပါရီပေးယူထားလေရိုးနဲ့လေကားချိန်ရမှာရက်နေတဲ့ကူးရက်မျက်လုံးချင်းစုံသွားတယ်။ဒါပေမဲ့ဂျန်ကသူ့ကိုနဲ့ပိတ်ကွယ်လိုက်ပြီးအဲ့ဒီမိန်းမကိုကြုံမုန်းတယ်။အဲ့ဒါတွေကဘာမှရှင်းပြမလုပ်ပေမဲ့ဂျန်ကရိုးတရက်ခါကိုဆွဲဖက်လိုက်တယ်လို့ရိုးလန့်ဖြန့်သွားတယ်။သူဆွဲမလိုက်တဲ့အချိန်ကိုလေးကြွသွားကလေကတိပါခြေထောက်ကလုံးမတက်ဖြစ်သွားတယ်။သူထိတ်ထိတ်ပြတ်ပြတ်ရုံးလိုက်မိရင်ကျန်တဲ့လက်ဖက်ကဖျန်းချထားတဲ့သူမရဲ့ဆံရွယ်လေးထဲထိုးဝင်လာခဲ့ပြီးမျက်နှာလေးကိုဆွဲယူလိုက်ပါတယ်။ဝေါ။ဟေးဟေးဒါစင်စာလှုပ်เสียမလို့ဘူး။ရအောင်ရိုက်။ထီကဲဆက်ဆက်နေကြတဲ့မျက်နှာတစ်ခုကိုကူတတိလက်လို့မောင်းငင်းနေမိပါတယ်။အံအောချင်းနာချင်းချင်းဟာလူကိုစက်ကက်များစွာတိတ်ဆုံသွားစေခဲ့လေ။လူရှုပ်မှာ။နှုတ်ခမ်းလှုပ်ယုံပေမဲ့ရင်ထဲမှာနာချင်းမြည်ဟီးသွားခြင်းဟာပဲ့တင်ထက်တယ်။ပြီးတော့နောက်ကိုခြေတလန်းဆုပ်ပါတယ်။ကိုနှုတ်ခမ်းကိုဖိကိုက်လိုက်ရင်လည်းလူတွေနဲ့ဝေးရထီနောက်ပြန်ဆုံနေမိစေရှိဟာအာလုံးရဲ့နောက်ကိုရောက်လာကမှခြာကနေလက်ပြေးလာခဲ့တယ်။ညာပိုလိုပိမ့်ပိတ်အောင်မောင်းခဲ့လျက်သူမှပြေးနေခဲ့တဲ့လမ်းလား။သွေးလူးနေတဲ့နှလုံးသားတစ်ခုပေါ်မှာလား။ကြာနယ်ယူဒီညာအတွက်နေတီချာပေးဆက်ရမယ်ဆိုတာမှတ်ထားစမ်းပါ။နေကိုဒုက္ခမပေးရဘဲနဲ့ငါမေးပြောက်နေခဲ့မင်းအသေးစိုးနဲ့တေးရပါစေ။အမလီကျိန်တွယ်မနေစမ်းပါနဲ့တော့ကြာမဆုံမပူကြည်ထားမိရာရှိရင်တော့မိုးကြိုးပြစ်ချခံရအောင်မယ်တကယ်ပါဆိုမိကြရဲ့ငါခြေထောက်တွေအနေအပေါ်ကျူးပြောကြည့်ကိုမကြည့်ရတာကျမတော့လက်ကျဲကြီးနဲ့ကာထားပြီမယ်ကြည့်နေမိရဲ့ထင်တာပဲဟိရုံးနှုတ်ခမ်းလေးကြိုက်ထားမိကကိုယ်ပေါ်မှာကြယောင်ကြမ်းလက်ကလိုက်မိလေလက်ကားလူတတိယလည်းတောင်းတောင်းဖြောင်းဖြောင်းညာတော့အဒိုးမမလည်းအယုံလေးကြာနေရပဲတင်လာလာတဲ့လူတွေဆိုအသေးတန်ရိုက်ယူကြရနော်တမနစ်ကြော်တယ်ဆိုလားတမနစ်စာဆိုလားဟမ်ဘာလဲတမနစ်ကြော်ဆိုတာနှုံမမိကြံရဲ့ဘာလဲလို့ပြောစမ်းမှာဒါလေးလေဒါဒါတထင်းနဲ့မမနဲ့နှစ်ယောက်ကိုတယောက်ဖတ်ထားပြီးတော့ဟဝါပြုတ်နေကြတာအကြာကြီးဟမ်မဟုတ်ပါဘူးမမလေကားပေါ်နေပြုတ်ကြမှာဆိုလို့ဖတ်ထားတာပါအဲကြည့်စမ်းမိစုခုနကတော့ခြေထောက်အထက်တောင်မှမော်မကြည့်ရလို့တဲ့အဲအဲ့ဒါကဟိမိစုရဲ့ရှေ့ရဖုံနောက်ကပေါ်ရေတန်လေးတွေခိုးကြောင်ခိုးဝဲပေးမယ်သုံးယောက်ဆိုတော့ပတ်ဝန်းကျင်ထိပြန်ထွက်နေတာသူမတို့ကမသိပါရိုးမျက်နှာမှာရေနွေးငွေရိုက်ခတ်နေရတယ်လို့ဖြစ်လက်စကားတွေကိုအလုံးစုံနားထောင်နေမိတဲ့အဖြစ်ကရှေ့တူဖို့အင်အားမရှိတော့တဲ့ထင်တယ်သူမဒီနေ့တနေ့ကအပြင်းမထွက်တာမို့ဘာရင်မဟုတ်ပဲစဲလာမိတာဖြစ်ပါတယ်အခုတော့ကိုယ့်အိမ်ထဲမှာတော့မှဒီလောက်ထူးဆန်းအံ့ဩဖွယ်ဖြစ်နေကြတာအပြင်းမာသားဆိုရင်ဒ
ော့ပါပြီစိတ်တနှုန်ချပြောနောက်ပြန်လဲလိုက်လို့သူမရှိမှဂျန်ကရက်နေလက်ခမားနဲ့ပြောစရာရှိတယ်ငါမှမရှိဘူးယူကပေးရကိုေးချောင်းလေးဂျန်ဟာသူမခြေလမ်းတဲ့အတိုင်းလိုက်ပိတ်ပါတယ်ဘယ်ညာတိန်လိုက်တိုင်းလိုက်ပိတ်ထားလို့ယူမြဝန်လေးတွေဒေါသနဲ့တန်ကနေရောက်သွားကဘာပြောမှလဲပြောညာတော့ကညာအကြောင်းပြန်ပြောရလားအောင်ဘာမှမရှိဘူးဒါပဲဟာဘလို့ဖြစ်နေရလဲဘလို့ဖြစ်နေရလဲဟုတ်တာမင်းနဲ့ဘာမှမပြောချင်တာလေကျုပ်ကလည်းပြောချင်လို့မဟုတ်ဘူးလာကြည့်ရဲ့လူတွေကခမားအတွက်လက်ဆောင်တွေထားသွားကြတယ်ပြီးတော့ဘာလက်ဆောင်မှမလိုဘူးမင်းရဲ့တင်တာလာစားတဲ့လူတွေကငါ့ကိုလက်ဆောင်ပေးရမှာဘာလဲလူမြောက်ပွဲလူကြည့်လိုက်ရလို့အကျွေစိတ်ပြစ်ထည့်သွားလားအဲ့လိုနင်းရည်နဲ့နှိမ့်ဆက်ဖို့တော့နောက်တက်မကြိုးစားနဲ့ကြ။မင်းကမိမတွေကိုယွန်စရာလို့မြင်တယ်လို့ငါကလည်းအဲ့လိုခေါင်းစင်နေတဲ့အခွင့်ရေးယူတဲ့ယောက်ျားမျိုးမစင်ပုံလို့ယွန်နေ။ဘယ်သူကအခွင့်ရေးယူရလဲ။မင်းလေဒေါသကြောင့်ဘသူကြကြဂယုမဆိုင်နိုင်မှမျက်နှာကိုတဲတဲကြိတ်ပြီးတော့အော်ပြလိုက်မိပါတယ်။မင်းပဲပြောမယ်ပြန်တော့ပြောဖို့မထွက်ပြန်။သူများတွေကချစ်တင်စကားတွေကက်ပြောနေကြတယ်ထင်လိမ့်မယ်။ကြောင်ရွယ်ရိုးဆိုတဲ့မိမရှန်ရုံခြောက်ခြားစွာငြိမ်သက်ရင်ခုန်နေကြတာကိုတွေ့မယ်။ဒါကြောင့်ရေမောစားနောက်တန်တွေရောကင်မရာတွေဖုန်းတွေနဲ့ရောအားလုံးစုပြုံအောင်ခဲလို့မင်းတို့ကရှင်းရှင်းပဲပြောမယ်။ငါမင်းနာမှာရှိနေတာငါရွယ်ချက်နဲ့ငါအဲ့ဒီတော့မင်းလည်းနီးလန်းရှိသလားသုံး။ငါလည်းငါဘက်မှာဘလို့နေရနေရငါရှောင်ချင်းရှောင်မယ်။ရင်ဆိုင်မိတဲ့အခါမီးပွင့်ချင်းပွင့်မယ်။အဲ့ဒါတိုက်ပွဲပဲ။ညာအဖြစ်မျိုးကတော့ရုံမာတာခမားကိုကျုပ်ဘက်ကဘာရီပီပီဘလို့ဆက်ဆန်ဆက်ဆန်အားလုံးပေါင်းဝင်နေဘာလို့လဲဆိုတော့ခမားကျုပ်နာကြီးနေတယ်မိမ့်မပြီးတော့ကျုပ်လက်ထက်ထားတဲ့ဇနီးကျုပ်ရဲ့နာကြီးချက်တွေမပြေမချေဒုက္ခပေးလို့ရတယ်ကျုပ်ဆန္ဒရှိတဲ့အတိုင်းအချိန်မရွေးမင်းနော်မားနိုင်တယ်တိတ်ပြမနေစမ်းပါနဲ့တနာလို့ထပ်ပြောပြလိုက်မယ်ခမားဆက်ဆက်ခါဖြစ်သွားတိုင်းကျုပ်ကကြေနဲ့တယ်အဲ့ဒီတော့နောက်ထပ်ခမားဆက်ဆက်ထိမခံတဲ့ကိစ္စတွေပဲခဏခဏမိုက်ရိုင်းအောင်ကဲညကြရင်တော့ခမားအခန်းထဲကျုပ်လာအောင်ပါပဲသူပြောသွားတဲ့စကားကြောင့်အေးမရလဲမရပူလောင်တဲ့ရင်ထဲမှာတေးမဲ့ပြီးဆိုလဲပြေးတွေ့လိုက်ချင်ပါတယ်နေခင်အလင်းရောင်မိလာတော့ဖះဆာရီဆိုရင်လည်းခြံထဲမှာလဲလျှောက်နေမိပါတယ်ဥပယာပန်းမင်းတွေရေလောင်ပြုစုနေအနားရောက်လာကကုတလောဂျမ်းပုံစံရွှင်ပြလာတယ်လို့ပဲဥကြီးထင်နေတာလားမသိဘူးဟုတ်မှာပေါ့ဥရဲ့သူထင်တယ်လို့လောက်ခွင့်ရနေတာကိုရိုးနဲ့ဆက်ပြီးအတူတူနေဖို့စဉ်းစားရတော့မယ်ထင်တယ်။လင်းရဲမရရဲ့သဘောထားရင်မာနာတွေကိုရှေ့တန်းမတင်ပါနဲ့တမိရဲ့။တမိဆုံးဖြတ်ခဲ့တာလေသူ့အတွက်ကိုဘွားရှေ့ရွေးအတွက်ပါတာမို့လူလေးကသူ့စကားလုံးတွေစမ်းတမ်းပြီးမဲ့တမိပေါ်မှာရုံမာဖို့စိတ်ဆန္ဒနဲ့မဟုတ်ဘူးဆိုတာယုံကြည်ပါ။တမိဘွားကိုဖျက်ဆီးဖို့စိတ်နဲ့လက်ထပ်ခဲ့တာမဟုတ်ပါဘူး။ရိုးမြင့်ကြပေါင်းဖို့ပါ။တမိမတွေကိုလည်းသူရွယ်ချက်ကောင်းပြီမဲ့ယောက်ျားပီပီတာတာတာဝန်ယူခဲ့တာပဲသူ့အကြောင်းတရားတွေနဲ့သူတို့ကြွားပြဲရှောင်ရှားသွားကြတာလေလူလေးကဘသူ့ပုံမှာမှတာဝန်မဲ့ခဲ့တာမဟုတ်ဘူးကိုလည်းဟိုညတွေကပုံမလာတော့တာဖြစ်ပါတယ်သမီးကိုဥယျမချင်တာရှိသေးတယ်ဒီချိန်မှာလူလေးနဲ့သမီးစိတ်ဝမ်းမကွဲပါနဲ့နောက်ပြီးသူ့မှာအကုသိုလ်စိတ်တွေရှိနေတဲ့အတွက်သူ့ကိုအကျိုးပေးနေတဲ့သူရဲ့အမြင်အာရုံတွေရောပါသွားဖို့လိုတယ်ဘုရားရှင်လူတွေထဲမှာလေထူးခြားတဲ့ပါရမီနဲ့မွေးလာတဲ့လူတွေရှိတယ်တမီးရဲ့တမ်းမဲ့မရှိသလောက်ရှားတယ်ပေါ့ရှိတဲ့ပါရမီကလေကိုယ့်ရဲ့ပါရမီကိုမကောင်းတဲ့ဘက်မှာအသုံးချနေတယ်ဆိုရင်စဉ်းစားကြည့်ပေါ့တမီးရဲ့ဂျန်ရဲ့ထူးခြားတဲ့ပါရမီကတမီးပေါ်မှာပြန်မိနေတဲ့အတွက်တမီးတို့ချင်းချိတ်ဆက်နေတဲ့ကံကြမ္မာလည်းတူတူပဲဒါကြောင့်သူ့ကိုအကျိုးမဲ့မပြည့်စည်အောင်တမီးကထိန်းချုပ်ရမယ်လေသူ့ရဲ့ပြည့်စည်ခြင်းကတမီးရဲ့ပြည့်စည်ခြင်းပဲအခုချိန်မှာသူနားမလည်သေးပေမဲ့နားလေလာတဲ့အခါတမီးတို့လောက်တန်ရောစင်မြတ်တာကြီးမားတဲ့ချစ်သူမျိုးမရှိသလောက်ရှားမှာပါရိုးမျက်နှာလေးမှာနုံညံ့ခြင်းတွေဖြစ်တည်လာခဲ့တယ်။ဦးကြီးပြောတာတမီးနားလေမှာပါ။ဦးဘကြီးကရိုးမျက်ဝန်လေးတွေကိုအကဲခတ်လို့သူ့ကိုအမုန်းပွားနာကြီးနေမဲစား။သူကကိုပဲလို့ခံစားကြည့်လိုက်ပါတမီးရဲ့။တမီးသာသူ့ပေါ်မှာငါခင်မောငါသူ့ဇနီးမယားပီတာရမယ်ဆိုတဲ့စိတ်လေးမွေးမြူနိုင်ခဲ့ရင်အိမ်တော်ကြီးမြဲအောင်ပဲစူးစမ်းရမှာမို့လား။အရေးကြီးဆုံးကဒီဘွားဒီလိုတောကမျိုးတွေနဲ့ကြုံစုံရတယ်။နောင်ဘွားဆိုတာရှိခဲ့ရင်ဒီလိုထပ်မခံစားရအောင်ပြင်ဆင်ရမယ်။အဲ့ဒါဘာလို့ပြောရလဲဦး။
ဒီဘွားမှာသမီးတို့ရင်ဆိုင်ကြုံတွေ့ရသမျှဒုက္ခတွေကအတိတ်ဘွားဟောင်းကကံတရားတွေဆူတောင်းနေပေါ့ချိန်ခဲကြပြီမဲ့ဒေါသအလျောက်ကျိန်တွယ်ဆူတောင်းမိတာတွေကလမ်းသွားရင်းနဲ့ခလုတ်တိုက်တို့မျိုးအမတ်တမဲနာကျင်မှုပဲမဲ့သွေးထွက်တန်ရုံဖြစ်တဲ့အထိဇိုးရွာသွားတာမျိုးလဲရှိတတ်တယ်မို့လားဘာပဲဖြစ်ဖြစ်တတိနဲ့ဆင်ခြင်မှုလူတယ်ဥပယာရေပါပိတ်လိုက်ပြောပိုက်ကိုတိချပြန်ခောက်နေကဗုဒ္ဓဘာသာမှန်ရင်ကံကံရဲ့အကျိုးကိုမမေ့နဲ့ကံကိုကြီးပုံချထားလို့မရတယ်လို့မေ့ထားလို့လည်းမရဘူးကျန်ရဲ့လုံးရက်တွေအာကုသူနဲ့လုံထွေးနေသမျှသူ့ရဲ့နောင်တန်တရားဆိုရလေဘလို့မှကောင်းနိုင်မှာမဟုတ်ဘူးနာကျဲမကောင်းပေမဲ့ပြန်ကျင်းကောင်းဖို့တမီးပဲကြိုးစားရမှာဘာဖြစ်လို့လဲဆိုတော့တမီးနဲ့သူဟာအတူတူပဲအဲ့ဒါတွေရိုးရပဲနားလည်ပေးရမှာလားသူကတော့သူထင်တာလို့ထင်တယ်လို့ပြောသမီးကိုတိအောင်ပြောပြနိုင်ပေမယ့်သူ့ဦးကြီးပြောလို့မရဘူးသူ့မှာသူ့ဘဝသူရက်တည်လာခဲ့တယ်ဆိုရဲမာမာနာသူ့မှာဘာမှမရှိဘူးဆိုရဲအတ္တကိုအစိတ်လောင်းနေတာနုံညံ့တဲ့သူ့စိတ်နှလုံးအပေါ်မှာအရာရာကိုမကျေနပ်မုန်းတီးတဲ့စိတ်တွေနဲ့ပဲရှိနေခဲ့တော့လူချမ်းလေးဖြစ်လာတာပေါ့လူချမ်းဆိုတဲ့နာမည်မဲ့ခေါ်ပြီလူတယောက်ရဲ့ဘဝကိုအမိဝမ်းကကျုပ်ကလေးဟာအညွတ်ချိုးတယ်လို့ဖြစ်စေခဲ့တာမိဘတွေကိုယ်တိုင်ပါပဲလို့တော့မပြောလို့ပါဒါပေမဲ့ကလေးတယောက်ရဲ့အမိနာမဟာဘဝအတွက်ဘလောက်အရေးပါမယ်မိဘတိုင်းနားလည်တင်တယ်သူ့ကိုမွေးတဲ့အချိန်မှာအိမ်အောက်မှာခွေးမကြီးတစ်ကောင်ကလေးသားပေါက်နေလို့လေဒါကြောင့်ဖိုးခွေးလို့ပေးလိုက်ပါတယ်ဆိုတာရီမျက်လုံးဆွေနေတော့အားလုံးကသူ့ကိုငက်ဆွေးလို့ပဲခေါ်ကြတော့တာခြောက်ဆောင်လို့ပဲနာမည်တွင်ခဲ့တာစားရရီအချောင်းချောင်းတွေကိုအစွဲပြုတ်လို့နာမည်ပြောင်းတွင်နေပဲဘဝတက်လျှောက်လုံးကိုပြတ်တန်းခဲ့ကြရတယ်။လူကျန်းကြတော့ငငယ်ရချူချလုံးလို့မာချအောင်လူကျန်းလို့ပေးခဲ့ရတယ်တဲ့။တောင်လူကျန်းကိုယ်တိုင်သူကြားခဲ့ပူတဲ့သူ့အချောင်းကိုပြောပြခဲ့လို့သိရတာပါ။ဥပယာကျန်းနဲ့ပတ်သက်သမျှကိုပြန်တွေ့ရင်နဲ့ပြောပြရင်ရိုးပဲဖြောင်းဖြားနားချနေလေ။ရိုးရဲ့ရင်ထဲမှာလေဒေါသမောဟတွေအတော်တန်ငြိမ့်သက်သွားပြီဖြစ်ကဥပယာကိုယ်ပဲတစ်ဖက်သက်အလျှော့ပေးခိုင်းနေရလားဆိုတဲ့အတွေးကိုပါဖျောက်ဖျက်နိုင်ခဲ့တယ်။ဘာပဲဖြစ်ဖြစ်ဂျန်နဲ့သူမရဲ့အကန့်အကြောင်းတွေဆက်ဆက်သက်ဆိုင်နေကြတာတော့အမှန်ပဲဆိုတာနားလည်လာခဲ့လေ။ညာမအုံမင်းသေးပေမဲ့ဖုံးမြင်လာတဲ့အတိုင်းကပဝင်းကျင်ဘလောက်တိတ်ဆိတ်နေတာကိုပေါ်ပြလိုက်သေးတယ်။စူးစူးပြေးကင်နေတာမြင်လာမှုရွာရေခဲတက်တာတွေကပန်းသေးစိတ်လေးတွေနဲ့ပကံကိုယူပြီးအေးဆေးပြန်ဝင်သွားလို့မမဟွန်းမမနဲ့ပြောချင်လို့တဲ့ဒီဖုန်းကနေကိုစီလာစရာအကြောင်းမရှိတာကြောင့်ကိုကိုတတိယလိုက်မိကမမကူလားမဟုတ်ဘူးမမမမရဲ့အမကြီးရိုးချေလန်းပုံမြန်သွားကဖုန်းကိုလမ်းယူလိုက်ပြီးဟယ်လိုမမရှန်ရိုးရယ်တော်သေးရပေါ့ဒီမှာကူးရှိနေတော့သူလာကင်လိုက်မှစိုးနေတာမမကူကအခုအိမ်မှာမရှိတော့ဘာဖြစ်လို့လဲဟင်မမရှန်ပုံစံကအရန်အရေးကြီးနေတယ်လို့ပဲအခုကိုမင်းအိမ်မှာရှိလားဟမ်အေးအဲ့ဒါပဲခူဆောက်လို့ရေကိစ္စတွေဇရာရှုပ်နေကြတယ်။ငါပြောချင်တာကဖေးကြီးပါပါနေလို့ဘယ်လိုဖေးကြီးနဲ့ကျန်လူကြီးမင်းနဲ့လားရမ်းရယ်ကျန်းဆိုတာလူကြီးမင်းရဲ့ငယ်နာမည်မို့လားနင်ခေါ်တတ်တယ်လို့ပဲခေါ်စမ်းပါနင်တို့ကိစ္စတွေကိုငါဆက်ဆက်ဆွဆွလည်းမမေးတော့ပါကိုမင်းနဲ့ဖေးကြီးတွေးကြတာမဟုတ်ဘူးကိုမင်းကိုထိုးအပ်လိုက်ရတဲ့လုပ်ငန်းပိုင်ရှင်တွေဆိုလားငါအဲ့ရီမသိတာနင်လည်းသိတာနဲ့တီချာတော့မပြောတတ်ဘူး။ဟိုအစားဖေးကြီးစီကပါသွားတာတွေလည်းရှိတော့ရုံခဲ့ကြတဲ့လူချင်းတိုင်ပင်မှုလား။ဒါမှမဟုတ်ကိုမင်းနဲ့တမက်ရောက်ခမတော်နေရသိလို့တသက်ခေါ်တာလား။အခုဘာဖြစ်လို့လဲ။အဲ့ဒီကိုတရားရောက်ကအကြောင်းကြားရလား။မမရှန်ကဘယ်မှာလဲ။ငါငါတိုက်ခမ်းမှာပဲ။လာကုန်နဲ့နေစင်ကာပူသွားမှာ။နေငါအကြောင်းစိတ်ဝင်စားနေယူ။ဖေးကြီးကိုသူ့ရဲ့လုပ်ငန်းသမားတွေခေါ်တာတသက်ဖြစ်မယ်။ကိုမင်းကိုခေါ်ကြတာတခြားကိစ္စမမရှန်ကဘာသိထားလို့လဲငါလည်းမသိဘူးဦးချန်လည်းတိတ်ချာသိရမှာမဟုတ်ဘူးဖေးကြီးစီမှာဦးချန်ကအဝင်ထွက်မပြတ်ခဲ့ဘူးလေအခုဖေးကြီးသွားတဲ့ကိစ္စဦးချန်ငါ့ကိုဖုန်းဆက်တာကူကိုတိုင်ဖေးကြီးစီရောက်သွားတာတဲ့ကူကပြန်အထွက်ဦးချန်ကအဝင်ခြံဝမှာကူကတယောက်ယောက်စီဖုန်းဆက်နေတာမသိငါစရာကောင်းလို့အကွယ်ကနေနားထောင်နေတာဦးချန်လည်းတိတ်ချာမကြားခဲ့ရဘူးလို့ဆိုတယ်ဒါပေမဲ့လူချင်းမင်းနာမည်ကိုပြောနေတာကြားခဲ့ပြီးတော့နေရာတွေပါတွေပြောပြခဲ့တယ်။ဦးချန်ဦးတီလာအောင်စီရောက်သွားတော့ကူးလာသွားမယ်တီးလိုက်ရတာ
မိတ်ဆုံစားပွဲတစ်ခုမဖြစ်မနေသွားရဖို့ရှိကြောင်းမှာပြောခဲ့ပါတယ်။အဲဒီမှာပဲမိတ်ဆုံစားပွဲကတမင်ကောင်းစဉ်တက်တာဖြစ်နိုင်ကြောင်းလုပ်ငန်းကိစ္စတစ်ခုခုအတွက်စုဝေးကြတာလို့ထင်ကြောင်းဖေးကပြောခဲ့ပါတယ်။ငါပြောနေရတယ်နေသဘောပေါက်လားယူ။ပေါက်ပါတယ်။ဒါမဲ့ဘာလို့ဘလို့ဟုတ်တယ်။ဘာမှတော့မစမ်းပြသလိုပဲ။ဒါမဲ့ကူကအရင်လိုမဟုတ်တော့ဘူး။သူ့ကိုကြောက်ရတယ်ယူ။ဒီကိစ္စမှာသူပါနေပြီလို့ထင်ရရ။သွေးရောတာရောမဖြစ်နိုင်ဘူးနော်။ငါတော့ဝင်မပါချင်တော့ဘူး။ငါဘလို့နေနေကိုမင်းကိုမရလို့နင်းနဲ့ပေါင်းနေပဲ။စွတ်စွဲခံရမှာ။ကူကမယုံနိုင်တော့အောင်မိုင်ရိုင်းလာတာနင်းသိလား။ဒီထက်တောင်ပိုသိပါတယ်လို့မပြောဖြစ်ခဲ့ပါ။သိပါတယ်။အခုဖေးကြီးသွားတဲ့လိမ့်စာတိုင်းရိုးလိုက်သွားကြည့်လိုက်မယ်။သူတို့ဘာသာအေးအေးချမ်းချမ်းဆိုပြဿနာမရှိပါဘူး။ဒါမဲ့ဂျန်နဲ့တကယ်ပတ်သက်နေတယ်ဆိုရင်တော့သူဒေါသထွက်မှာဘာဖြစ်လို့လဲသူလိုကိစ္စမပြောနဲ့အိမ်မာတာမှာသူ့ကိုသူကလွဲပြီးဘသူ့ကိုမှလူရသွင်းလို့လဲနေရတော့သူ့ဇနီးပဲရိုးရဲနင်းကိုဒီလိုနေရပေးလိုက်တရားနင်းရဲ့ထိန်းချုပ်မှုကိုသူလိုလားမှာပါသူကထိန်းချုပ်ခြင်းလို့လက်ထပ်ပါတယ်လို့ခဏခဏကြွေးကြော်နေတာကိုပြောရင်ယုံမယ်မထင်ပါမမဘယ်သွားမလို့လဲအမဘယ်လဲစူးစူးတို့ရောနေဝင်ရောအရှိုးရှိုးထွက်လာပြောမေးကြတော့အံ့ဩသွားမိတယ်ပဲနဲ့လူကငုတ်တုတ်ထိုင်ပြီးစောင့်ကြည့်နေကြတဲ့အတိုင်းအကူကညာမူညာတာကိုအိမ်မှာလူဝင်လူထွက်ဂရုစိုက်ခိုင်းထားလို့ပါဟုတ်ပါတယ်မမရဲ့ဟိုလေမမပဲသွားမှလဲဆိုတာလေးပဲပြောခဲ့ပါဒါမှမဟုတ်ရင်လဲစူးစူးတို့တည်းကတယောက်တော့အဖော်လိုက်ပေးရမလားဟင်စေလဲတူသွားတယ်ရဲလဲရဲချင်မိတယ်ဂျန်းကိုသူတို့တွေဒီလောက်တောင်ကြောက်နေကြတာမျက်နှာတွေမှာအထင်းသားပေါ်နေပါတယ်ကိုရောင်ထဲမှာကားရင်းစီရှိနေလို့ကိုဘသာတက်မောင်းပြီးတော့ထွက်လိုက်တယ်ဖဲဆုပ်ပြီးတော့တင်ထားလိုက်တာအကြောင်းထွက်လာရတာအတွေ့တကူပါဒါပေမဲ့သူမခြံဝါကိုဥတီတာနဲ့အပြင်ကဝင်လာတဲ့ကားမီးရောင်ကမြန်လုံးတဲ့အချိန်နဲ့ဟဲဘာလုပ်တာလဲယူဟာကိုယ့်ဘက်ချမ်းကိုကပ်ဖို့မြင်းမြန်ဆန်းဆန်းထွက်လိုက်တော့လေဝင်လာတဲ့ကနောက်ကနေဝင်မသွားပဲမျက်နှာချင်းဆိုင်တဲ့တဲ့ချင်းဝင်လာပြီးအမလီကာနစီတိုက်မိတယ်မဟုတ်ပါယူဟာဘရိတ်အုပ်လိုက်တယ်လို့ဟိုဘက်ကလည်းဘရိတ်နဲ့နဲ့တမမဲသူ့အချိန်နဲ့သူနာမီလွဲသွားကကွန်ကရစ်လမ်းရဲ့ဘေးပေါင်နဲ့ပြစ်တိုက်သွားပါတယ်။ရိုးမျက်လုံးတွေပြသွားကအတင်းဖိမိတ်လိုက်မိရဲ့။ပြန်ဖွင့်ကြည့်လိုက်တော့ဟိုကားပေါ်ကဆင်းလာတဲ့ကျန်းဟာဘောင်းမီတဲ့လက်နိုင်ပြောအေးစေးအရိခါကြောင့်မှဒါမတော်တဆအရှိမထိန်နိုင်တာမဟုတ်မဲတိလိုက်တယ်။ကျန်းမင်းဘလို့လှုပ်လိုက်တာလဲ။ခမရရောဒီအချိန်ကြီးကားတစီနဲ့ဘာကိစ္စလဲ။ဘသူနဲ့သွားတွေ့မလို့လဲ။မင်းဘုံကအရှင်းပြချင်စရာမရှိပါဘူး။ပေါင်းမိရှိအနေကုံရင်ကြီးအနေရဲ့ရင်ပွင့်နဲ့အတွင်းခံစွတ်ကြဲဖြူကရင်ချိုင်းအောက်ထိဟိုက်နေပါတယ်။ဟေးဖွင့်ထားတဲ့တကားကိုလွဲကန်ပြလိုက်ပြီးရိုးတုံကနေဖြစ်သွားတယ်။စိတ်ကလည်းတူသွားကမင်းဘလို့ဖြစ်နေလို့ဒီလောက်တောင်ရန်လို့နေရလဲ။ခမရရောဘာလို့ပါဇက်ပိတ်ပြောငိုးတုံမိနေရလဲ။ငိုးတုံမိနေတာမဟုတ်ဘူး။ကံကောင်းလို့မသိတာ။ကံကောင်းတာမဟုတ်ဘူး။ကျုပ်ကချမ်းသာပြီလို့နေစမ်းပါဦး။နေမေးချင်တာအခုလိုပဲမေးလို့မရဘူးလားဘာဖြစ်လို့အခုလိုဖြစ်လို့မေးလို့ရတာပဲခမားရှိရဖြတ်မတိုင်းတော့ခမားလှုပ်ချင်တာလှုပ်ခွင့်ရသွားမှာပေါ့ကြည်စမ်းဒီရပဲသူမရှိတော့အလေခိုးထွက်တာလို့လို့ခမားပဲကိုထွက်တာလေငါဘာသာပဲပဲထွက်ထွက်ကိစ္စတော်တော်အရေးကြီးနေတဲ့ပုံပဲပြောမပြမချင်းနားမချမ်းသာစရာတွေပဲပြောနေမှကိုသိပါတယ်ဒါပေမဲ့ပြောလဲမပြောချင်တော့ပဲအရွယ်တိုက်ဖြေခြင်းစိတ်တွေသာဖြစ်နေခဲ့ပါတယ်ကျန်ဟာကိုယ်တပိုင်းဝင်ထားတာကိုပြန်ထွက်ရက်လိုက်ပြီးတော့ခိုးကြောင်ခိုးဝက်လှုပ်ချင်ရင်လဲကျုပ်တနေ့လုံးထွက်နေတာကိုအေးစေးလှုပ်လို့ရတာပဲဘလို့ကြီးလဲငါဘာလို့ခိုးကြောင်ခိုးဝက်လှုပ်ရမှာလဲမင်းကိုနားမပြောတော့ခူကားပေါ်အစင်ခမားမဖြေချင်လို့လဲမရဘူးညာရင်အပြစ်ပူချီမှာမညာဘူးခုပဲဖြေလို့ရတယ်မင်းလို့လူမဆန်တဲ့တရဝါထက်အစတရာရင်ကျေးတိမ်မွေးတဲ့ယောက်ျားတယောက်တွေ့ထားလို့သူ့နဲ့ချင်းထားတယ်အခုသွားတွေ့မယ်โอเคဂျမ်းမျက်နှာတင်းသွားပါတယ်ဇဝေဇွာဖြစ်သွားတဲ့မျက်လုံးတွေကကျဉ်းမြောင်းသွားလိုက်ပြေးကျသွားလိုက်ခဏကြာအောင်ရှိနေခဲ့လေသူ့မိကွန်းကြောင့်အံ့ဩမင်တန်းနေမိချင်းဖုံးတန်ကြောင့်လန့်သွားမိရဲ့ဂျမ်းလည်းဖုံးကန်လိုက်လို့ရိုးအပါမှာဆက်မမေးနိုင်တော့ပဲတစ်ဖက်လှည့်သွားကဘာပြောတယ်ငါလှုပ်ထားတဲ့ကိစ္စကိုဘယ်ကောင်ကဖျက်ရဲတာလဲဘယ်ဘွဲ့စီဖြစ်ဖြစ်ဂယူးမဆိုင်ဘူးဒီတက်ဘလို့အခွင့်ရေးပေးပြီးမလဲနိုင်ဘူးအဲ့ဒီကိစ္စမင်းငါ့ကိုဖုံးဆက်ပြောနေဖို့လိုသလားဘာငါပြောပြီးပြီဟဲ့ကောင်ဥတီလာအောင်မကလို့ဘာကောင်ဖြစ်ဖြစ်ဒေါသတွေထွက်ပြီးတော့ကားဘင်းကိုလွဲကန်ပြစ်လိုက်ပါတယ်ပြီးတော့
ထားလိုက်ငါခုလာမယ်ခြေလန်းဟာအုပ်ပေါင်ပေါ်မှာပိန်တစ်ဖက်တင်နေတဲ့သူကားစီတလန်းနဲ့ခုံတက်လိုက်တဲ့အတိုင်းဂျန်ယူဟာသူကားဆက်နိုးနေတော့ဘေးတကဖွင့်လို့အတင်းဝင်ထိုင်လိုက်ပါတယ်ဂျန်ဟာပုတ်သွင်းနေတဲ့မျက်နှာနဲ့ငဲ့ကြည့်ဟာဘာလုပ်တာလဲလိုက်မလို့သူတကူပြန်ပြောမဲ့မျက်နှာဖြစ်သွားတာကိုမြင်လိုက်တာနဲ့ယူဟာရှေ့ကိုပြန်လှည့်ပြီးမျက်နှာကိုတင်ထားလိုက်ပါတယ်ဆွဲချရင်တော့မှနေခဲ့မှာမဟုတ်မဲသိစေချင်လို့တပိမဲ့ဂျန်ထက်မှနဂတ်တစ်တွေတလုံးတလေးမှအထမလာပဲကားကိုပေါင်လွတ်အောင်မောင်းချသွားတဲ့အခါယူတအန်တော်ကြီးလက်ကြည့်မိလေအိမ်မက်မဟုတ်တာတော့သိကြတယ်ခမားတီယာနေဘဲမှမသွားနဲ့ငါလိုက်ချင်လို့လိုက်ခဲ့တာပဲယူဟာဆင်းထွက်မဲ့ပြန်လိုက်တာနဲ့ဖွင့်လိုက်တဲ့တကားကိုသူဟာဆောင်းပိတ်ပြစ်လိုက်ပြီးကားကိုလော်ချပြစ်လိုက်ပါတယ်ပြီးတော့တော့ကိုကိုအင်းကြီးရဲ့ထဲလိုက်ရင်းနဲ့ဟိုတယ်နောက်ပေါက်ဘက်ကနေရှောက်ဝင်လာခဲ့ပါတယ်သူတည်ထားတဲ့တွေးဆောင်ပဲလုံနေကြခမ်းမဟာဟိုတယ်ရဲ့အထူးတီးတန့်ဆောင်ဖြစ်ကဒီဟိုတယ်ကိုလက်ရှိပိုင်ဆိုင်ထားတဲ့ညီကို၃ယောက်ကြောင့်သူ့လက်ထဲကိုလွှဲယူဖို့ခက်ခဲနေတဲ့သီရိဟိုတယ်ကြီးရဲ့အကောင်စုံလေးဝက်ခမ်းမသူ့လိုစီးပွားရေးသမားတွေတိုးရီခြုံထားနိုင်တဲ့ကြီးမားထက်ဝါတဲ့ဟိုတယ်ကြီးဖြစ်တဲ့ပြင်ဂျန်ဘလူပဲအင်အားသုံးသုံးကြီးညီကိုလို့နာမည်ကြီးတဲ့ညီကိုတွေကခံစစ်တတ်တဲ့ကြီးတီချီနဲ့ကာကွယ်လာခဲ့တာအခုချိန်ထိပါခမားဘူးကြီးခံနေပါနဲ့ဥတီလာအောင်တမီ၃ယောက်စလုံးပေးထားတဲ့တော်ဆက်မှုဟာတေးသေးကိုကိုလာဗျာကျုပ်တို့ကြားပြီးပြီနော်လူကြီးများခမားတမီအငယ်ကိုဘလောက်မျက်နှိုးနေတယ်လဲဆိုတာဒါမပြောနဲ့လေကိုတက်တူကျုပ်ဘလို့ဘဝရောက်နေပြီလဲဆိုတာပဲကြည်ပါကျုပ်တမီတွေနဲ့တောင်ကျုပ်အဆက်အသွယ်မလုပ်ဘူးကိုချမ်းသာကျုပ်တော့ဒီတိုင်းပြောလို့ရမယ်မထင်ဘူးနော်ဟုတ်တယ်ဗျာကိုတီလာတက်ချက်တော့စဉ်းစားစမ်းပါသူဝနဆက်ယုံကိစ္စမှာလေသူစိတ်ကြိုက်တွေ့อยู่ပြောဖျက်ချသွားတာเนาะပြန်အန်းသွားတာကွန်ဘိုဈေးဝှက်လာပဲလေဂျုံမင်းမဆိုသူ့စိတ်တိုင်းတစ်ခုလုံးကိုထိုးပေးလိုက်ပြီတဲ့ရူးကြောင်မူးကြောင်ကိုဖြစ်သွားတော့တာကိုဟင်းကိုအဲ့ဒါတော့ခမားပြန်မလို့ခြင်းနဲ့ဗျာကျိုးတို့ပြောနေကြတာလာဝစားဝိုင်းမှာရှုံးခဲ့ကြရိအကြောင်းမပါဘူးဟာဒီလိုပြောတော့မပြောနဲ့လေကိုသီလာအောင်ဒီကောင်နဲ့ဟာစားတဲ့ပွဲတွေကတကြက်တန်းနှစ်ကြက်တန်းမဟုတ်ဘူးဗျပြီးတော့လူတွေကလည်းတကြက်သားနှစ်ကြက်သားကောင်နေမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဒါဆိုလူကြီးမြစီးပွားဖြုတ်ယုံနေမကောင်မျိုးပါဖြုတ်နေတာအသက်ကြီးလောင်းကြီးထက်တာခမားပဲစဉ်းစားကြည့်သူနိုင်တော့ကိုကူကူဓာတ်နဲ့ကောက်ထိုးပါလို့ခိုင်းလို့လားသူ့ကိုပါသားတခြားအကြက်တဲခက်ခဲတွေနဲ့တိုက်ဆိုင်ပြီးတည်ကြတာပါဘဲနဲ့မသိမြတ်ကြဘူးဆိုပြီးကိုသီလာတမတ်ဘက်ကပြောနေပါလားရှေးရဖုံနောက်ကပေါ်ဗျာကျုပ်တို့ကတော့မရင်နိုင်ဘူးကျွန်တော်လည်းမနေ့ကကစားပွဲကိုမကျေနပ်ဘူးဗျာဒီလိုပညာတစ်ခုခုသုံးတာသိကြတယ်ဘယ်နေရာဖြစ်ဖြစ်လာတယ်ရောက်ပြီးမှထပြန်တယ်မပြန်ဘဲကစားတာလည်းရှိတယ်ပြန်သွားတာကဘာလဲကစားတိုင်းနိုင်နေတာဘာလဲမယိုတာဘူးထင်တော့ဖမ်းမိအောင်ဖမ်းပါလားလုံးမနေစမ်းပါနဲ့ဝင်းထွန်းရမင်းအခုတိုက်ထဲကထွက်လာတာမို့လားကားမောင်းလာလားဟုတ်တယ်လေခမရကားပြီးမှကျွန်တော်ကထိုးခဲ့တာပဲဟေးမင်းမအဲ့လိုရှိသေးတယ်ဟိုမှာအန်ကဲအောင်ကိုကြည့်အောင်ဟိုမှာအန်ကဲအောင်ကြည့်လိုက်အောင်ဦးတီလာအောင်ကိုရည်ရွယ်တာမဲအားလုံးသိကြတယ်အဲ့လိုလူတွေအများကြီးပဲမင်းမကြည်နိုင်နေတာပမွားကိုင်းကွာတော်ကြတော့ငါတို့မပြောလို့လေပြီးမှာမဟုတ်ဘူးအဲ့ဒီတော့ပုံမှန်လေးလေးပဲပြောရအောင်ကိုတီလာအောင်ခမရတို့ရေးနေတဲ့ဇလန်းပြောင်းလိုက်ပါဗျာအားလုံးတိတ်ပြောနင့်နာပါတယ်မဟုတ်ဘူးဥရစာခမရတို့အထင်လွဲနေတာမလွဲဘူးလုံးဝမလွဲဘူးကျိုးတို့ကွန်မြူနီကိစ္စအရေးကြီးဆုံးကိစ္စမှာနင့်နာခဲ့တဲ့ဒရိုက်တာတွေအကြောင်းတဦးစီပြောပြခေါ်ရတဲ့အကြောင်းဟာနေကြာဘန်းကွန်မြူနီနဲ့ပတ်သက်လို့ပြောချင်တာကြောင့်ပါလူကြီးမင်းနဲ့မဆိုင်ဘူးလို့ညင်းနေမယ်စာကွန်မြူနီကိစ္စထက်ဆွေးနွေးဖို့ဦးတီလာသူ့ကိုပြောပြပေးပါသူ့မှာမိဘအတိုင်းဝိုင်းလည်းရှိတာမဟုတ်ဘူးခမရကရခမလည်းဖြစ်နေတော့ခမရပြောရင်ရမှာပါဟုတ်ပါတယ်ကျွန်တော်တို့ကိုကြီးနိုင်တာဥတီလာပဲရှိလို့ပါဗျာအောက်ကျခါရတဲ့ပုံစံဖြစ်နေလဲမတက်နိုင်တော့ပါကျွန်တော်တို့အရေးချင်းမရှိရလဲမဟုတ်ဘူးအရှုံးပေါ်နေတဲ့ကုမ္ပဏီလည်းမဟုတ်ဘူးစတော့ရှယ်ယာဈေးကွက်ဆိုတာတွေသူတင်ပေးလို့ကျွန်တော်တို့တက်ခဲ့တာပါအခုအဲ့ဒါတွေနဲ့ပဲကျွန်တော်တို့လဲစားသွားတာတော်တော်လဲတဲ့လူဗျာကုမ္ပဏီတစ်ခုလုံးသူ့လက်ထဲရောက်အောင်လုပ်သွားတာအားလုံးပက်လက်လန်ပြီးတော့အကြံခဲ့ကြတယ်ဟမ်လူကြီးမင်းတူလာပြီ
အားလုံးမျက်နာတွေအစုံသူ့ဘက်ကိုလှည့်လာကြတယ်။ကိုခန္ဓာတွေပါလှုပ်လှုပ်ရှားရှားဖြစ်ကုန်ကြကလူ၅ယောက်ခန့်ရဲ့စောစောစကားသံတွေတိတ်တိတ်ဆိတ်ဆိတ်ဖြစ်သွားခဲ့တယ်။ဥတီလာအောင်ကဂျန်နဲ့မျက်နှာချင်းဆိုင်နေရာမှာထိုင်နေတာဖြစ်လျက်မဖိတ်ခေါ်ပဲရောက်လာတဲ့ဂျန်ကိုမျက်နှာနဲ့ပိုလိုဆိတ်ရှုပ်သွားတဲ့မျက်နှာကြီးဖြစ်သွားတယ်။ပြီးတော့တက်ပြင်းချလိုက်တယ်။အဲ့ဒီချိန်ဖုံးမိတိုင်းတစ်ချက်ကြားပြီးတော့ဥတီလာအောင်ကဖုံးကင်ပြီးခန်းမရဲ့တောင်းတနေရာကိုထထွက်သွားတယ်။ဂျန်ကဥတီလာအောင်ကိုဖျက်ကနဲ့ကြီးလိုက်ရင်းနဲ့စပွဲရှိကြီးရဲ့ထိတ်ကိုရှောက်သွားခဲ့တယ်။နေကြပန်းကုမ္ပဏီအတွက်ပါရီဆွေးနွေးဖို့ရှိတာလေ။စာချုပ်ကိုပြင်ဆင်ချင်တာ။အသက်ငယ်ဆုံးမျိုးလုံးမင်းမင်းနှုတ်ခမ်းပါပါနဲ့လူအားပထမဆုံးထပြောတယ်။ဒါကြောင့်ကုမ္ပဏီရှယ်ယာဖျက်သိမ်းခြင်းနှုတ်ထွက်ခြင်းဥပဒေအရကြည့်ရင်လေ။နေ ਉ ။ကျို့တို့စာချုပ်မှာလက်မှတ်ထိုးဖျက်သိမ်းကြတော့ကခမည်းမရှေ့နေပါတယ်။ဟုတ်တယ်ပါတယ်။အခုအဲ့ဒီရှေ့နေရအကြံပေးလို့ကွန်ပလိန်တက်တာလား။အေးသူမျက်နှာကြီးတင်းနေလေငြိမ်ကြသွားပါတယ်။ဂျန်ကစပွဲမှာရှိနေတဲ့လူတွေတည်းဟာသက်ဆိုင်သူတွေကိုပဲတဲဦးစီလမ်းကြည့်ရင်နဲ့ခမည်းတော်ကိုရှေ့နေနဲ့ကိုလာကြတာလေးယောက်ရှိတယ်လွယ်ပြောင်းမှုမလုပ်ခင်ရနေတလာတီတီအချိန်ယူပြောစဉ်းစားခဲ့ကြတယ်ဒါတော့မဟုတ်ဘူးလူချင်းပဲမင်းကပြောတာနဲ့တန်းကောက်စားတာဂျန်ကပြောလိုက်ကကိုကုတ်ကိုစင်ကြင်ညာနဲတာတွေလေလံတင်ပြမနေပါနဲ့ဘာကျုပ်ကလည်းချီးပဲလို့အရသာရှိတယ်လဲမေးရတာမဟုတ်ဘူးခမည်းတော်ကလည်းညီးစမ်းပြီးတော့ဖြေမဲ့လူတွေမဟုတ်ပါဘူး။ကြည့်စမ်းဟဲ့ကောင်။နှစ်ယောက်သာဝန်ကနေထားရကြကလိုင်စင်နဲ့တနက်တွေထုတ်ပြီးတော့လက်တပြင်းပြင်းမပြည့်ရဲရင်တနက်မကန်ရဘူးဦးချမ်းသာ။ကျုံလက်ကကြည်စံထက်မြန်တာခမည်းသိပါတယ်။ဦးချမ်းသာအန်ကျိလိုက်ရင်လည်းတနက်တစားစားနဲ့ညင်ကြသွားတယ်။ကျုပ်ဘသူစရာမှဓမြတက်ယူခဲ့တာမဟုတ်ဘူး။ခမည်းတော်ကလည်းစွန့်အားနားမကြားတာမဟုတ်ဘူး။ကြောင်တောင်ကန်းတက်ရမှာမပေါဘူးဂျန်ရဲ့မျက်နှာကတင်းမာနေပါတယ်စကားပြောနေရင်နဲ့ဖီချိတ်ပြတ်တက်တဲ့အန်ကျိတ်ချင်းကတင်းကနေလှုပ်ခတ်သွားတယ်မေယိုတို့ကြောင့်တိတာနေကဥတီလာအောင်ဖြစ်ဖြစ်ဘလို့ပုဂ္ဂိုလ်ဖြစ်ဖြစ်ကျုပ်ရဲ့ယာဇဝင်ကဆုံးဖြတ်ချက်ချပြီးညီနိုင်တက်တယ်ဆိုတာမရှိဘူးဘလို့တော်ဆက်ပတ်သက်မှုမှလည်းကျုပ်ဘဝထက်အရေးမပေါဘူးဥပဒေကြောင့်ရှင်းချင်လဲရတယ်လူချင်းရှင်းချင်လဲတစ်ချက်ပဲအွန်လိုက်လူချင်းမင်းဟာကျော်ဆွေးနေဖို့လိုတာမဟုတ်ဘူး။ထာပြောဖို့ပြင်နေတဲ့တယောက်ကဂျန်ရဲ့စူရဲတဲ့မျက်လုံးတွေကြောင့်တုံ့ဆုတ်တိတ်ကြသွားတယ်။ကျုပ်ကမဖိတ်ပေမဲ့ကျုပ်လာခဲ့တယ်။အဲ့ဒါနေကြပန်းကိုကျုပ်မကြခင်ချက်ချမယ်ဆိုတာလာပြောတာ။ဘာပြောတယ်။ဘာ?ဟာ။အာလုံးသွေးပြဲချောက်ချားသွားရင်တူတဲ့ရဲ့လက်ခုပ်တိုင်ဟာချောက်ကက်ကက်ပေါ်လာခဲ့တယ်။အကုန်လုံးကဘာလဲဆိုတဲ့မျက်လုံးတွေနဲ့လဲကြည့်ကြလင်။ဂျန်ရဲ့တောင်ဖြတ်နေရာမှာထိုင်နေတဲ့ဦးဆက်ကွန်ကလက်ခုပ်တီးနေစေရှိလက်တယောက်တည်းလေလုံးထွားလွန်လို့အားပေးနေတာပါကွာဦးဆက်ကွန်ကပို့ပြီးတော့အားပါတရရဲနေလျက်ခမရဲ့တကားဘက်ကနေရှောက်ဝင်လာတဲ့တယောက်ကဦးဆက်ကွန်ရဲ့အနီးနားထိတွားပြီးတော့ခေါင်းကိုအယူသေးပြီးရင်ယူသွားပါပြီတထေးတေးကြရဲ့လားတေးကြပါတယ်ခမစကလုံးတွေကိုအားလုံးကကြားနေကြကဘဲမှနားမလဲကြပါဒါပေမဲ့ဂျန်မျက်မှောင်တစ်ချက်ကုတ်ရင်နဲ့အာယုံဆိုက်လိုက်တာနဲ့တန်းကနေတိပါတယ်ကြံရွယ်ရိုးစင်မကောင်းကွာဟာဟာဟာဦးဆက်ကွန်ကလက်နှစ်ဖက်ကုံမြလို့လက်ဘွားကြီးပဲခါနေရင်းနဲ့တဟားဟားရဲကလူချင်းမင်းအပြောကောင်းတော်လေစာချုပ်တွေစာရွက်စာရမ်းတွေကကျို့တို့လက်ထဲပြန်ရောက်နေပြီဆိုတော့ဟမ်ဟာဘာလဲတကယ်လားဘာမှလဲစကားဆိုတာကောင်းအောင်မပြောရဘူးကွာဗါတယ်ဘလူတော်ဆက်ပတ်သက်မှုတွေမှာကျုပ်ဘဝထက်အရေးမပါဘူးဟုတ်လားဟာဟာဟာမင်းကအရေးမပါလေတော်ဆက်နေပြီဆိုရမပါလို့မှမရတာကွာအခုပဲမင်းရဲ့မိမမန်ခင်တာရဲ့အယောက်30စာဇပွဲရှိကြီးဟာဂျန်ရဲ့လက်တစ်ဖက်စာလာအောင်မှာတချမ်းနီးပါးကွဲကြည်ပြည့်စည်သွားခဲ့တယ်တခံလုံးတိတ်ကျသွားပါတယ်အခုဒီဖုံးကန်ရင်ဗစက်အဟောင်းသာဖြစ်နေခဲ့တဲ့ဥတီလာအောင်ထိတ်လန့်သွားတယ်ရိုးပလူလှုပ်လိုက်တာလေဂျန်ပြန်ထွက်သွားတယ်ခြေလန်းတွေနောက်မှာရိုးပလူခုခံရင်ဆိုင်ပါလေမိဘဆိုတဲ့ရင်ထဲမှာပြောင်းဆန်အောင်ပူလောင်သွားတယ်။ရိုးသူ့ကိုဖုန်းခေါ်ပြီးအထဲမှာဘာတွေဖြစ်နေတယ်လဲမေးတယ်။ဘယ်သူတွေရှိနေတာလဲမေးဖို့ပြောလိုက်တယ်။ဒါနဲ့သူမရဲ့မျက်မှန်တမ်းမှုတဲ့လူနှစ်ယောက်လောက်ကိုပဲအလွယ်ပြောပြလိုက်တာပါ။ဂျန်နဲ့ဒီလူတွေအခြေတင်ပြောနေကြတော့မှကားပါကင်မှာကြံခဲ့တဲ့ဦးဆက်ကွန်ရဲ့တပည့်တွေကိုဖိုင်တွေပေးလိုက်တာလား။ဖိုင်တွေကိုဘယ်လိုရပြီးတော့ဘသူနောက်ထည့်လိုက်တာလဲ။ဦးဆက်ကွန်ကိုဘယ်လိုအကြောင်းကြားလိုက်တာလဲ။မိုက်လိုက်တဲ့သမီးသူဒီလောက်ထိဝင်းမပါဘူးတားနေတယ်ကြာချက်ချင်းလုံးပြစ်လိုက်တယ်။
Tumah lo lai de. Amu balau jida le mati lo la. Ba aku ne lu jime yu lu go tai kai ye a le. Toa bi, ni bo a bie bi. Takha re ati ta lai pa si ta su taong bi o. Da lai lo, chou di ta re do ta ha. E wa ma takha, jwa la re mo za do. Tum pian bi me, ba lo ma ma nying di nai. Takha o sang bi lai ka, shi a ba toa re. Bi o, tu le takho ma ma mi da lo. Da lai lo, te si toa pa la re. Jo ye, bi da ka ta pa go puan lo. Liu ba sui ta lai de. Sita na pa sa lo, tau zi mi ya lai ke. Da go lo, tui gane ba toa do le. ชูแต่มาจะทำมานี้ตัวแต่มาช่วยแกบ้างแต่ก็ลาบีพูดเนี่ยซูซูมีหลงผิวตัวเลยตัวเบาเนี่ยตัวเดียวหาตัวอีนี่เลยเลทเทม่าหูช่อช่วยดีช่อช่วยแต่ก็พูดเนี่ยเราจะอันไหนเอาละก็แต่ก็ตัวบ้าตาจังเงี้ยสั่งจงจะไหลเปลี่ยวชูเล็กกูสวยขอตัวเลยดีเนี่ยพี่เบียดเนี่ยเกี่ยวกับว่าฮะแกพี่จะมาขึ้นมาดีเลยลูกกูสิกูเลยจูกับบ่ได้ไหลละกันยังเส้นบิดาพี่เนี่ยละจูท้ากันมาช่วยละเลยไม่มาเนี่ยเลยละ ไม่มาเจน่ะไม่มาเนี่ยบ่เจนเดาเข้าตาช่วยบุคคลในไปกูสั่งกันเลยสวยขาบจะไปขมยาเอลูไม่มาละจานวยยูสุเรไม่มาดิขมยาไปเลยมาเทมีอะไรโดดตาแล้วกูเสียชีวิตเลยยับยับไปจูเอเชงกูเลยทานเลยแหละฮะลีดามาไปเสียเสียตรงนี้แหละจูกูขมยาฮากว่าอ่ะเสียใจมาหัวตัวเลยจะสั่งโดนไปเลยเด้อ อยู่ด้วยกันแล้วอามายเดซาลูเล่นถ้าตาวายเล่าเปียชินีเดจามีบอกเล่าจ้าตัวบีมาแต่เล่าเก่าเกินเล่าตัวเกเรขมยานี่จูได้แค่บุชิไลเนี่ยเธอได้รู้ยังไงเป็นเรื่องเช่นนี้ได้เช่นไรเนี่ยเดียวเจนละเดียวลูกยังไปเชื่อดูลูมิวเชื่อไหนบ่ละเป็นเรื่องปงใจพี่เจ้าก็สังคบีตาอยู่เก่าเนี่ยมึงไม่อยากวิเศษเลยอยู่เดียวจะทำให้เจ้าไหนมาเจ้าตัวมาอยากเป็นคนที่ไปกู พี่สาวขายยาในโลกแสนสาเรียมยานาบอกพี่เสียนาไรเลยยันตัวไรบาบยังอาเมียยิมยาแกตัวนี้เลยจะโชว์เนี่ยโชว์พี่เสียนเบี้ยมูมาพี่วินนี่แกเสียใจยามยานาก็นุ่นเนี่ยสานาเมอเจียยังจะเสียมามาชิบะจ้าเบี้ยเจ้าอยากเลิกกูเจ้ากิ้วมันใส่แค่เลยลูกบอกอะไรมาขมยาขมยาบอกลูกอะไรแต่เลยตีละขมยาตีอะไรตีเลยตีเราเลิกจ้ะไม่งานเลิกกู สันนิษฐานว่าลีเน่ไม่ใช่ไม่ใช่หวยโชคดีงาจะต้องเล่าดูข่าวมีเอาเล่าแค่ละกูงาไม่อยากสนิเหม็นแท้แต่จีเอ๋งามาเล่าไปกูเชื่อเล่าไปกูเชื่อเล่าเด้อเฮาเราไม่เล่าแค่ละจะไปรู้เรื่องไปรู้เชื่อตัวแค่แต่เลสระไม่น่าเล่าเล่าเด้อจะเสรีมาเตรียมยาตามมือไม่ใช่เลยสาธุเตรียมตีลูเล่าเด้อเชื่อละอาเล่าเชื่อมาไม่น่าสนิไม่สาธุเด้อเชื่อในเชื่อด้วยเลยป่า ยิ่งยุบยิ่งส่งเนี่ยชาวเลือดดีช่างมีสูตรทางทารีจะเป็นไหมไอ้เราไม่ยี่เจนหรือเปล่าไม่มาไอ้ลูกยี่เจนหรือสิอาลูกบอกมาชกกันสมมุติในเนี่ยปีนี้เรามีจวนเจนเลยแต่ไม่ไอ้เราเรียกยาตาสิเกมให้ได้ลูกเรียทุ่งจมยามยามมือเรียไปไอ้เราขมยาตัวมีอะไรจะเข้ามายามเอาสานาสิเนี่ยไปเท่าไรเดี๋ยวบอกเฮ้ยเดี๋ยวไม่เล่าแก่บุตรเราอาเล่าแก่ไม่ใช่หรอไม่ใช่เล่าว่าไม่ใช่จะยี่ได้จมูกอะไร จู่ละกันท่าละกูไม่กูเชื่อไหมเจ้าอาปะคงกูสังขารเลยบีขมยามาลบไปกูเชื่อใช่ไหมเชื่อใช่โอ้เป็นสาวจู่ไปลูดอเซมูมาส่งพี่ลูมียาวขมยาด่วนเนียวจู่ตั้มมาจ้าจู่มาบีเว่ขมยาบอกมาอยากอยู่ไปกูไม่เชื่อเลิกกันไม่มาต้องทำยังไงโอ้หนอเนี่ยถ้าตัวขมยาจู่ใช่ไม่ตั้มมีกันตัวรอตัวอยู่ละลิจไปกูจะกลับยังไปที่สังสัยขอตากันบีมูรีว่ากันเนี่ยอยากทำอะไร จะหาไปแต่งงานโจโจจริงๆมีตัวเนี่ยแต่เพียงแต่ในปากแกมุดเยกูแต่อาเพื่อนเล่นชงพงกวยท้าไล่เดือดชีดอนะแต่เอโนยาจะไม่เชื่อปากแกพี่สีก่อนเนี่ยที่ไม่มาอยากได้พี่อะไรบ้างล่ะตัวเด็กคนนั้นจะเอามาเล่าอย่างไรไม่อยากโดนตายพี่มั้งล่ะที่เจนี่ที่เชนยาวเดียทีอาตาจะเอาโดนตายพี่อะไรตั้งยังที่ไม่มาในจีปัตตานีเลยจานวยยูสุเรไม่มาเจ้าละตัวเสียดีไม่เช่นไรกันละเอโมเนเอเอาเส้นไรเดียร์ละ เป็นในข้าชื่อในปีใหม่นามาตีรอบะมีเมียตั้งยาบาปีสีมาเก้าในมีเมียเจ้ามีเราได้มาอันเดียวเด็กชื่อในบ่ายสกาวกูอามาพิโยยาบูกว่าฮัลโหลไปเราดูเสพแต่มือหรือมาจูบว่าเธอชื่อมาเปล่าเฮ้ยล่ะฮ่าฮ่าฮ่ากูแบบไม่มีมาเฮ้ยถูกเหรอฮะที่ได้ในที่มีคนในเจ้าดูตาเยซูโอเกตุปอบไปสู่เลยกู
ပစ္စည်းအကွဲပြတ်တွေကြောင့်မှလက်ခုံတစ်ခုလုံးနဲ့သွေးစိမ့်ပြောနေရနေပြီမို့နေဝင်ပြေးလာရှာကတော်မှာတော့အကိုရအမလည်းထွက်သွားပြီမိုးရီဒီလားဟဲ့ကောင်တိတ်ဆန်းသွားမင်းမနာချင်းတော့ခွတ်တွက်သွားလိုက်တကောင်မှငါမျက်စိရှိမလှနဲ့ဘသူ့ကိုမှနားလည်မပေးနိုင်စာနာစိတ်ထားတဲ့သူတွေဘယ်တော့မှအနိုင်မရပါကဘာပေါ်မှာလူသားတွေဂရီကရာရှိကြပေမယ့်အားလုံးဒီလေကိုတက်စွမ်းသမျှစူးစမ်းပြီးစီမြေစည်းကမ်းမူဝါဒတွေအောက်မှာအကောင်းဆုံးနေထိုင်ကြတာတော့အဲ့ဒီလူတွေဘလောက်လောက်ပြန်ရကြတယ်လေလူတွေဘလို့နေနေစိုးစိုးကောင်းကောင်းကဘာမြေကြီးဟာစောင့်ကြည့်ဝေဖန်ခဲ့သလားလူစိုးလူကောင်းခွဲကြပြီးလက်ဆွဲနှုတ်ဆက်ဂုံပြုတ်ပေးပြုလို့လားလောကကြီးကမတရားဘူးကဘာကြီးကလုံးနေပြားတယ်ပူတယ်အေးတယ်ရာသီဥတွေလည်းမမှန်စားတာတွေလူတွေပါပြောပြောကဘာကြီးကယူဆိုင်ခဲ့လို့လားဒါကြောင့်သူကျင့်ခဲ့တာလူတွေအပေါ်ကဘာကြီးဘက်ကထားတဲ့ဥပိ္ပခာမျိုးဖြစ်ပါတယ်တကူကောင်းဆန်ရမယ်ဥပိ္ပခာထားနိုင်ရမယ်သူ့ကိုသူဟန်ချက်ညီဖို့အတွက်ကဘာကြီးကသူ့ကိုသူပဲတာဝန်ယူတယ်လူတွေကိုငဲ့ကြည့်တာမဟုတ်ပါသူလဲဒီလိုကျင့်ခဲ့တယ်အာမြင်ကြော်ကြားမှုတွေနောက်ကိုလိုက်ခဲ့တာငွေလိုချင်လို့အတိတ်ကမဟုတ်ပဲလူတွေပေါ်ဥပိ္ပခာထားနိုင်ဖို့မကင်းရမကင်းချောင်းဆိုတာမျိုးဘသူနဲ့မှဘယ်တော့မှရှိမလာဘူးကို့မှာပြည့်စုံနေဖို့လိုတယ်လူချမ်းသာချင်းတာဒါပဲဖြစ်ပါတယ်လောဘတကြီးရှာဖွေနေတယ်လူရဲ့ခြေလှမ်းနိုင်ကကို့အတွက်ဟန်ချက်ညီဖို့တခုတည်းအခုတော့ကြာနယ်ရိုးဆိုတဲ့မိမတရားတွေသူခြေတစ်ဖက်စာဖယ်လို့နေရာပေးခဲ့မိတယ်ဒါကြောင့်သူဟန်ချက်ပြက်ခဲ့ရတယ်ဒီလိုဖြစ်တယ်လားတပွားလုံးခိုင်မဲ့စွာရက်တီခဲ့သမျှသူပါကြောင့်ပြောညံ့သွားခဲ့ရလဲမိမတွေမယုံကြည်ထိုက်မဲတိလန်နဲ့မိမတက်ကိုဘာဖြစ်လို့အနာခေါ်ထားမိခဲ့တာလဲတွေးနေရင်နဲ့စုပ်ကျစ်ထားမိတဲ့လက်သေးတို့ဒီသာပို့လို့ကြစ်ခဲလာခဲ့ပေမယ့်အဖြေအားမရှိပါရှိနေရင်လေဒီထိအဖြေတိသူစူးစမ်းမှမဟုတ်ပါမိမဖြတ်လို့ပြီးပြတ်ခဲ့တာဘလို့နေတယ်မသိပါသူ့ရဲ့နေရာတော့ကဘာပြိုနေတော့တယ်ဘဝဆိုတာမင်းမသိတဲ့အရန်မျက်နှာတစ်ဖက်ကနေပဝင်းကျင်ရံဝန်းတစ်ခုတည်းကိုချေလို့လက်လို့ပြိုးကျလာတာမျိုးပဲလူဖြစ်ဖြစ်တရိษံဖြစ်ဖြစ်ဘယ်တရဝါမှတဦးတယောက်တည်းရက်တည်နေလို့မရအောင်ရခဲ့ရင်လေအသက်တစ်ချောင်းရှင်တန်းရုံပဲပြည့်စုံကောင်းမွန်တဲ့ဘဝကိုဘယ်တော့မှရမှာမဟုတ်ဘူးအဲဒါကြောင့်မင်းရဲ့မာမာနာတွေကိုငါတည်လို့ရိုက်ချိုးဖို့ကြိုးစားခဲ့တာလူပဝင်ခြင်းကိုဥပိ္ပခာထားပြီးမင်းဘလောက်ထိမော်ကြွားနိုင်ပါလဲအရာရာမှာညင်ညွတ်မြတ်တာခြင်းဆိုတာရှိတယ်မင်းရဲ့တစ်ဖက်ဆုံးရောက်နေတဲ့မာမာနာတွေအမုန်းတရားတွေမင်းအနာကက်အတွက်အနီရောင်ကောင်းကင်ကိုဖန်ဆင်းပေးကြလိမ့်မယ်။ရှင်ထဲမှာကြေကွဲနေသည်ဗျ။ဂျန်းကပဲစကားတွေပြောနေမိပါတယ်။သူ့ကိုပညာပေးချင်တာလား။သူ့အတွက်စိုးရိမ်နေခဲ့တာလား။ကိုယ့်စီကိုရောက်လာမဲ့လက်နက်တွေကိုတီးနေရတယ်။သူမဒီလိုလုပ်ခဲ့တာသူ့ကိုပညာပေးချင်တာဟုတ်ရဲ့လား။ညဉ့်ညမ်းတဲ့အတိုင်းဝန်းတွေထဲမှာအစိတ်ထက်ခတ်ပြီးလက်ပစ်ကူဖို့စဉ်လက်ပစ်ကူဖို့ကြိုးစားနေတဲ့သူကိုဆွဲထုတ်ကဲတင်ချင်တာလား။သူမရင်ထဲမှာဂျန်းဟုံမုန်းနေရလားမသိစိတ်ကနေတွေ့တာနေခဲ့ရလားသူကဒီဒေါသမာနတွေနဲ့ဆက်ဆံနေခဲ့ပေမဲ့သူမတွန့်ဆုတ်ခဲ့ပါဥပဝရဲ့ဇာတိမှာအလွယ်တကူပြောင်းဝင်တွေ့ဝေခဲ့ပါတယ်တယ်လို့တွေးလိုက်မိရနဲ့မိုးဆက်တွေရွှဲနေတဲ့ပားပြင်ထဲမှာပူနွေးတဲ့မျက်ရည်ဆက်တို့လိမ့်စင်းလာကြတယ်သူမပဲသွားမလဲလက်ထဲမှာဖုန်းတစ်လုံးတောင်မပါပတ်စံနဲ့တူတာဆိုလို့တီရှူးလေးတစ်စားတောင်မပါခဲ့မိုးရီတို့နဲ့အေးဆက်စွာလဲလျောင်းနေတဲ့ကတ္တရာလမ်းမကြီးရဲ့အဆက်မှာရိုးလက်လေးပိုက်ထားရင်းနဲ့တလန်ချင်းရှောက်နေခဲ့မိတယ်။အဲဒီခါပိုက်ထားမိတဲ့လက်ကကိုယ်ပကုံးစွန်းပေါ်ခက်ဆန်ဆန်ဖိကန်ကြည့်ရင်နဲ့ရင်ထဲမှာနှင့်သွားတယ်။သူထင်တိုင်းဖိဆုပ်လဲရန်ခဲ့သမျှနာကျင်ခဲ့ရတဲ့အသားတွေကမိုးရီအေးကြောင့်ပိုလို့နာကျင်အောင်သက်နေခဲ့လေ။ညံ12နာရီကျော်နေပြီဖြစ်ကဒီအချိန်ကိုပြီးမှလာရနေတဲ့ကလေးစားပါလေဆိုပြီးအလေးပြုထွက်သွားမှမဟုတ်မယ်သူမသိလိုက်ပါတယ်လမ်းပြရနေကဲလျှောက်ကမှကသူမပေးကဲရနေရနေအနှဲငယ်ရှိတူပြီးမှရက်သွားကမန်လေးမဟာတဟာပွင့်သွားတယ်ဒီမှညီမခေါ်လိုက်တာယောက်ျားတယောက်ပဲမယ်ရေမှုရင်ကျွေးတဲ့ပုံလေးရှိပေမယ်ကိုမသိတဲ့အတန်မို့ရိုးလဲ့လဲမကြည့်ခြေလမ်းကိုလည်းမယက်မိပါနောက်ကတကပိတ်တန်ကြားလိုက်လို့စလိုက်တာမှတိရထေကနေဖြစ်သွားရင်ခြေလမ်းတွေလည်းတွက်သွားပါတယ်ဒါပေမဲ့ညီမခဏလေးပါညီမကိုယ်မမတ်မိဘူးထင်တယ်ကိုယ့်နာမည်ကကျော်မိုးသွင်ပါဟိုဟမ်ဒေးစီယောက်ျားပါဒေးစီကိုလည်းမသိကျော်မျိုးသွင်လည်းမသိနာမည်ကိုလူဘာမသိတဲ့အကြည့်ရုံနဲ့ယူဟာသူ့မိုးပေးရဲ့ထီအောက်ကထွက်လိုက်ပါတယ်ညီမရှေ့ကိုကျွန်မမသိဘူးဒါပေမဲ့ညီမကိုယ့်ဇနီးဟာကိုနဲ့တွေ့ခဲ့ဘူးတာကို
အထင်လွဲပြီးတော့လမ်းပေါ်မှာအရှက်ခွဲလိုက်တယ်မို့လားဟမ်မြမကို့ဒါမှမမမိပဲနဲ့အဲ့ဒီနေရာဘာတွေဖြစ်သွားလဲကိုလုံးဝမသိလိုက်လို့ပါကွာတကယ်ပါဒေးစရာအဲ့လိုပဲသူအစားကိုတောင်းမှမှာတယ်ကျမရွှဲနေပြီသားပါမလို့ပါဘူးဘယ်ဟုတ်မလဲကွာမြမဒီချိန်ကြီးဆိုပြီးတော့ရိုးတကော်လုံးကိုဝိတ်ကနေကြည့်တယ်ကို့တမျိုးမထင်ပါနဲ့နော်လူကြီးမင်းနဲ့တခုခုများဖြစ်လာတာလားဘာပဲဖြစ်ဖြစ်ကျမတို့အိမ်အောင်ရေးကိစ္စပါဟာကိုကဆက်စုတာမဟုတ်ပါဘူးသူနဲ့လည်းမရင်းနေဘူးဒါပေမဲ့မြမလည်းကိုနဲ့မသိပဲစွဆွဲခံလိုက်ရတယ်မို့လားအဲ့တော့မင်းနဲ့ကိုမရင်းနေပေမဲ့ပတ်သက်မှုတော့ရှင်ဘာတွေပြောနေရလဲဒီမှာ sorry ပါကိုကကူညီချင်တာပါမင်းတို့ညီမတွေအပေါ်လူကြီးမင်းဘလို့သဘောထားတယ်ဘလို့ဆက်ဆံတယ်ဆိုတာလည်းကြားဘူးတယ်လာပါကွာမိုးလည်းမတိတ်သေးဘူးဒီချိန်ကြီးတက္ဆီစီးလဲမရှိတော့ဘူးကျမတက္ကစီလိုက်ရှာနေရမဟုတ်ဘူးရှင့်ဖဲ့ပါကိုရောမသိတဲ့သစိမ်းတွေမှမဟုတ်ကြတာကွာလာပါဘဲမမသွားဘူးဆိုရင်လေလူကြီးမင်းစီပြန်ပို့มาပါကားပေါ်တက်ပါမင်းကိုမလို့ဘူးလို့ပြောနေတယ်မို့လားရုတ်တဲ့ဂျမ်းဘလို့ရောက်လာမှမသိလိုက်ပဲမလုံးနဲ့လေဂျမ်းလဲကြသွားတဲ့ကြုံမျိုးတွေကိုရှင်ဘက်ကနေဆွဲထုတ်လိုက်ကနောက်ထပ်လက်သီးရွယ်ရင်နဲ့ရိုးအတင်းဝင်ဆွဲပြောသူ့လက်ကိုပါဖြုတ်ပြလိုက်ပါတယ်မင်းဘလို့တွေခင်ပြီအချိုကျွေးဖို့စူးစမ်းနေရလဲငါသိတယ်မဟုတ်ပါဘူးငါတော်ဟက်ကနောက်ကိုလူကြီးမင်းနဲ့တက်ဆိုင်နေတယ်ထင်ရင်ဝေးဝေးရရှာတအားလွဲကန်လိုက်တဲ့အဖြစ်ကိုမျက်လုံးလဲကြနေရမျိုးကြော်သွင်းလက်တစ်ဖက်ကာလိုက်ပြီးတော့အသေးအတန်မျက်နှာရှောင်ပါတယ်ဒါပေမဲ့ဂျမ်းကအကားကိုလဲကန်ချင်းသာဖြစ်တယ်မှတ်ထားနောက်တစ်ခါဆိုမင်းမျက်နှာပဲငါမလိုက်ဘူးနောက်စလုံးခြေလမ်းရက်သွားကြတယ်ပြီးတော့ဂျမ်းလိုက်ကိုဖြတ်ကနေပြန်ဆွဲယူလိုက်ပြီးမလိုက်တော့ဘယ်သွားချင်လို့လဲကိုနာလို့ခေါ်မဲ့ကောင်ရှိတယ်ဆိုပြီးတော့လာငါဟာငါဘယ်ကောက်ကိုပဲအာကိုကိုမင်းနဲ့မဆိုင်ဘူးအတီးကြဆိုင်တယ်ပိုရီလုံးမနေနဲ့ဂျမ်းခမည်းဘလို့ဖြစ်နေရလဲကြာနယ်ယူကျုပ်မှလည်းခမည်းထက်မလျှော့တဲ့မာနတွေရှိတယ်ဆိုတာနားလေလဲတယ်တီလဲတီတယ်အဲ့ဒါကြောင့်မလိုက်ဘူးယူကလုံးဝခြေဆုံရက်လိုက်ပြောသူဆွဲခေါ်လို့မရအောင်ခြေကန်ထားလို့လုံးဝမလိုက်ဘူးထွက်သွားစေချင်တော့စွဲထုတ်တယ်ပြန်လာစေချင်တော့လိုက်ခေါ်တယ်ငေါ့မင်းကျိုးစွဲခေါ်တိုင်းရတယ်ခွေးတက်ကောင်မတ်နေသလားမသိတော့ဘူးကျုပ်ယူထားတာလူလားခွေးလားတခြားတက်ကောင်ကောင်လားမင်းအာသူ့ရင်ဘက်ကိုရိုတအားတွန်းပြစ်လိုက်ရင်ညီးတန်တဲ့တဲ့ဂျန်ညွတ်ကနေဂုံကြသွားပါတယ်အရိခါကြမှာသူမလက်မှာပေးလာတာကိုလက်ဝါးထောင်လို့တေးချာကဲ့ကြည့်မိဟာဖေဟာတွေးတွေကိုမြင်လိုက်ရလို့ရိုးမျက်လုံးပြူသွားတယ်ဂျန်ဒါဒီတွေးတွေဟာဘာဖြစ်လာလဲဂျန်ကဘာမှမဖြစ်ပဲသူမလက်ထက်ကိုအမီယာပြန်ဆုပ်ကန်လိုက်တယ်ပြီးတော့အသက်အောင်လို့ခါမမက်ပြန်ရက်တယ်တကူကူကိုတိလိုက်တာပဝင်းချင်းကိုအရင်လိုက်ကြည့်မိပါတယ်ဂျန်ဒီလက်အတိုင်းရှောက်လာတာလားဒါကြောင့်သူအနားရောက်လာတာကိုသူမတို့မတိလိုက်တာထင်တယ်ကြုံမွေးသွင်းရဲ့ကားလေးဘယ်တော့မှထွက်သွားခဲ့လဲမသိပါပြန်ကြည့်လိုက်လို့ဂျန်ကခြေလမ်းတိုင်းအာယုနေရတယ်လို့တုံနှီးနေရကြောင့်နေုံတန်ရတခုခုရထားလားဒီနားမလေးဆိုင်ကံမောက်လာတာဟာအာဖေတော့ကလေဘလောက်တောင်ထိသွားလဲကားနဲ့လားဆိုင်ကဲနဲ့လားဒုက္ခပါပဲဟိုဘက်ကလူရောဟာဈေးမျက်နှာရှုံ့မဲ့သွားပါတယ်ခမညာမေးတာတွေကိုကျွန်တော်ဘယ်ဟာစဖြေရမှာလဲဟိုနားအကွေ့မှာကိုဘာသာစလစ်ဖြစ်ပြီးလဲတာဟိုနားမှာဟုတ်လားခမညာလို့ထင်လိုက်တာနဲ့စိတ်လောပြောကြွေချလိုက်တာအာအော်ဒီအိုမီထားတာမဟုတ်ဘူးသူရိုင်သွားတာနဲ့ယူဟာပြန်ဆွဲလိုက်လို့ဂျန်ကယူရဲ့ပခုံးလေးကိုဖတ်လိုက်တယ်လို့ပြန်ကပ်မိသွားပြီ sorry ရတယ်အဲ့တိုင်းနေယူဟာသူ့ကြောပြင်ကိုပြန်ဖက်ပြီးတော့ထိန်းထားပြင်ဖုံးမပါဘူးလားအင်ကိုကားခေါ်လိုက်လीမပါဘူးခင်ဗျားကြောင့်ဆိုင်ကယ်ဆွဲပြီးတော့ထွက်လိုက်လာခဲ့တာလို့စိတ်ထဲမှာပြောမိရင်ကိုကုတ်ကိုမကြေနပ်ချင်မှဝုံနိုင်ကျွေးစူပတ်နေတဲ့ဒေါသတွေမငြိမ်သက်သေးပဲလက်စည်းတွေလက်လာတော့သူတတိဝင်လာခဲ့တယ်။မိုးချင်းတန်တဲ့တဲ့အဝေးကနေဒိန်တလေးမြည်လာရင်လည်းသူမတွေစိတ်ပူလာခဲ့တယ်။သူကိုယ်တိုင်ဆွဲထုတ်ပြီးတော့တကားပိတ်ပြစ်လိုက်တာ။သူမမှာဘုံပတ်ဆိုင်အိမ်ဘာမှပါမသွားခဲ့ပါ။သူမထွက်သွားပြီဆိုတဲ့စကားကိုနေဝင်ပြောခဲ့တာတတိရတာနဲ့သူဒေါသတွေကစိုးရိမ်မက်ကိုအသွင်ပြောင်းသွားခဲ့တယ်။ညနေနေပြီမို့လွတ်တင်ထားတဲ့အချိန်နဲ့နာရုံမျက်စိပါအလုံးရှုပ်နေတဲ့ဖြစ်အားကားမေးရောင်တစ်ချက်နဲ့တူရိုးကိုအဝေးကလမ်းမြန်လိုက်တဲ့အချိန်မှာအချိန်ထိမှုမိသွားခဲ့တယ်။မိုးဆက်မုံမွားတွေတဖွဲဖွဲဆင်းနေချိန်မှာ
ရိုးမျက်နှာလေးကိုသူငုံမို့ကြည့်နေမိရဲ့ရေစုံနဲ့ဆန်တွေကိုဖိတ်ကန်နေတဲ့မျက်နှာလေးကမောင်ရည်ကျနေတဲ့ဇာကဝင်းဖန်နှုတ်မနေတယ်ပြီးတော့ကိုဟန်ကြော်ရှင်းတဲ့မိမလာလေးတယောက်ရဲ့ရေစုံစုံခန္ဓာကိုယ်လာဟာနောက်ဆိုရင်ကျွန်တော်ကဘာပြောပြောဘယ်တော့မှထွက်မသွားပါနဲ့ကျန်အိမ်မက်ထဲမှာရောက်နေတယ်လို့ဒီလိုဆိုရင်လည်းရိုးတကော်လုံးကိုတင်းကျက်စွာပွေဖက်ထားလိုက်ပါတယ်။မောင်မိုက်တဲ့လမ်းပေါ်ဟာညံ့ရံကအေးနေတော့လေတသိမ့်သိမ့်ကိုငွေ့နှွေးတော့နဲ့ဒီတရက်တော့အိမ်ထဲမှာငြိမ်ငြိမ်လေးနေလိုက်ပါ။ဖားတွက်လေ။ညဆရာဝန်ပြောသွားတယ်လေ။မင်းခါမှာတန်ရဒီတရက်တော့အိမ်ထဲမှာငြိမ်ငြိမ်လေးနေလိုက်ပါ။ဖားတွက်လေ။ညဆရာဝန်ပြောသွားတယ်လေ။မင်းခါမှာတန်ရသုံးချက်ချုပ်ထားသေးတယ်။ခြေထောက်ကပွန်းထားတာကြီးစီးထည့်အောင်နေပါစီတော့ကျန်မကြည်လင်တဲ့မျက်နှာနဲ့ကောင်းခါတယ်ယူရလည်းတချက်ဆိုင်ကြည့်ပြောဆက်မပြောတော့ဘဲနေရာမှာထားတယ်ညာတော့ကိစ္စတွေကြုံရအောင်ပြန်လိုက်ပါဘာခမ ्याओं လည်းအရှုံးမပေးဘူးဒီလူတွေကလည်းအနိုင်မခံနိုင်ဘူးကျန်ခမ ्या ကျုပ်ကားထဲမှာစားကျုံနဲ့စားရွက်စားတဲ့နေရှိနေလို့အသာလေးယူပေးလိုက်တယ်လို့အဲ့ဒီစားကျုပ်တွေကိုတယောက်ယောက်ကကျုပ်စီပြန်ယူလာပေးလိမ့်မယ်ပြောနေရင်ဖုန်းဝင်လာလို့သူကလမ်းယူပြီးတော့ခိုင်းလိုက်တာအေးအခန်းထဲဝင်လာခဲ့အေးအားလုံးပါလာရလားပါလာတယ်ကိုဘသူလက်ထဲရလဲယူသွားတဲ့သူစရာပဲဘာမှမခက်ခဲပါဘူးသူတို့ကရမယ်မထင်တဲ့ပစ္စည်းဆိုတော့ရသွားပြီမဲ့ထားစရာမရှိအောင်ပြနေတာဟမ်ဟိုလူကြီးတာတွေကိုမြင်အောင်မမြင်လိုက်ရဘူးကျွန်တော်တို့ချက်ချင်းလိုက်သိမ်းထားခဲ့တာကောင်းတယ်ညကြမှာ ID မှာပြန်ဆုံမယ်ဟုတ်ကျုပ်မှာပဝင်းကျင်မရှိဘူးလို့ထင်နေကြတယ်ခမရောဥပွားကြီးရောအဲ့ဒါကြောင့်မင်းကခေါ်ပြတာလားတိတ်မှန်တာပေါ့လူကုန်တဲ့ဆိုရယ်လူတွေနဲ့အကြောင်းပေါင်းသိအောင်နေထိုင်မှအတိုင်းဝိုင်းကောင်းတာမဟုတ်ဘူးအဲ့ဒီလူတွေကိုခမားသွားကြည့်ပါလားတယောက်နဲ့တယောက်မျိုးသိကြိတ်ကြံနေတာကြီးပဲကျုပ်ပဝင်းကျင်မှာအဲ့လိုမဟုတ်ဘူးကျုံနားလေလက်ခံပေးနိုင်တဲ့လူတွေကကျုပ်ကိုစိတ်ချမ်းသာမှုပေးတယ်တရားပေးရင်တထောင်လောက်ကျေးဇူးတင်တတ်တယ်ညာလောက်ရဲ့မျိုးနဲ့ခမားကျုပ်ကိုဒုက္ခပေးလို့မရဘူးဒါကတော့မင်းဘလောင်အင်အားသုံးပြီးပြန်စူးစမ်းလိုက်တယ်ပေါ့မူတည်ပါတယ်ငါကလည်းမင်းကိုဒုက္ခပေးချင်တာတသက်နဲ့တော့တကိုးကိုတရိုးကန်းတဲ့အလုံးမလုပ်ဘူးဒါဆိုဘာလို့လုပ်တာလဲမင်းမားနေတယ်ထင်လို့ခမရမမားဘူးထင်လို့လဲကျုပ်ပြောဆိုကျွလွန်ခဲ့တာကိုနောင်တရခဲ့တာပဲဒါပေမဲ့နောက်ထပ်ဝင်မပါပါနဲ့ဝင်ပါမိတာနဲ့ခမရနဲ့ကျုပ်အဲ့လိုထက်ဖြစ်အောင်ပါပဲရင်ဆိုင်ကြတာပေါ့ဆိုရင်တော့လုပ်လေငါသွားရင်ခေါ်လိုက်မှာပဲလို့ထင်ပြီးဒီတစ်ခါထက်ထွက်သွားရင်တော့လိုက်ခေါ်မှာမဟုတ်ဘူးတစ်ခါလေကားနဲ့တိုက်တက်ပြန်ပါမင်းကိုမင်းပဲကားအောင်ပြေးမဝင်အောင်ကြိုးစားစမ်းပါလောလောဆယ်ဆိုင်ကယ်မောက်ထားတာကမင်းခမရကောင်းကောင်းမအိပ်ရသေးဘူးမို့လားမင်းဘူးမပါပါဘူးခမရဘူးနေရမှာစိုးလို့ပါကျုပ်ကတော့ကြာအပြင်ထွက်မှာဟမ်ထင်းတဲ့အတိုင်းရိုးကတကားဝါရောက်မှပြန်လဲလာတယ်အင်းကြီးနဲ့ပေါင်းပြီးထုတ်ပေးစမ်းပါကျန်ငါ့ကိုမင်းဘယ်လိုသဘောထားထားအသက်ကြီးတဲ့အင်းအကူမိမကြီးလိုပဲဖြစ်ဖြစ်တခါတော့လေးစားသမှုလေးထားပေးစမ်းပါဘာအတွက်နဲ့လဲဒီနေ့မသွားလာဘူးမင်းကိုဆရာဝန်ပြောခဲ့တယ်လေဆရာဝန်ကဘာမလို့သူပြောတယ်လို့နေရမှာလဲစကားတခုဟာလူရင်းပြောရင်တမ်းမရဘူးအဲ့ဒါကြောင့်မိမတွေကိုစိတ်ပြက်တာစိတ်ပြက်လို့၃ယောက်တောင်ယူထားတာအရွဲတိုက်ပြောပြောယူကနှုတ်ခမ်းမဲ့ပါတယ်ကျန်ကလည်းဟုန်နေမဲ့လိုက်ပြောကင်မီးလိုက်တဲ့ဘောင်းမီခေါင်းနဲ့ယူကိုလမ်းပေါက်လိုက်တာစကားပြောတာကြည့်ပြောခမားတဲ့ကိုတောင်မှဘယ်နည်းရိုက်တတ်မိမလဲကူးတိမသိကြသေးဘူးနောက်ထဲဟမ်နေရာစလုံးဟင်ကနေဖြစ်သွားကရိုးပိုက်ထားတဲ့ဘောင်းဘီအိတ်တွေကထွက်ကြလာတဲ့တစုံတစ်ခုစီအကြီးတွေရောက်သွားကြတယ်။ဒါငါးလက်ကင်ဘွားပဲ။အပြာနှုတ်ရောင်လက်ကင်ဘွားလေးဟာခေါင်းစည်းထားတဲ့အတိုင်းတွန့်ရကြေးရည်မပြောက်သေးပဲဒီတိုင်းမှာရိုးအံ့ဩသွားတာမောကြည့်လိုက်တော့ဂျမ်းမျက်နှာနီမြန်းနေလဲဖြက်ကနေလဲထွက်သွားတယ်။ဒီလက်ကင်ဘွားဂျမ်းစီရောက်နေရလဲဆိုတာသိစင်စားဖို့မလိုပါဘူး။သူစင်းုံတက်နေရတော့ကယောလူနာဆောင်လုပ်ခဲ့ရတဲ့နေ့ကလူနာကိုတွဲရင်းထူရင်ရင်းထူတွန်းထုံးမိကြတယ်ကောင်းကနေပြေးကြခဲ့တာဖြစ်ပါတယ်ဒါကိုကျန်းကောက်ထားလိုက်တာလားလက်ကင်ဘွားကိုပြန်သိမ်းသွားရမလားပြန်ခေါက်ထည့်ပေးရမလားခြေတုံချတုံနဲ့နှုတ်ခမ်းတို့မှာတော့ပြုံးရအောင်တန်းနေခဲ့တယ်အိမ်ထဲဝင်လိုက်တာနဲ့ယိုးကိုလိုက်ရှာမိရင်အေးဘန်ကိစ္စတွေအောင်စော်နဲ့လွှဲထားလိုက်မြောက်ရီကိုမင်းနဲ့ဦးကြည်ထုံသွားအောင်ပါဂယူးဆိုင်ဖို့မလိုငါနဲ့ဖုန်းကွန်တက်လှုပ်ပြီးသားအေးတရေညစာပြန်လိုက်ရတော့မလားဟင်ဟိုတယောက်ပဲမှာလဲမမအန်ကိန်းနေမကောင်းလို့လို့ဖုန်းဆက်တာနဲ့ဟာကျန်းတန်တောင်စူးစူးမြလောက်ပြူကနေဖြစ်သွားရဲ့
姐，你那边嘞？你阿婆别再开那风口了，莫吹啦。没那毛的了，可真的留下人也记得。红标一那边先别摘，别要看你的钱哦。这下叔叔罗，你是阿么是阿体谅你在？不要刚那出大啦，免嘞。得听阿哩，妈妈果皮是那么大了，那么丢呢？这路标把叔叔爷，得听阿爹妈妈有七八，你是阿个别么看来路偏马跑。Hello， 阿没事吧先？不都来果标啦？先，咱那有么事有啦？看来先，都别看你的路，先。怕嘞嘿，这先生嘞，多看咱面面。叔叔婆家人呢，面老子阿表大呢，这边来哪里？都嘛那嘛没在路呢，可嘛，而且这哪里牛眼哩？都嘛有指标，张张张。叔叔提了多嘛阿吧 ？Hello， 过路哪样？提单有过路没密码吧？表把给啥嘞？过路呢，留给啥嘞？孙女在哪？过路谁问啥没给啥吧？这姑娘没啊？找她哩，怎么哩办呢？过路这女真不怎么地办嘞？阿姑姑啊，过路面哪有呗？忙个烧啥呢嘞？这姑娘不好找哦，阿婆是呢，早朝闹看阿单位呢，哎哟，过路奶奶来批评，阿丽她问路阿爹，没嘛屌事吧喽？姑娘不带钱来路里啊，过路没道理谈你家喽，呵呵。这边回姑爷爷单哦，低看那讨厌呢，这样一个真个呢皮手他们耶，留言我表这姑妹，过路感冒你来睡呢，谁个笑呢？阿你也免路吧。阿姑，过路也七十年了，阿来路你拉不掉。都嘛表你人呢？前辈家自家带我上你的耶，别嘛，都别路真了。姑爷，路里当熟人了，过路路边来吧。明白路没嘛嘞？这姑娘，七十年撇撇，那得没撇撇。俺这辈没嘛嘛也没包，明日俺表我路你拉熟人了，碰巧来着。过路爷，这路表几路嘞？地里好点点嘛？咱碰巧表来了。我爸妈嘞，路的作业多大一个？古代嘛，手表啊，每把表都过一个人的，谁当的你啊嘞？这姑娘，这老表嘞，他们家如果啊，路越慢了，路前面路路照样呢，看路看呢，断路路没也不偏，走路慢他了，急急耶。第二号一个别的那嘛嘞，都每把个人把来路，只有几路难断了，他嘞老老实耶，路前面不路嘛，提单人你嘛跑不，第六啊嘞，来单谁的路呗？现在俺老张路见面我找你嘞，把路都没毛变变衰的嘞，都阿掉几路，兄弟来的阿提偏多了啦，这没毛年头偏淡好不？该八卦，俺路里啊，所以你路吧，没来提给啥偏苗端呢？太真嘞，问啥木啥嘛吧？方便可比，都把路也没来做啥表来吧？咋没表嘛呗？贵呀，咱老姑来没表来没偏？这要个周大人修修下下嘞，方便么？老你妈嘞！阿里镇来是安南买伢的楼梯条 ，A A C C 小哪个？可哪里咋哦？都没毛靠哪咋位啦？随他比比得子，哪里咋位？哎讲嘞，阿里门里只要喇嘛，菩萨看嘞，哪么咋包括？这苦得啥嘛？这苦老大搞嘛嘞？爸妈撇撇，这门个里伢嘞，都是对的人背路大，路前去要伢路搞哪的路？没路嘞，找阿奶家的苦撇，该哪哪包？原来这五名个地方嘛，偏大起来，没那么个跑头去拿车。来到老远嘛，走你家的，学米一开开的，蓝跑在他上面，西门街上，先上你家的，西门边木里安了转，路前路路边个，高压大片，早上闹开路前米两片白。地方长的路前口，前也长，姑娘，路内要拉松山了，晚大阿爷表表来米家的，地路长没片白，这边没那么偏的，让你家偏的个。阿呆喵喵，真嘞，蚂蚁的咪呀，绵绵的在片阿龙表表大个嘞，就都没收开啦，这个这也看啊，嘿，方便可哩，谁说你家的路里个老老远远偏你家路，姑啊，方便可啊，对他表表没过路，过等下呢，都打一个，过路的嘛吧，都说阿哥，路一样晚，路大的表示呢不代表没进来找，都说谁不毕业呢，过路啊。表姐了，表你娘好吧？哦，哎，不如爸妈们都让我过路耶。对面人啊，对大一路很上表，这边你嘞，北门又没什么包。现在过眉毛切大呢，没切的路很上表，娘娘不生咱们的呢。什么沿途的歪你啊，对呀啦。什么沿途的歪你啊，对呀大呢。
ကိုပဲရှင်မလိုက်လျောရင်ရိုးဒုက္ခပေးကြတော့မှာကိုကတော့တိတ်အများကြီးမရပါဘူးကိုလိုချင်တာရှင်ကိုတခုဒုက္ခပေးနိုင်ဖို့ပဲဇူလာသူပတာလို့အချက်မျိုးပေါ့ဟမ်ရှင်းစီကသူတို့ဘာမှလိုချင်တာမဟုတ်ပါဘူးအခုဈေးကွက်တင်မဲ့ဗရမ90ကိစ္စမှာသူတို့နဲ့လက်တွဲစေချင်တာတဲ့အလဲလဲကမြတ်တပါတယ်ကိုလူရဲ့ရှင်အတွက်ဘာမှအပန်းမကြီးပါဘူးဘလို့ဖုံးပြောနေတဲ့ကိုရမျက်နှာကွက်ကနေပြတ်သွားတယ်။တထိတ်ထိတ်ထိုင်ကြည့်နေတဲ့ဦးသိန်းဟန်တို့လူစုတွေထားတဲ့သူဟာထထိုင်တဲ့သူဟာထိုင်။ဘာလဲလေ။ဟေးပြောလေ။ကိုမျက်နှာလေးငယ်နေခဲ့လေ။သဘောမတူဘူးတဲ့။ဘာ?ကျွန်တော်ပြောသားပဲ။ရွာလူကြီးကဘေးမှာခံမစိတ်ရက်နေရင်နဲ့အခြေအနေကိုအငဲခတ်နေပါတယ်။ကဲဟိုကောင်မလေးကိုခေါ်လာပြီဆိုဘာမှလေ။မင်းညားတွေကထွက်လာတာဆို။ရောက်သိနေပြီခုထိမရောက်ပါလား။လူကြီးမေးဆိုတဲ့ကောင်ကသိမ့်မောက်မာတာပြီးတော့ပြက်သားတယ်သူ့ကိုမိမနဲ့ဖျားရောက်မှုမလွယ်ဘူးဆိုတာကြုတ်သိတယ်ဒီကောင်တခုခုထွက်ပေါက်တွေ့သွားမှစိုးတယ်အဖေသူ့မိမလည်းခုထိသူတို့တွေးပုနေတော့ဖုန်းဝင်လာကဟယ်လိုကူကဝမ်းသာအားရလမ်းကြည့်လာပြီပါလာပြီရွာထဲဝင်လာကြပြီတဲ့ရွာနောက်ချင်းကြီးဘက်ကိုဟိုဆိုင်ကလေးကဘာသွားလောက်ကြတာလဲနေပါဦးမင်းတို့လူတွေကဒီကဘာမှမပြောရသေးပဲနဲ့လူချမ်းမိမကိုကျင်းရည်တဲ့တခါလေးခေါ်သွားရလားမဟုတ်ပါဘူးကျွန်တော်တို့ဘာတွေစီစဉ်ထားလဲဆိုတာဒီမှာရှိတဲ့လူတွေပဲသိကြတာပါကြည့်လို့ကြအောင်ဟေးမင်းတို့ကအကြက်ကင်ချင်းချောက်ရုံပဲမို့လားမသိတဲ့ကောင်တွေကတကယ်မီးတင်ရှို့ပြလိုက်လို့ရှင်းမရဖြစ်ကုန်မယ်နော်ဦးမြန်ရခက်ပြုံပြုံပြောပြောခေါင်းခါနေပါတယ်ဒီလူတွေလူကောင်းတယ်မဟုတ်တာသိရတဲ့သူလည်းကိုယ့်ရွာကောင်းကျိုးအတွက်ပူပေါင်းနေရတာဖြစ်ပါတယ်ဒီရွာမှာဖြစ်ပျက်ခဲ့တဲ့ရှေဟောင်းနောင်ဖြင့်တို့နဲ့စီယုံသိမ့်သွင်းလို့ဒါမှမဟုတ်ချင်းချလို့လူချမ်းကိုဒီရွာဘက်ကရက်တိပေးဖို့ပြောရမယ်။ဒါဆိုဟိုတုန်းကလှုပ်ခဲ့တဲ့ပြစ်မှုကိုဆက်လက်ဖုံးကွယ်ထားမယ်လို့သူတို့လည်းသူတို့လိုတာယူကိုလည်းကိုလိုတာရမှာမို့ဟဲ။ဟမ်ဘာဖြစ်ပြန်ပြီလဲ။ပါလာတာလူချင်းမင်းရဲ့မိမမဟုတ်ဘူးလား။ပြောလူချင်းမင်းကျုပ်ခမားနဲ့ပြောဖို့မရှိဘူး။ရွာလူကြီးဆိုတဲ့ပုဂ္ဂိုလ်ပေးလိုက်။ဦးသိန်းဟန်ဦးမြန်ကိုအံ့ဩတယ်လို့လဲကြည့်တယ်။ဦးမြန်ပြောတော့လူချင်းမင်းကိုတခုမှပြန်မမြင်ဦးမြန်ပြောတော့လူချင်းမင်းကိုတခုမှပြန်မမြင်ခဲ့ရတော့မတ်တော်မမှန်မိဘူးတဲ့သူတို့ဒီရွာမှာရွာလူကြီးနဲ့ပူပေါင်းကြံစည်ထားတယ်ဆိုတာလေဘသူ့ကိုမှမပြောမိသေးဘူးထင်တယ်။ဒါကြီးခမားနဲ့ပြောမယ်တဲ့။ဟေးဦးမြန်လည်းတအံ့တော့ဖြစ်သွားခဲ့လေဖုန်းကိုယူလိုက်တာရောင်နာနာဟေးဘသူလဲခမားတွေ့ချင်နေတဲ့လူချမ်းဟေးလူစုလူဝေးနဲ့ခုလိုစောင့်နေပေးရတဲ့ကျေးဇူးပဲ။ဟိုမိုးချင်းဘာပြဿနာတွေရှင်းနေကြရလဲ။မိုးချင်းကအမြဲတမ်းပဲကျန်းရဲ့လူယုံပိသားစွာရှိလေရိုးကိုမဖြည့်ချင်းတလူလူဖြည့်ချင်းတလူလူစောင့်ကြည့်နေလိုက်ပါမကြပါမှမထိခိုက်เสียရပါဘူးအားလုံးဒီလေသူတို့ဘဝမုံဆူကနေတားကောင်ပြန်ဖြစ်သွားရပြီသိလိုက်ကချွေးတွေပြန်အန်တွေချိန်နဲ့ဖြစ်ကုန်ကြ යි ဦးသိန်းဟန်ဘလို့မှမျိုးသိမ့်မရတော့ပဲဦးမြန်လက်ထဲကဖုန်းကိုပြန်ဆွဲယူလိုက်ကလူချင်းမင်းငါတို့ကလည်းမင်းနဲ့မညှိချင်ပါဘူးမင်းလွယ်လွယ်လက်ခံမှာမဟုတ်တိုင်းရင်တကူးနေရလေကျုပ်လာတာခမားတို့နဲ့ပြောဖို့မဟုတ်ဘူးအရိကတကြီးဦးမြရှိကိုမျက်နှာချင်းဆိုင်ရက်လိုက်ပြီးဖြစ်ကဘုံဟုံအင်းကြီးအေးထဲထဲလို့ခမားပါလို့ကျန်တာလဲပြောကြည့်ပါဦးမင်းကလူချမ်းဟုတ်တယ်ငါမင်းကိုသိတာတော့မသိတော့ပါဘူးတမဲကျုပ်ပါတွေလှုပ်ခဲ့တယ်ဆိုတာသူတို့ကိုတရင်ရောင်းလိုက်တယ်မို့လားအဲ့ဒါကျုပ်ကိုအကြက်ကင်ပြီးတော့ရွာအတွက်အလူငွေတောင်းဖို့လူချမ်းဆိုတဲ့ကောင်လေးကသူတို့ကြောက်နေကြသလောက်တကယ်တော်နေပါလားဒီကောင်လေးကရွာကိုမီးရှို့ကြီးစေပြီးထွက်ပြေးခဲ့တဲ့ကောင်လေးဘလာမရှိပေမဲ့ဇားရှိတယ်လို့ပြောပြီးစန်းနနေ73နှစ်သားလေးကအိမ်နဲ့လူလေး9ယောက်ကိုမီးရှို့ထွက်သွားတဲ့အဖြစ်ကြောင့်ရွာမှာအတော်ကြာအောင်ပြောစမှတ်တွင်ခဲ့တယ်။လူချမ်းဆိုတဲ့ကောင်လေးကတကယ်ဇားနေပါလား။အယံမြင့်ကြီးကအားလုံးထက်မိုးနေတယ်။ဇပင်ရှိတွေကလူမိုက်ဆန်ဆန်ရှိနေကမျက်ကောင်းစုံနဲ့နှုတ်ခမ်းသားတို့ကြောင့်ခိုးတုန်းကလူချမ်းဆိုတာပုံဖန်းလို့ရခဲ့တယ်။ပြီးတော့မဲနေတဲ့မျက်စက်လေးတွေနဲ့ကော်တိတ်တိုးစိစိမျက်တောင်တွေဒီကောင်လေးကလူကျော်လေးပြဒါပေမဲ့အသွားပြီလူမဆွမ်းနှမ်းမဆူသလိုပေါ့ကွာအရာမဲ့ကောင်ဆိုတော့လူကျော်လူလာလေးဖြစ်နေတာပေါ့ရွာမှာလူချမ်းကိုနားလေကျင်လာတဲ့သူဆိုတာမရှိသလားပဲဒါပြင်စကားလုံးမပြောတော့ပဲနေလိုက်တော့အာနေတယ်ထင်ပြီးရွှေအားလို့ခေါ်ကြသေးရဲ့တကယ်တမ်းမပြောချင်လို့မပြောပဲနေခဲ့တာမှန်သိရတော့ပူလန့်သွားကြတယ်ကလေးငယ်တယောက်ကဒီလောက်ထိစိတ်တက်ပြင်းထန်နေခဲ့တယ်လို့ဘယ်လိုလဲအခုခမားရှိမှရောက်နေပြီလိုချင်တဲ့လောက်တောင်းဒါတကယ်လားဒ
တကယ်တောင်းခိုင်းနေရလားလို့တွေးမိလိုက်တယ်။ဒါပေမဲ့ကျန်းရဲ့မျက်လုံးတည်းဟာအေးဆက်မှုတွေကြောင့်ဦးမြိုင်ဇဝေစွာနဲ့ဦးသိန်းဟန်တို့ကိုလှမ်းကြည့်တယ်။လူချင်းပဲ။ဦးသိန်းဟန်ကပြောမယ်ပြန်လိုက်တာနဲ့ကျန်းအားဆက်ကနေလဲစီရ။မိမတယောက်ကြောင့်နားရောင်ပါရောင်လိုက်လို့တဲ့ငတ်တုံးတွေလိုပဲတတ်မှတ်တယ်ဦးသိန်းဟန်။ငါတို့ကမင်းကိုအခုချုပ်ကိုမတွေးခဲ့ဘူးလို့ပဲမှတ်လိုက်မယ်။ခင်ဗျားတို့လက်လိုက်တော့။ဟာဟေးဦးမြိုင်လှုပ်လှုပ်ရှားရှားဖြစ်သွားခဲ့တယ်။ကျုပ်ကသူတို့ကြောင့်ပါလာရတာ။ဟုတ်တယ်လူချင်းမေ။ तू ਆ ရိုးသားတဲ့ရွာသားပါပဲ။ငါတို့ကဘသူနောက်ကျောင်းကိုမှလည်းမဆက်စုချင်ပါဘူး။ဒါပေမဲ့ပထမအစီအစဉ်ပြတ်သွားတယ်။ငါတို့ကလည်းကြံမိကြံရကြံခဲ့တာမို့လို့မင်းကိုတောင်းပန်တယ်။နောက်အစီအစဉ်အရာတော့ငါတို့ညှိလို့ရပါတယ်။မင်းရဲ့ကိုယ်သိခါအတွက်လူချင်းမေကငယ်စဉ်တည်းကဘာတွေလုပ်ခဲ့ဘူးတယ်ဆိုတာကိုတော့ဟာဟာဟာ။ကျန်အမျက်နှာမော့ရဲချလိုက်ပါတယ်။ပြီးမှကြုတ်တိတယ်။ခမားလည်းလွယ်လွယ်နဲ့နောက်ဆုတ်မှမဟုတ်ဘူးဆိုတာသားဒီလိုရှိတယ်လေမင်းပြောသလိုပေါ့လောဘရမက်တွေပြင်းပြနေတဲ့မိမတက်ရောက်ကြောင့်ကျုပ်တို့ဟာလူပြန်ပြီးဆွဲပြောအကြက်ကင်ဖို့စူးစမ်းမိတာမှားသွားတယ်တကယ်ကပြီးခဲ့တဲ့ကိစ္စတွေကိုမကြိမ်မနက်ပြန်ပြောဖို့မရွေးရပါဘူးနောက်ဖြစ်မဲ့အယောင်းဝယ်ကိစ္စမှသာကျောင်းမြတ်ရနာကိုကျုပ်ပယ်တော့မှမြန်မာပြည်မှာမလုပ်ဘူးဘယ်မှာဖြစ်ဖြစ်ငါတို့ဟာနေဦးကျန်အောင်ဖုံးကင်တဲ့လက်နဲ့ညလို့သူစကားကိုတားဆီးလိုက်ပြီးခမည်းကိုစီးအပြင်ထွက်ဖို့ပြောပြီးပြီမထွက်ဘူးဆိုတော့ခမည်းမရွေးချယ်စရာမရှိတော့ဟေးနေရာဖြစ်သွားပြီမထားခင်းနေတော့ခေါ်ထုတ်သွားလိုက်ဦးသိန်းဟန်တို့သားဖားနှစ်ယောက်တရားမျက်နှာတရားကြည့်ကြတယ်ဦးမြန်ကဘာမှနားမလည်နိုင်သေးပဲမင်းတို့ကဘာတွေလဲကျုပ်ကမောင်ခေါ်လုပ်တည်တယ်ပါချင်တာမဟုတ်ဘူးနော်ခမည်းကသူများနောက်ကြောင်ဖို့ပြောအောက်တန်းကျလှူစားချင်ရုံပါတကွန်းတွေဆိုတဲ့မိမကျုပ်ရဲ့လိုအပ်ချက်ကြီးရပြီဆိုပြီးခေါင်းဆောင်ဝင်လို့တယ်ခမည်းဒီမှာလာလို့ကြငါလည်းဖော်ကောင်လုပ်လိုက်တယ်ဆိုပြီးလူချမ်းငါပြောမယ်လူတိုင်းမှာအတိတ်ဆိုတာရှိတယ်မင်းရဲ့အတိတ်ကြောင့်ကအတော်ဆိုးရွားခဲ့တယ်ငါကငါတိတလောက်ပြောပြလိုက်မယ်ငါလည်းသူတို့ဖြစ်ကျင်တဲ့ဆန္ဒမင်းနဲ့အလုတ်တွဲလို့ချင်ရုံတေးသေးလေးမို့ပါချမ်းကစိုက်ကြည့်ပြောဘာမှဝင်မပြောပါငါပဲတိတိသူတို့ပဲတိတိငါဒီနေရာမှာတင်ပြန်ပြောက်သွားမှာလေဘယ်သူမှမနင့်နာဖို့မရှိတာဟုတ်မင်းကလူစိုးကိုင်းကောင်းဆောင်ကြီးလို့အဖွဲလိုက်ရွာကိုဝင်စည်းတဲ့ပုံမျိုးရွာဝင်မစည်းပါဘူးဘာလို့ပို့လဲကျုပ်တို့ဇာတိချမ်းမြုပ်အရက်ကမီးလောင်ပြင်ထပ်ပူတယ်ဘာကြောင့်လဲမကိုပြန်မလဲချင်ခဲ့တာဒါပေမဲ့မင်းရဲ့ကိုယ်သိခါအတွက်ကြတော့ပြန်လာရတာပဲမို့လားဦးသိန်းဟန်ဟာဒေဖြစ်ကိုလိုချင်တာမို့ဒါပဲမရမရပြန်ဆွဲပြောပါတယ်ကျန်ကသူတို့နှစ်ယောက်ကိုကြည့်နေပြီးတော့ပြုံးလိုက်ကကျုပ်ရဲ့အတိတ်ကိုဖော်မှကြောက်နေတယ်လို့ဘာဖြစ်လို့ထင်နေကြရလဲကျုပ်အခုလာတာကျုပ်ကိုအကြက်ကင်ဖို့ကြိုးစားခဲ့တဲ့အဖြစ်ကိုမလိုချင်လို့ကျုပ်မှလူသိမခံနိုင်လောက်တဲ့အတိတ်ဘာမှမရှိခဲ့ဘူးရှင်ရှိခဲ့ပါတယ်ကူးထွက်ပြေးဖို့စိတ်ကူးခဲ့ပါသေးတယ်ဒါပေမဲ့မိမမို့စိတ်ရင်ထဲထည့်မထားသေးတာပဲဖြစ်လိမ့်မယ်လူကြီးမင်းကသူမကိုလည်းခြံထားခဲ့မှာမဟုတ်မဲတီးလိုက်တာကြောင့်ရှင်ထောင်ကြမှာပဲရှင်အလိုက်ကောင်းရင်တော့မှဂုံတိတ်ခါတော့တွားပြီအမှုတစ်ခုဆိုတာမပေါ်ပေါက်ခင်တော့မပိတ်မချင်းအသက်ရှိတယ်ရှင်ဟုတ်ပါတယ်ငါတို့မင်းကိုဂတိပေးတယ်ဒါကိုဒီမှာပဲညှိရအောင်ဦးမြိုင်ကျုပ်ဘယ်သူ့ကိုမှမတက်ခဲ့ဘူးအိမ်မီးရှို့ရလဲကျုပ်မဟုတ်ဘူးအဲ့ဒါခမည်းတိထားသိရဟမ်ဦးမြိုင်မျက်နှာချောက်ချားသွားတယ်ဘယ်သူမီးရှို့ရလဲဘာကြောင့်ဖြစ်လာတယ်ဆိုတာလဲခမည်းတို့သိတယ်မဟုတ်သေးပါဘူးမင်းမဖြစ်လို့ပြောင်ပြောင်ဘူးကွယ်ချင်းနေရလေခမ ्या သားအားလုံးဝင်ခံပြီးပြီဟာဥမှန်မျက်လုံးကြီးပြူးထွက်လာတယ်ခမ ्या သားယူလည်းမယူဘူးကြက်မပြည့်တဲ့ရောဂါလည်းမရှိဘူးအသက်လည်း30နီးပါးရှိနေပြီရှေ့မီနောက်ပြီးအရွယ်ဆိုပါတော့ဟုတ်ရဲ့လားဒါခမ ्या အသက်ကြီးမှရဲရွာကောင်းကျိုးအကြောင်းပြပြောမိမကိုစိတ်နှက်ပန်ရအောင်ကြိုးစားနေရပဲဟာမင်းတိလို့တော့ဦးမြိုင်အာကျန်ရဲ့မျက်နှာနီးရဲ့တဲမာလာကဦးမြိုင်ရဲ့လက်ဖင်းကိုလက်ဖွားထဲမှာဖြည့်ဆုပ်ပြတ်တော့မလို့ဖိကတ်လိုက်ကအဖြစ်မှန်ကိုပြောပြပါဟေးငါခမည်းကိုစကားပြောခွင့်ပေးနေတာနော်ကျုပ်ထန့်ညက်လိုက်ရင်နေပါကျုပ်ကဘာကိုပြောရမှာလဲကျုပ်ရဲ့အတိတ်ဆိုပြီးတကယ်အဖြစ်မှန်ကိုခမည်းတို့ဖုံးထားတာအဲ့ဒါခုပြောသူတို့ရှေ့မှာပြောရမယ်လူချင်းမင်းဟာမင်းအဖိုးကြီးတယောက်ကိုအဲ့လိုအကြက်ကင်ပြီးမထွက်ဆိုခိုင်းပါနဲ့ဟဲ့လို့ခမည်းပါဇက်ပိတ်အာမင်းငါတို့အဖေကိုလွတ်လိုက်ဟဲ့ကောင်ကျုပ်ရဲ့အတိတ်ဖြစ်ဖြစ်ပြစ်စုံပံဖြစ်ဖြစ်ဘယ်သူနားလဲလဲမလဲလဲယူမဆိုင်ဘူး
တံမဲကျုပ်ကိုတရားရောက်ကလှုပ်ချန်လိုက်တာမျိုးကျုပ်ရာဇဝင်မှာမရှိရဘူးလူချင်းမေငါငါမင်းကိုအာဦးသိန်းဟန်သားတွေကိုလမ်းကြည့်ဖို့တောင်မျက်လုံးမရွှေးနိုင်တော့ပဲမျက်လုံးကြီးပြူးထွက်လာတယ်ဦးမြိုင်ထိတ်လန့်သွားခဲ့လေမင်းမင်းမဟုတ်ပဲဘာဖြစ်လို့ထွက်ပြေးခဲ့ရလဲလာသေးတယ်အာနောက်ထပ်စကားပြောခွင့်မရတော့အောင်ဖိညက်လိုက်ရင်ခမားရွာလူကြီးဖြစ်တဲ့အတွက်ကျုပ်ရဲ့နောက်ကျောင်းအမှန်ကိုခမားပြောတာလိုချင်တယ်ပြောဟာကျုပ်သားကဘယ်မှာလဲအာဦးမြိုင်ဆက်မမေးဝင်တော့ပဲခေါင်းညိတ်နေလေတကယ်တော့ဦးခင်မောင်ကြီးအိမ်ကိုမီးနဲ့ရှို့ခဲ့တာဟာနည်းနည်းလွတ်ပါဦးဟာမီးရှို့ခဲ့တာစိတ်မနဲ့နဲ့ကောင်းလေးဖိုးတာပါအဲ့ကောင်လေးလှုပ်တာတွေကိုသူ့အမမတည်ခင်ကဘေးမှာရှိနေတဲ့လူတွေကိုပြောခဲ့ပါတယ်အရာတွေကိုဦးမြိုင်ကနာကျင်တန်ချင်းနဲ့အဖြစ်တစ်ခုလုံးကိုပြောပြသွားတယ်ဦးသိန်းဟန်တို့အားလုံးကြားနေရကသူ့ကိုဂျန်ကလက်လွတ်လိုက်တာနဲ့ချောင်းတွေဆိုလဲဂုံဂုံကွာကွာဖြစ်သွားလေသားရီယာဖိအီကိုဝင်တွဲကြပြီးတော့ဒေါသမျက်နှာကြီးတွေနဲ့လူတယောက်ကိုလက်ပေးညစ်ပြောတက်တီထွက်စုခိုင်းတာပြေမှုမြောက်တယ်ကွာဘယ်ဟာအမှန်ဆိုတာလဲဘသူတိမှမဟုတ်ဘူးမဟုတ်ဘူးဂယုမဆိုင်ဘူးလို့အော်နေပြီမင်းတီတီလိုက်လာပြီးတော့ရှင်းပြဖို့ကြိုးစားနေရတာပဲမို့လားဂျန်ကဦးမြိုင်လက်ပင်းကိုလှုပ်ပေးလိုက်ပြီးအာဘတရားပြုံးကဟုတ်လားဒါဆိုကျိုးလို့လူကစနေနေ့သားတော်ကတော့မှဘသူမှအမှန်မသိအောင်မေးရှို့လူတက်ခန့်နိုင်သေးတာအခုချိန်မှာဆိုရင်ရောအားလုံးတန်တွေတိတ်ကြသွားပါတယ်ကျိုးအတွက်တေစားတေပေးမယ်လူတွေရှိတယ်ရာတရားကိုမေးရှို့ဖျက်ဖျက်နိုင်တဲ့ပါဝါတွေလည်းကျုံမှာရှိတယ်ဦးသိန်းဟန်မမက်ပြန်ရနိုင်တာနဲ့သားတွေကိုဒေါသထွက်တဲ့မျက်လုံးနေနဲ့ကြည့်ပါတယ်ပြီးတော့ဂျန်ဘက်ကိုလှည့်တယ်မင်းဘယ်လိုလူဖြစ်ဖြစ်ကျုပ်တို့ချင်းကအတူတူတွေပါဒီနေ့ဒီကိစ္စတွေမဖြစ်ခဲ့ဘူးလို့သဘောထားပြီးပါကျုပ်တို့သွားရမယ်မရတော့ဦးသိန်းဟန်ခြေလန်းတုံသွားတယ်ကျုပ်ကပြောပြီးရင်တော့ဖြစ်အောင်လုပ်တယ်ပြီးတော့ဦးမြိုင်ကိုငဲ့ကြည့်အားဒီရွာမှာလည်းနောက်ထပ်ကျုပ်နာမည်ကိုပါဇက်ထဲထည့်မပြောရင်အောင်သင်ငန်းစာပေးမယ်လှုပ်လိုက်တော့ဟမ်ဦးမြိုင်နဲ့ဦးသိန်းဟန်တို့မျက်နှာတွေပြက်ကုန်တယ်ငိုရမလို့ရင်ရမလို့ဟိုကြီးတီကြီးနဲ့လူကြီးမင်းဦးသိန်းဟန်တစုံတစ်ခုကိုသဘောပေါက်လာခဲ့လေကျုပ်တို့ဟာတကွန်းတွေကြောင့်ဒီလိုတွေလှုပ်ကြံမိတာပါမင်းလည်းလှုပ်ကြံမခံခဲ့ရပါဘူး။ငါတို့ကအချင်းချင်းတွေပါ။အဲ့ဒီအချိန်ရွာဘက်ကစပေးနဲ့ကောင်းလေးတောင်ဒုံဆိုင်နင်းလာပြီးတော့အမော်တကော်နဲ့ဘဘမြိုင်တို့ရဲ့နောက်ချင်းကြီးတန်းမှာဘယ်ကလူတွေလဲမသိဘူး။ကောက်ရိုးပုံတွေကိုဂျင်းပေါ်ကအုံနေကြတယ်ဗျ။ဦးမြိုင်ရဲ့အကြည့်တွေဂျမ်းစီရောက်သွားနေ။ဒီရွာကျုပ်ကိုမီးရှို့ပစ်ချင်အောင်ခဏခဏလှုပ်နေတယ်။မင်းကျုပ်ကိုရောက်လာအောင်လှုပ်မိတာတသက်လုံးနှောင်နှောင်ရနေရမှာ။ပြောနေရင်လည်းအခြေကခမားသွားလို့ရပြီဦးမြိုင်တို့ကြကုသားတကြူတာတော့မမြင်လိုက်ရပဲနေမယ်ဟမ်ခမားလည်းလိုက်သွားအောင်ဦးသိန်းဟန်ပြီးမှနောင်နာရနေလိမ့်မယ်ငါသားဟုတ်တယ်ဂျန်ဟာခေါင်းငိမ့်လိုက်ပြောလက်ကနိုင်ကိုပင့်ကြည့်ဟာဦးမြိုင်ရဲ့သားနဲ့ဦးသိန်းဟန်ရဲ့သားကိုဒီနေ့လေဟမ်ကုပဲနေရဘူးတကြူလိမ့်မယ်ဂျင်းကလည်းတကျင်းနဲ့ရှိတော့မင်းဟက်ကောင်နေရွာနောက်ကိုမြင်မြန်လိုက်ငါသားဦးမြိုင်အယူတပိုင်းပြင်းစင်းသွားတော့လေဦးသိန်းဟန်ကတနက်ဆွဲထုတ်တယ်။ဒါပေမဲ့ကျန်းအမြန်နဲ့တနက်ထုတ်လိုက်တာနဲ့ရေကနေပက်ကန်ပြလိုက်တယ်။ဦးသိန်းဟန်တေးချမကန်လိုက်ရသေးခင်တနက်ကလွင့်ထွက်သွားတယ်။ဦးသိန်းဟန်မခံမရနိုင်ဖြစ်နေကကျန်းကိုဒေါသတကြီးပြေးထိုးလျက်ဒေါသမောင်းကြောင့်ကိုဘေးကိုမမြင်တော့ပဲကျန်းကရှောင်ပေးလိုက်တာနဲ့အိမ်ပေါ်ကနေဝုန်းကနေထိုးကျသွားခဲ့လေ။အဲ့ဒီအချိန်ရွာနောက်ဘက်ကမိခိုးတွေလိတ်တက်လာတာမြင်လိုက်ရတယ်။ကျန်းနှုတ်ခမ်းမှာအပြုံးတို့ဖြစ်ထုံသွားခဲ့လေ။နောက်ပဲခြံခဲ့ပြီးအားလုံးပြန်ကြတော့လို့ဘေးရသုံးရက်ကိုလဲပြောကကျန်းမျက်လုံးတွေခြေကားပေါ်ရောက်သွားပါတယ်။ကားပေါ်မှာရိုးရှိမနေတော့ပါ။မိုးချိန်ကကားဘေးမှာကြောခိုင်းရက်လဲဖုံးပြောနေကနောက်နှစ်ယောက်ကကားဘေးနားမှာတခုခုအလုံးရှုပ်နေကြတယ်။ကျန်းအိမ်ပေါ်ကနေလွားကနေဆင်းလိုက်ရင်လည်းမိုးချိန်ရိုးပဲရောက်သွားတယ်။ဟမ်မိုးချိန်လဲကြည့်ပြီးတော့ထိတ်ထိတ်ပြပြဖြစ်သွားတယ်။သုံးမကြတဲ့ကောင်ဟေးကြံရယ်ယူခမရက်လိုက်ချင်ယူကလဲကြည့်啊သူ့ကိုမြင်လိုက်တာနဲ့အုတ်ခဲတလုံးပြေးကောက်ပြောကိုကောင်းကိုချိန်လိုက်ပါတယ်မင်းကစီမလာနဲ့တော့မင်းကရုပ်လေးအရွယ်လေးနဲ့မလိုက်အောင်ရက်ဆက်တက်တယ်လူမင်းမအကျင်နာမင်းမအကျင်နာတရားမရှိဘူးရန်သူတော်လက်နဲ့ချိုင်ကြည်အေးရတယ်မင်းမခွန့်လွတ်နိုင်တဲ့အကျင်နာလုံးဝမရှိဘူးလူချမ်းလူရမ်းကငါသူတို့မကင်ရင်ကိုကုတ်ကိုတက်တည်မှာနေရှိမတိုးရနဲ့ကိုကြချင်းအဲ့ဒီမီးကိုငိမ့်လိုက်မဟုတ်ရင်ငါဟေးမလုံနဲ့
ပုံဆက်လိုက်ခွတ်ချက်ချင်းပြောမီးတွေမတက်ဘူးလားဟမ်ကျန်းကိုပြောနေလေလိုက်လျောမှမဟုတ်မဲတိလိုက်ကအုံနေခဲကိုကရင်နဲ့သူ့ကိုချင်းချောက်သူ့ကိုချင်းချောက်ရင်နဲ့ရိုးဘာလို့မလို့လဲခမားသွားလေသူ့ကိုကဲလို့မရတော့ဘူးမင်းဆက်လိုက်လိုက်ငါပါမီးဖို့တယ်ခုံချမှာခြားလေခမားသိအောင်ပဲသူ့ကိုမျက်နှာမြင်ရမှာမဟုတ်ဘူးရိုမီးလောင်နဲ့ကျင်းဟောင်းကြီးစီရောက်သွားပါတယ်။မီးရကျင်းနှုတ်ခမ်းပေါ်မှာအားကောင်းစွာတက်လာနေပါတယ်။ကောက်ရိုးတွေကိုတုံထလို့မီးလောင်မြန်ပြီမယ်။တကယ်ကတေးချောင်းလုံးတွေစူးပုံဝိုင်းအောင်ထားတာဖြစ်ကကျင်းနိုင်မပြောနဲ့အနာတိတာဘယ်သူမှမကတ်နိုင်ကြပါ။လှုပ်ကြပါဦးငါသားကြီး။လူကြီးမင်းအယုတ်တမကငါသားတည်သွားရင်တော့မင်းကိုငါချမ်းသာမပေးဘူးကွာ။ငွေယူအော်ဟစ်တန်တွေကျင်းဝါတန်တွေကိုနားဆိုင်ထောင်ရင်းနဲ့မီးပုံနဲ့ခုံချလိုက်ဖို့ဆုံးဖြတ်ပြီးနေအောင်ပွဲကိုအာရအောင်ကြည်ထားလိုက်ကြံငါသေးသွားရင်လည်းနေရည်နိုင်ရည်ပါနေအတောင်ငါဒီလိုလှုပ်လို့ခွာချပေးနိုင်ခဲ့တယ်ဆိုရင်ငါသိပြောတယ်လူတွေကြားထဲမှာကျန်းကိုတေးချာရှာမကြည့်နိုင်တော့ပေမဲ့ရိုးအတန်ထွက်နိုင်သလားအော်ပြောပါတယ်ပြီးတော့မိရည်တဲ့ခုံချဖို့မျက်လုံးစုံမေးလို့ပြေးဝင်သွားမိရဲ့ဒါပေမဲ့သူမကိုတစုံတစ်ယောက်ကဆွေကနေဆွဲပွေလိုက်ကပြောရင်ဘယ်တော့မှနားမထောင်ဘူးလို့နေကိုငါယွန်းတယ်ရမ်းမုန်းတယ်နေရဆက်နိုင်ပေမဲ့ငါမနေနိုင်ဘူးငိုနေတဲ့လူတွေကိုငါမကြည့်ရဘူးလွတ်လူရန်ကလူရုပ်မှာတော်တော်ကောင်းပါတယ်မိမဟုတ်တယ်မရယ်သူတွင်ငါ့ကိုလွတ်လိုက်မမေ့မေ့အောင်လိုက်ဖမ်းရတာတော့လွတ်စရာလားကျန်းရဲ့လက်ပင်ကဆွဲကျူဟာသူမလည်နေကြတယ်ကိုထီခက်လာကသူစကားပြောတဲ့လေငွေ့တွေကရိုးရဲ့မိဖားလေးကိုကြည်စံနေခဲ့ပြီတခါမှခုလမမောခဲ့ပါဒါပေါမင်းအသားလေးလူတက်နေရတာကိုဖဲလို့လူမောတာမဟုတ်ဘူးစိတ်မောတာခမားကိုကြုတ်ကဘာမှမပြောနဲ့ဘာမှမကြားချင်ဘူးမင်းကောက်ခုချုပ်ထားနိုင်လေမင်းလို့ရက်ကိုငါမိတ်သွားမယ်ထင်လို့လားအခုအစပြီးတော့မိမညံတွေပြည့်နေနေတဲ့မိမမင်းကိုတက်ပြဖို့ချောင်းနေမှာပဲဆိုတာမှတ်ထားဟဟဟမင်းနော်ဂျန်အားပါတရရေကကောင်းတာဗောကြုတ်ကလည်းအဲ့ဒီလိုမိမမျိုးပဲလိုချင်တာကြုတ်ကိုလိုချင်တက်မှတ်နေတာမဟုတ်ပဲတက်ပြစ်ချင်အောင်မုန်းနေတဲ့မိမကိုရအောင်ယူထားနိုင်တာနဲတဲ့ကောင်လားဟုတ်တယ်အဲ့ဒီကောင်ပဲလူဆိုလူရန်ကလူရုပ်မှာခမရအဲ့လိုမိမမယ်ကြုတ်တည်တယ်တို့တေးအောင်လှုပ်ခိုင်းထားတာမဟုတ်ဘူးဟမ်ရိုးစကားပြောဖို့ကြတော့သူ့မျက်နှာနဲ့ထိကက်ပိုးတိုက်နေလို့လွဲချောင်ရင်းနဲ့ပြောလို့မရပါဒါကြောင့်သူမဒါတွေကိုရင်မဆိုင်ရခင်ဒီလိုလှုပ်ခဲ့တဲ့အတွက်သူလဲနောင်တရမယ်ဆိုရင်ဘာပဲဖြစ်ဖြစ်လှုပ်သွားဖို့ဆုံးဖြတ်ခဲ့မိတာဖြစ်ပါတယ်ဒါပေမဲ့သူတို့မီးအောင်ခံရတယ်လို့ဖြစ်ပြီးတော့မတည်ုံတမဲဖြစ်နေကြမှာဝတ်လိုက်မယ်ကျန်းရယ်တော်ပါတော့နော်ခုနဲ့ပြန်လှုပ်ပေးနိုင်သူတို့ကလည်းဝမ်းသာကြမှာကျုပ်ကဒုက္ခပေးရတာနောက်မကြံရအောင်မတည်ုံနှိမ့်ဆက်ရမှာပဲဘလို့ကျုပ်ကြောင့်ခမားပဲဒုက္ခရမှာကျုပ်ဘလို့ဖြစ်နေနေခမားထိရင်တော့လုံအောင်ခွင့်မလုပ်ဘူးအဲ့ဒါငါ့ကိုစိုးရိမ်နေတာမဟုတ်ဘူးမင်းရဲ့မာနာတွေကိုအညွန့်ချိုးမခံနိုင်တာဘာပဲဖြစ်ဖြစ်ကျုပ်မှာခွင့်လွတ်တတ်တဲ့နှလုံးသားမပါဘူးဒီတခါပဲကျန်းရယ်ဒီမီးတွေငိမ့်တဲ့အထိထိုင်တင်းလည်းတည်သွားနိုင်တယ်မင်းငိမ့်ခိုင်းလိုက်ပါသူတို့ကယ်ပေးပါသူတို့မင်းကိုအရန်ကျေးဇူးတင်သွားမှာပါသူတို့ကျေးဇူးတင်တာမလိုပါဘူးခမားဘလို့ကျေးဇူးတင်မလဲတာစဉ်းစားဘိုင်ဝါကနေဖြိုချပြီသူတို့ကိုဆွဲထုတ်ထားလိုက်အမိန်ပေးလိုက်ကမှရိုဝမ်းသာကြည်နေသွားတဲ့မျက်နှာလေးနဲ့ထထိုင်လိုက်ကအဲ့ဒါတွေမင်းဘလို့တောင်စီစဉ်လိုက်တာလည်းရန်ကုန်နဲ့မန္တလေးတနိုင်ငံလုံးမှာကျုပ်အင်ပါယာရှိတယ်ဖုန်းတစ်ချက်ဆက်လိုက်ရုံနဲ့အားလုံးပြီးရယ်နမိတ်ကြုံမြင်လိုက်ပြီးဆိုရဲဟာသူ့ဟာရုံမှာရွာကိုတိလိုက်ပါတယ်လေဝတ်နဲ့နေတဲ့ကိစ္စကြီးမဟုတ်ချင်းကရွာကိုတစ်ချက်ဝင်လိုက်တာနဲ့အလုံးစုံစုံစမ်းလို့ရတာဖြစ်တယ်ဒါတွေကိုကိုနဲ့ဦးသိန်းဟန်တို့ထိန်းချုပ်လိုက်တဲ့အချိန်မှာသူကအားလုံးသိပြီးပြီမို့မမကိုတော့ချမ်းသာပြေးလိုက်ပါသူကမိမတက်ကိုခေါင်းထဲထည့်ပူပန်နေကြမလို့ပါသူပါလို့လို့ဂယုလည်းမဆိုင်ဘူးအခုခမားပါလို့တာလေပြောဟမ်ကျန်ဟာသူမလက်မောင်းလေးကနေရင်ဘတ်ပေါ်မောင်းကြလာအောင်ဆွဲယူလိုက်ကဒီတခါတော့ကျေးဇူးတင်ခံခြင်းနဲ့ဟမ်ဟမ်တွေးတွေလက်ကိုပြန်ကြည့်ပြောကမန်းကတန်းကျန်ဟာသူမျက်နှာလေးကိုသူမျက်နှာစီပဲအတင်းဆွဲယူကကျုပ်တကောလုံးမှာတန်းရာရီအကြက်ဆရာတော်မကြံတော့ဘူးပူမနေနဲ့မဟုတ်ဘူးလေငါကြည့်ချင်တယ်ခုနဓာတ်နဲ့ထိုးလိုက်တာလားဘလောက်တောင်လဲလူစမ်းပါအဲ့လေခမားမှတ်ထားရမယ်အချက်ပဲကျိုးလောကမှာဦးတဲ့သူကအနိုင်ယူတယ်
လက်နေတော့ခံရတယ်အဲ့လောကထွက်လိုက်နေဖို့မြန်ဖို့ဘာမှမလိုတော့ဘူးပေါ့မကောင်းတာတွေမလုပ်ပါနဲ့ကျန်းရယ်ငါဘာအဆောင်ရမှမမတ်ဘူးမင်းနဲ့မိသားစုလေးတကူထူထောင်ပြောစိတ်ချမ်းချမ်းသာသာနှွေးနှွေးထွေးထွေးနေနိုင်တော့တော်ပြီဟာလေကျုပ်ကိုရင်ခုန်ပြောစိတ်ကူးရင်နေရလားကြံဖန်အသားယူပေါ့နေရောက်သားရင်မိသားကအနန်တို့နဲ့တိတ်တိတ်ဆိတ်ဆိတ်ဖြစ်သွားခဲ့ကြတယ်ပြီးတော့တရားမြတ်ဝန်တဲ့ကိုတယောက်ငေးကြည့်ရင်လည်းတနေ့နေ့တော့ငါအတွက်လိုက်လို့ပြီးမယ်မို့လားဟင်ဟာလေမကောင်းတာမလုပ်ပါနဲ့တော့လို့ငါတောင်းပန်ရင်ပြောကြည့်လေမပြောတော့ဘူးသွားရမ်းမုန်းမှုကကျုပ်ကတော့ပြောနေတယ်ထင်တယ်ဟုတ်လားပြောကြည့်လေသူရဲ့တန်ကြောင်ဂျင်းငဲ့တာရကလေးတွေတစ်ဖြက်ဖြက်လန့်ပြန်သွားကြတယ်ယိုကတော့သူ့ရင်ခွန်တန်လေးကိုနားထောင်ဖို့သူ့ရဲ့ဘဘက်ရင်အောင်မှာဘားလေးကတ်ထားရင်လူချမ်းဆိုတဲ့ကောင်းလေးရဲ့နှလုံးသားထဲမှာသူမအတွက်နူးညံ့ခြင်းဘယ်နရခိုင်နှုန်းထိပျော်ဝင်နေပြီလဲဟုတ်ကဲ့ပါရှင်ပရိသတ်များအလုံးဇလန်းကောင်းလေးကိုနားဆင်ပြောကြိုင်နေတတ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်နောက်ထပ်လည်းဇလန်းကောင်းတွေကိုဆက်လက်တင်ဆက်ပြီးတော့မှာဖြစ်လို့ပရိသတ်များအလုံး channel လေးကိုလာရောက်အားပေးနားဆင်ကြပါဦးလို့ဖိတ်ခေါ်ပါရစေရှင်အားပေးနားဆင်ရကြတဲ့ပရိသတ်တူတူချီစီတိုင်းကိုကျေးဇူးတူပင်တင်ရှိပါတယ်ရှင်